Story for you channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ Story for you channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ပရိသတ်ကြီးကိုစာရေးဆရာစောပြည့်ချမ်းသာရေးသားထားတဲ့ကဗျာတပုတ်တော့မဟုတ်ဘူးဆိုတဲ့ဇာလန်လေးရဲ့အပိုင်းတစ်ခုတင်ဆက်ပေးခြင်းပါတယ်ဇာလန်လေးကိုမတင်ဆက်ခင်မှာတော့ Snowro ရဲ့ channel ကို like and subscribe လုပ်ရသေးဘူးဆိုရင်လည်းလုပ်ထားခဲ့ပြီးပါအောင်ရှင်ဖေးနောက်ကနိုတီဘဲလေးကိုလည်းဇလန်းတစ်တွေတင်တာနားဆင်နိုင်ဖို့ကြိုးနေတော့ပေးခဲ့ပါနော်။ဒါဆိုရင်တော့ဇလန်းလေးကိုကူပဲစတင်ပေးပါရမရှင်။ဟွကဲသမီးရေရောက်ပြီ။ဒါဒယ်ဒီနေတဲ့အိမ်ပဲဗျ။လေးစိမ့်မမောင်းလာတဲ့ကားကသူနေထိုင်တဲ့တိုက်ပူလေးရှိသူရောက်တည်နေရဲရရှိခိုင်မင်းဆက်ကကားပေါ်မှာဆင်းပြီးသူ့မလေးပုတ်ပုတ်ကိုဥစွာချီချပါရယ်။ပြီးတော့ကားပေါ်မှာပစ္စည်းတွေချပြီးသူနေထိုင်တဲ့တိုက်ပူလေးကိုဟပ်ပါပါလက်နဲ့ပြရင်းဆိုရင်ကကားကကိုရှင်းပေးလိုက်ပါရယ်။ဟာသမီးရေအိမ်ထဲမှာတော့ဖုန်ကြီးပဲဖြစ်နေပြီ။တန်ရှင်းရေးလုပ်ရမယ်။ဂျဲဒီမပူပါနဲ့သမီးလောက်ချက်ပါရယ်။မိမမဲ့သွားချပြီးလင်းနေရွယ်သူမလေးကချစ်ဖွယ်စကားတွတ်တွတ်လေးဆိုတော့ခိုင်မင်းဆက်ကသူမလေးကိုပွေကြည့်ကချမ်းမြေ့စွာရေးပြပါရယ်။အဖိုးတက်မိမနှစ်ပါးဆုံရှုံချင်းတွေလူမမဲ့လေးအရွယ်မို့ဘာမှမခံစားတတ်ပါ။မတိချရတဲ့သူမလေးကိုခိုင်မင်းဆက်သနာမိပါရယ်။ဝမ်းနဲ့ကြေကွဲခြင်းခံစားမှုများနားမလည်ခြင်းကြောင့်သူမလေးတွေ့သူဖြစ်သားပါသေးတယ်။သမီးရဲ့သမီးပါမှမတိနားမလည်တော့ကိုပဲဒယ်ဒီဖြစ်သားနေရတာပါလေ။သူမလေးကိုတွေ့ပွေကခိုင်မင်းဆက်ကအကုန်နဲ့မကိုမြင်အောင်မိနေစေအိမ်ရှင်းမှရက်လာတဲ့ကောင်းဟောင်းတဲ့ကြောင့်ဒယ်ဒီဘသူလည်းမသိဘူးသမီးထွက်ကြည့်အောင်မယ်။သူမလေးရဆိုကသူ့ရဲ့ကုနေမှာအင်းရှိသူပြေးထွက်ကြည့်လိုက်ပါတယ်သူကတော့အေးအေးဆေးဆေးပစ္စည်းတွေကိုသိမ်းဆည်းရနေပါတယ်မိသူမျိုးဝါဆိုသူကိုသူသိပြီးသားရဲ့ပါတက်ဖက်ချံမှာမှုကင်းဆောင်ဝင်မလေးကြောက်ကြကြည်ပြဖြစ်ကြောင်းသူသိပြီးသားဟုတ်ပါလားဂျယ်ဒီအန်တီလာလာလေးကြောက်လာနေတယ်သမီးသူထံပြေးလာပြီးသတင်းပို့ပါတယ်သူကပြောလိုက်ပါတယ်အေးအေးဆေးဆေးပဲပစ္စည်းတွေသိမ်းနေလိုက်ပါတယ်မင်းဆက်ပြအင်းတဲသူမှုကင်းဆောင်ဝင်မလေးကြည်ပြရောက်လာသည်ပါအိမ်တဲသူမူကင်းဆောင်ဝင်မလေးကြီးပြရောက်လာပါတယ်။သူ့ကိုခေါ်တဲ့ပြည့်သူမကြည့်ပဲထူလိုက်ပါတယ်။ကိုဆက်ဘယ်တော့မှပြန်ရောက်လဲရင်ဆော့ဆော့ကပဲခိုင်မင်းဆက်တန်နဲ့ဟန်တိုကအေးစစ်စစ်နဲ့တတိငင်းငင်းရှိနေပါတယ်။ကိုဆက်သူမလေးပါလာပြီနော်။ဟုတ်တယ်သမီးကိုဝယ်တော့ခေါ်တာပဲ။ဒါပေါ့လေကိုဆက်ပဲကြည့်ရှုရတော့မှာပေါ့။ကိုဆက်ပြန်လာတာကြည်ပြတော့စိတ်ချမ်းသာသွားပြီ။ကိုဆက်မရှိတော့ဒီဘက်ခြံချောက်သေးပြီးညညဆိုရင်ကြည်ပြတော့မှကြောက်တယ်။ကူရောကိုဆက်ပြန်လာပြီဆိုတော့မကြောက်တော့ဘူးသမီးလေးလည်းပေါ်ရလာပြီဆိုတော့ပိုကောင်းသေးတယ်ဒါနဲ့သမီးတို့ကိုဆက်ဘလူးစီစီလဲအင်းအဲ့ဟာသမီးကိုမူကြိုအပ်ရမှာပေါ့ကွာသမီးကိစ္စကိုအလုပ်ပြန်မဝင်ခင်တပါးရဲပြီးလောက်ရမှာဒါပေါ့သမီးနမယ်ကဘလူးခေါ်လဲပိုပိုဘက်ပြုံးနေကြည့်ပြီးတော့ကြည်ပြကမေးပါတယ်ပိုပိုပါအန်တီအော်ပိုပိုရလားသမီးကတိတ်ချစ်စရာခေါင်းတာပဲအန်တီနမယ်လည်းမှတ်တာနော်အန်တီနမယ်ကကြည်ပြတဲ့ဟုတ်ကဲ့အန်တီအန်တီကြည်ပါနဲ့သမီးဖော်ရပြီနော်ဒါပေါ့အခုသမီးနဲ့ဒယ်ဒီတို့အလုပ်တွေမနိုင်ဖြစ်နေအောင်အန်တီဝိုင်းကူပါအောင်နော်ဟေးစကားတက်တယ်တော့ကြည်ပါအောင်ကိုဆက်သမီးကကြည်ပြအောင်ညာခိုင်းနေပြီခိုင်းပါပေါ့ကြည်ပြလာတာကိုလာတာဘာဖြစ်လဲကြည်ပြလဲကိုဆက်ကိုဖော်လုပ်နေရတဲ့ဟာဒါနဲ့ကိုဆက်တို့မှာကိုဆက်ကိုဒယ်ဒီလို့ခေါ်တယ်နော်ဟုတ်တယ်လေငငယ်လေးကလေးကခေါ်တာသူ့မိဘတွေကိုတော့ဖေဖေနဲ့မေမေလို့ခေါ်တယ်အော်အော်တမျိုးလဲကောင်းတယ်ကိုဆက်သမီးလိုပဲထင်းတဲ့သူတွေကထင်ပါနော်ပိုကောင်းတာပေါ့ဒါကိုသမီးပဲဟာသမီးရဲ့ဖေဖေကိုလူပြူပေါ့ကြည်ပြစကားတန်ခိုင်မင်းဆက်မကြတယ်လို့ဂယုမပြုတယ်လို့လောက်ဆရာရှိသည်တို့ကိုသာလုံနေလိုက်ပါတယ်ပိုပိုကလည်းတစ်တာထဲမှာသူ့မရုပ်လေးတွေကိုထုတ်ရနေပါတယ်ကြည်ပြကလည်းဖုန်သုံးဆက်တစ်ခုကိုယူပြီးကုညီကျင်လုံးသောစေတနာတို့ပြည့်စပွဲကလတ်တာများကိုဖုန်သုံးရင်းပစ္စည်းများသိမ်းဆည်းနေတော့ခိုင်မင်းဆက်တချီတချီမသိမသာငြိပြနေပါတယ်ခိုင်မင်းဆက်ရဲ့အသားရောင်ကပန်းသေးနေနေကျဲလျက်ဆင်းရဲနေပါတယ်အစီဘုံမရှိကျစ်လက်တော့အတွေ့ရေုပ်ထထမြင့်တဲ့အရက်နဲ့ခိုင်မင်းဆက်ကလန်းစွာပဲယောက်ျားပိသားစွာချောင်းမောတင်တင်နေပါတယ်ယောက်ျားပိသားတီတဘောသူ့မျက်နှာကြားနဲ့သူ့စပင်ကောင်းဖုံဖုံကလန်းစွာလိုက်ဖက်ကြည့်ကောင်းနေပါတယ်သူ့ထဲနဲ့မောင်နဲ့သူ့မျက်ခုံးကြီးတွေကစိတ်ဝင်စားစရာရဲ့ပါထောက်တန်းပြီးတော့ဆင်းနေတဲ့သူ့နာတန်ခမ်းမင်းမြစ်ကသူ့မျက်နှာနေထားကိုမိတို့ဖြစ်စေကြည့်ကောင်းရေးဆွဲဆောင်စေပါတယ်။တောက်ပဆူရှာတဲ့မျက်ဝန်းတွေတွေ့တွေ့ကြည့်တဲ့သူ့ကြည့်တွေကရင်ခုန်စေပါတယ်။မထူမပားရှိတဲ့သူ့နှုတ်ခမ်းတို့ကလွန်စွာကြည့်ကောင်းပါတယ်။သူ့ရဲ့စကားတန်ကအောင်မြင်ကြည်လင်ပြီးတော့ပြတ်သားပါတယ်။ဩဇာတန်လည်းပါပါတယ်။တိတိကြည်ကြည်နေတဲ့သူ့မျက်နှာချော့ချော့ကပြုံးလိုက်တိုင်းမှာလွန်စွာနှုတ်ပြုတ်ချော့မှုပြီးတော့ပုံဝင်ခိုက်စရာပါ။ယောက်ျားချင်းပင်အားကြရတဲ့သူ့ရုပ်ရည်ကအမျိုးသမီးများအတွက်အဆုတ်ပွဲရမှရှိတော့ပါ။
အထူးသဖြင့်တော့သူ့ပြောင်းတဲ့သူကြီးတွေမှာအစင်လိုလိုငေးမောကစက်သိမ်းများထထွားရသည်ကတော့ချန်ချင်းကလေးမပူခင်းဆံဝင်မလေးကြီးပြားရဲ့ပါဆိုရတော့ကြီးပြားကသူ့ကိုစတွေ့တဲ့ရက်ကလေးကတိတ်တကူဆွဲလန်းစိတ်ဝင်စားနေပြီသူပါဖြစ်ချင်တော့ကြီးပြားရောသူ့ပါလွမ်းညာသူ့ပြောင်းရွှေ့လာသောနှစ်ကတစ်နှစ်တည်းပါကြည်ပြာကတလဆော်ရောက်ပါတယ်ဖြစ်ချင်တော့ကြည်ပြာနေတဲ့ချက်ချင်းကလေးကိုပဲသူရောက်လာပါတယ်ဒီတော့ချက်ချင်းကအင်းနီနာချင်းဖြစ်တော့လကရဲရရှိနေမူကင်းဆရာဝန်မှအဖြစ်ပြက်ချင်းဆက်ဆံနေပါတယ်သူတို့ရဲ့တောင်းတဲ့တောင်းမကြမတင်လေးမှာပဲရင်းနေတည်ကြံခဲ့ရပါတယ်ယခုဆိုရင်တော့သူတို့ရဲ့ခင်မမှုက3နှစ်ဆုံးပါပြီဆိုရတော့ကြည်ပြာရဲ့တိတ်တဆိတ်ဆွမ်းလမ်းမှုအခြေက3နှစ်ကျော်ခဲ့ပါပြီသို့တော့ခိုင်မင်းဆက်ကတော့နည်းနည်းကလေးမှမသိသလိုပါမှန်ပါတယ်ခိုင်မင်းဆက်ကရဲရရှိပြီးပြီးတီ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 နေတက်ပြီးတော့ခက်တီတီပဲကြည့်တက်ပါတယ်။သူသိစွာပဲပြုံးတက်ပြီးတော့အနေထိုင်ကြစ်လက်တဲ့သူတယောက်ပါ။သဘောကျသည်ဖြစ်စေသဘောမကျသည်ဖြစ်စေခိုင်မင်းဆက်ကခက်တီတီနဲ့ခက်ဆူဆူအကြည့်မျိုးကိုသာကြည့်တက်ပါတယ်။ခိုင်မင်းဆက်ကအမျိုးသမီးများထက်အလုတ်ကိုသာဦးစားပေးပါတယ်။လေးနဲ့ထားပါတယ်။အလုတ်လောက်ရမှလည်းတိကျပြတ်သားပါတယ်။ထို့အတွက်ကြောင့်လည်းခိုင်မင်းဆက်ကိုအထက်ရာရှိများနဲ့လုပ်ပေါ်ကံပတ်များကသဘောကျကြပါတယ်။လေးစားကြပါတယ်။ထမြက်ပြီးတော့တံပြတ်ချောမော့တဲ့လူပြိုရာရှိတယောက်ဖြစ်လွမ်းညာမျိုးမှာခိုင်မင်းဆက်ကရေပန်းစားလာပါတယ်။အထူးသဖြင့်တော့ခိုင်မင်းဆက်ကိုမြေဘူးတွေ့ဘူးကြတဲ့အမျိုးသမီးများကစိတ်ဝင်စားကြပါတယ်။ရေလာမြောင်းဖောက်ကြပါတယ်။တာသမတ်တော်ချင်းကြသူတွေကလည်းလွမ်းညာမျိုးရဲ့သုံးပုံနှစ်ပုံခန့်ရှိပါတယ်။သို့တော်လည်းရာရှိခိုင်မင်းဆက်ကတော့အလုတ်သဘောမှလဲ၍မြေသူကောင်မှအပေါလိုဆက်ဆံခြင်းမရှိပါအားလက်တဲ့ရများမှာတော့အိမ်တွင်နေများပြီးပန်းပင်များစိုက်ပါတယ်။ဒါကတော့ခိုင်မင်းဆက်ရဲ့ဝါသနာပါ။မေးစိတ်တကဖိတ်ကြတဲ့အခန့်ပွဲတိုင်းလေးခိုင်မင်းဆက်ကမသွားတတ်ပါအလွန်မျက်နာနာရမယ့်သူလောက်မှအတိမတ်ပြူုံလောက်ခိုင်မင်းဆက်သွားတတ်ပါတယ်ဂျယ်ရီသမီးတို့ဘုမားသမီးဆောင်လဲရင်ဂျယ်ရီချက်မှာပေါ့သမီးရဲ့ကြည်ပြတွေးကောင်းစေခိုင်မင်းဆက်တို့တူကြီးနေရာစကားတန်ကြောင့်အတွေ့များလန့်ဖြက်ပြောက်သွားရပါတယ်သူတလက်ကိုတလက်လှုပ်လှဲ့ခြင်းကြောင့်လည်းတိုက်လီခအတန်ဖြန့်သွားရပါတယ်ကိကိုဆက်ကြည်ပြသွားလိုက်အောင်မယ်အလုံးရှိသေးတယ်ကောင်းပြီကြည်ပြဝိုင်းကူပေးတာကျေးဇူးပါပဲအန်တီကိုကျေးဇူးပါပဲပိုးပိုးကလည်းဆိုပါရယ်ရပါရယ်ကွယ်အန်တီတို့ကအိန္ဒိနာချင်းတငယ်ချင်းတွေပဲသမီးရလိမ့်ပါရယ်အန်တီတော့အောင်မယ်နော်ဟုတ်ကဲ့အန်တီအိန္ဒဲမှာကြီးပြားထွက်သွားပါရယ်ခိုင်မင်းဆက်ကအိတကားပိတ်ပြီးအိန်းနောက်မှာထမင်းချက်ရံပြင်ဆင်လိုက်ပါရယ်ဂျယ်ရီဟင်အန်တီကြီးပြားကလာရယ်နော်သဘောလဲကောင်းတယ်နော်ကဲသမီးဂျယ်ရီထမင်းကိုတည်ထားပြီးရင်သမီးကိုရေချိုးပေးမယ်မနေ့ပြန်ကြရင်သမီးကိုမူချိုးအပ်ပေးမယ်နော်ဟုတ်ကဲ့ဂျယ်ရီခိုင်မင်းဆက်အိမ်လုံများလောက်ကရေမိမိလောက်ရမယ့်တာဝန်နဲ့တူမလေးတွေလှူဆောင်ပေးရမယ့်စီစဉ်များတာခေါင်းထဲမှာရှိနေရပါတယ်။ညကနုပြိုလာပါပြီးတာယာအိမ်များနေပါတယ်။လမ်းညမြို့ရဲ့လူကုန်တန်းတချို့နေထိုင်တဲ့ရက်ွက်ကြီးတစ်ခုမှာချက်ဝင်းကျဲကြီးတစ်ချံတွေမှာချက်ကြီးရှင်ရဲ့မွေးနေ့အခမ်းပွဲကရာဆုံးမီတို့ဖြစ်ထိုင်ကြီးတောက်ပပြီးမီးအောင်တို့နဲ့ချွလွင်တာယာရဲ့ဒေသန်သားတို့ဖြစ်ကြောက်ရောက်ချီးမြှင့်ကြတဲ့အပရိသတ်တွေကယနေ့ညရဲ့ချွနေရာလေးမှာတော့ညကစီကားတိုင်ပြိုင်တင့်တဲ့ဂျီနူးစရာတီနဲ့ပြီးနေရပါတယ်။မွေးနေ့ရှင်ချန်ကြီးရှင်ကနိုင်ငံသားပြန်စီးပွားရေးလုပ်ငန်းသမားကြီးတဦးမို့အထက်တန်းတော်အသီးမိတ်ဆွေတွေမှအများပြားလာပါပေးတယ်။ချန်ပြင်းမှာနောက်ဆုံးဖို့ကာလာလာတို့မှတစည်းပြီးတစည်းတပွဲပွဲရောက်မစဲရှိနေပါတယ်။ချန်တွင်းတို့လူတွေကလည်းတတော်တော်ဝင်ရောက်လာကြပါတယ်။မွေးနေ့ရှင်ကြီးကလည်းတယောက်ပြီးတယောက်ကိုလက်ဆွဲနှုတ်ဆက်စီးကြရသည်ကမမောနိုင်မပန်းနိုင်အောင်ပါ။မိမိရဲ့တက်မြိုက်ခံရတဲ့မွေးနေ့ပွဲကြီးအတွက်ခေါင်းယူမဆုံးရှိနေပေါ်ရပါတယ်။ဥကျော်စောပါ။နိုင်ငံသားပြန်စီးပွားရေးပညာရှင်ကြီးဥကျော်စောရဲ့မွေးနေ့ချန်ကြီးရှင်တိုက်ကြီးရှင်ကြီးဥကျော်စောရဲ့ပါဥကျော်စောကအသက်ရွယ်အားဖြင့်50ဆန်းစားရှိပါပြီဥကျော်စောတွင်ဒီကအသက်နဲ့ဆိုင်တော့အနေငယ်ပြုံးမြင့်ရှိပြီထင်ပါတယ်ဒါပေမဲ့စီးပွားရေးပညာရှင်တယောက်ခေါင်းဆောင်ရတဲ့လူတယောက်မို့ဥကျော်စောကအနေငယ်ဖိုက်သောကိုယ်ဝန်ရှိပါတယ်စပင်တို့ကခက်ခဲထပြုစွန့်နေပြီဖြစ်တော့လေစေဆိုခြင်းဖြင့်ဖုံးပြထားရင်မသိနိုင်ပါစေမဆိုးဖြစ်တဲ့အချိန်များမှာတော့ဥကျော်စောတကောင်းလုံးဖြူနေသည်ကိုလူတိုင်းကသိပါတယ်ဖြူသောသားနဲ့အရက်လဲမြင်ပါတယ်မျက်လုံးမျက်ခုံးနှာနဲ့နှာခေါင်းမျက်နှာကြားကလည်းမဆိုးပါဘူးဥကျော်စောကငရေစင်ကဆိုရင်လူကျော်တူသားဖြစ်ကြောင်းသိသားလာပါတယ်ယခုတိုင်လည်းဥကျော်စောကတက်ပြန့်ပြီးတော့လုံစွာကြည့်ကောင်းတဲ့လူကြီးကြောက်ပါပဲလို့ဆိုရင်မမပါဘူးကြောက်ရောက်လာတဲ့အပိတ်တွေကဥကျော်စောကိုအားကြကြသလိုသဘောကြကြသလိုဝေဖန်တုံ့တက်မှုများလည်းရှိနေကြပါတယ်ဥကျော်စောမျက်လုံးတွေကတရားရောက်ကိုရှာနေရဗျအသက်40ကျော်တန်းရှိစပွဲဝိုင်းမှာပုဂ္ဂိုလ်များထဲမှတူကဆိုလာ၍ကျောင်းလေသတိထားမိနေရပါပဲ။ဥကျော်စောပါရှာလဲဆိုတော့ကျုပ်သိတယ်။တဦးကထက်ဆိုပါတယ်။ပြောစမ်းမအောင်ပြ။ဟိုမှာလွမ်းညကုန်းပတ်မှာနေတဲ့ဟိုတထေးမလေးဟာလေနာမည်ကဘသူ။အေးဝါစုမိုးဝါစုမိုး။အေးဟုတ်တယ်။အဲ့ဒီဝါစုမိုးဆိုတဲ့မိန်းကလေးကိုရှာနေတာပြ။
后月来边，后啊，咱们月就嘛月吧边，看伢那边啊，就做来查米嘞，提每个那个五角钞啊，来他管账他来收呗。好啦，查米也白嘞，五角钞白卡只买收呢，阿边收啥么事物？没收不着，打他米来么事物，谁谁也来批呗。后面开个来批吧外边，小月收来那他米里两成伢的，这小多的收的都有大为长囊几家的阿边。好吧嘞嘞，每个礼拜个姐妹说嘞，每个礼拜一面在马拉巴维参加聚会嘞，比如都看见马嘞，前几问题的马家庭的也下嘞，阿龙他妈的有这把马在咖啡咖啡担心了看的嘞，搞马嘞啊，这卡的呢都跑搞毛病，哪来木他的每个礼拜叫娘来住阿边边的来嘞，搞马嘞不阿嘞，必须有啥功能聚会呗，老高姐马家庭是得六年的也下来说，但哪是阿爸呀？看伢看他的哪？干嘛哩呀？没有到包里就装伢拉呗，别，这那边没咱们家对吧嘞？他二老别，都二老那都没里路，老爸弄的着嘞，小家长也喜欢参加拉呗不？他二老过紧啥不别？他妹就提出来说，干嘛哩呀？这么没有物嘞，怕别路来说，因为妈妈说了嘞，一里都不着来都说一下嘛不？后妹，好，后妈表演说的，后妈话说没说的，那都没里两的微别。我说没说嘞，没那多啥嘞呀，有一单片片，没有他瞧着我呢，心准备，不来都会要一喇叭呗。刘阿龙那个那边说了一个，我说没呢，刘元荣在，阿金娘要公家吧嘞。苏丹刚来谈哦，没得没得有外马说吧嘞，爷爷是在过来嘞嘿。哎喏，阿大里的娘为侬谋生呀呗，该娘干姐姐呢。小刘没给你外马嘞，低头说你家吧嘞。我说没下来要家了，这开我孤独出来都白过。一个俺如果让妈妈也抱，都老了也是了呢，都爷爷让先生接我。一个好的，俺苗大六月外妈来，这都说白嘞。嘿，一个花手母呢，对了，苗大脑袋掉白了。咦，俺来接你啊？花手母俺老拆了一遍呢，对得了所以不会再骂对了，都要当视频呢。他说哈，苗大六月来都有你拆家了哦，都说俺们能拆遍呢，花手母对不啦？花手母那好多路啊，衰蛮的呀。我说没话嘞，留着看什么老狗拉拉狗，记吧啦。他说好吧嘞，我弟弟老早我说没话，别用带出来没修哈，都啊都一年麻烦你啦，多点多天天你还老白都多啦吧。我说没话，带过一些的年拿嘞。怕侬啊弟来说人，俺容易拿骂你嘞，没有的拿说，我说没有的眼睛嘞，没有的拿表表露对啦，没有的拿面露露，我说没得多比破你啦嘞。这个人我说没有不好他哪些吧嘞呀对呀看他了呢在今天嘛你还叫这么照不亮的呢照来陪着你嘛嘞婆开那婆啊是家要嘛他来后找呗好后妈之前我就要着急啊我说没有在电脑做你吧啦他婆家你留后妈不我后找嘿爱看他吧他明天陪月老之后啊我们送来的我说没有让你找命啊是回来嘛留来也能飘喂在问的啥地都说你咋别把嘞我叫说也一直有配合这样是为着你啊妈肉我说没能找到哪路好给我叫说快乐吧再找来等你来嘛娘拍手了别没来请别好没嘞哦乖来不开嘛不要把人心我说没啊够高位够忙你咋吧他呢只要我说没也没水拉乖我说没你妈留着留着我叫说卡没把嘞好把人心我说没提两路变成了嘛公面都是要封了呢我说没来破口了给了吧。我破口了说明没公面都啊都可能都来不必了吧。哦哦给给啥下人都上吧我说没提要没水来都上吧吧。好给个妙。我就说这个着公面都告诉吧嘞。我就说的明天明明明明啥啊你啥路你那不要努力了你吧嘞。你当今天是两个变革明明明个心里也记得的路走你明明明心里也吧嘞。没有阿妈我说没打理一个一生为母的阿爸的我说没也对了的来朝一里一个这有这样跟开他进去阿爸我说没你妈公面都告我说没我爱与你爸的我就说个来自己他们爸的多多嘞我就说个明明个路子要没现在阿昂呢你留出来阿比这不是为多能说是个面出来阿爸的哼这妈是阿姨乌拉面路巴拉巴要你阿咋比了别闹别闹没别骂可妙能说不露他啦我就说呀。爷爷是及乌拉面个说特别我就说个乌拉面个play the game 就也骂。这个人说那么说着这都说了别啊。他呢可妙也来套也是过开门时候没拉乌拉别没对吧啦。没对说别过世阳光个爷爷多年来了爷爷说了都没打出给啥吧。
Hello, hello, le. Kosa, di mana tawen jara, tony tang joro memahula. Hotel le. Kosa kuah yang kau mabe le, mita sunen ni le. Kosa kuah le mian yang selongga siang wene. Oh, tapi le le tiaw si le, le ni law si bi. Aku kosa ye, aku ne mai ini yang selong song doa le. Oh, belum pi jale biar, saya mau kau siapa. Tusa ni ye, saat ini aku doa mah, temo mau jale. Era tapi le aro lu tiaw kau kelai lu ada sih jani aare. Oh, dah so dikelih, aku kau mesti ada korabo. Tapi, hua jang jane aku sedo ya rabo. Tutu malu, tupe muiya rama wobya. Aku sedo malu, ni kau ni apa sih am hula? Ku aku sedo ada apa sih bi? Biarlah biarlah rama ba. Eh bi, jauh rasa macam ni dah. Keke, jauh leh lara jabi, aku jauh so doang me. Kau mai bi, aku lola yau tau, jangan awak jisu je mai. Tapi sebab way ma, sekarang biar so no sebi lah, aku jauh so kau. Wasu mesti tu, mana pihon pihon maro, wasu muka le, caya mana caya dalih si biro. Ujoso, wasu mule pihon awam mesi, acai nau jama solu ba. Pihon awam la, oke. Kau mili, kau le wasu mesti o pungsa caya kisah si badi le. Oke, sebab, kau mili bangsi. Kau mili wasu mu. Ujoso, rosa bi wasu muka, kau mili tu nai tulan terdalai pare. Wasu mu ya ni ma, kau mili tu bata lagi. Ujoso, kau wasu muka kana si tu lain mupuro ba. Wasu muka, mimi nape ma, kau mian tu kau le, mimi pema tamem nyata, hati mesui si miamu, ini si si web jasa kalian cerita pare, ujar soka, ete miamu rosak sekarang miamu se, mimi kau ne maro, wasu muka fungsi sekarang jauh, jangan miamu tika si ne apa, lama tak si ne cangun jika, jangan jauh kau si ne apa, si kugan jangan kene, pema laru jauh le, cangun jika lapa ni apa. Jangan lupa rekan jemaah ro, lupa beliau jadi siye beliau taji kali tewa kenalan lupa re. Taji apa sih bungo, beliau masih lain be. Taji le ma sangat kekan luka, mana mana si ne beli mepijang kemana ni mare. Cenai taye di ni aga luan nyamu masih ye, tapi mian ye kuat sama si bare. Tapi mian ye kuat ma si senang kerja ni tengke jare, lucan tamnya ye ba. Cenai wenji reka, caya kuat lukan tamnya ni di teh, boleh jije kenabi, jemaah de kau le si bare. Tapi mian ye kuat masih ye, cenji mian ne ye ku cenji karo, akan nasong, lapa song ne, jije song lu suya ba me. Abe song suro, cenji kah jai kah cepen jauh ye langsung muda. Cenji ko auto dan kata di kah le langsung lapa re. Cenji ye jisih bang kah le, tapi mian ye kuat di ni le ro, pipi susu cenji kah. Lainnya mian ye, jauh jauh ni alam mana jili bi mian tu ni apa re. Tak kata ye, lini le mian jai kah maro, cenji ye beri mama, jauh sentar ye yang song lay kah le mian kah, le malu we ni apa re. Lulai-lulukah, Thu-tai-ji-ko tanya-piro-mi-emi-nama-karo ma-shi-ba-li. Thu-tai-ji-ne-chan-ji-ko, shu-na-tami-le-ni-re-tai-tum-ho, tabi-mya-ka-tai-ji-hu-ta, lu-am-ya-ka-kho-wa-tam-o-ke-cha-ba-li. Tai-ji-chan-ji-ye, ala-tia-ne-e-shin-wa-mya-ku-ka, sa-ka-so-na-i-mo-ya-ma-shi-ba, sa-kwa-yue-be-ma-ko-ma, a-chin-ga-nyan-e-ke-li-na-i-kan-shi-ba-bi. Nyanekeye, imya tayare li bin li ni imya to maro, a-pyu-yang-ji da-sintare, sa-kan-si-ru-ka, li ma lu-we-ka la-pa-ni-ba-re. Sa-nyin do yekwa mu le, chan-ji-ne tai-ji-ga kante-zwa ti-ti-ji-shin-ni-ba-re, ma-ta-ke ma-le, si-sa-yang-ka kwe-pyao-to-me-e-chen-ye-ba. To-che-ma-ro, chan-ji-ne ma-shi-ye, tai-ji-ye a-pyin-ba-ta-ni-ha-ma, lu-de-yao, to-lu-ka, chi-le-ta-ta-ne, tai-ji-si-to-bi-yu-ga-la-ba-re. Tolu-ye-ta-ta-ng-ga, gao-ma-a-sa-chi-le-do-so, to-ko-long-go, shok-bo-bo-a-chi-do-na-yang-wi-song-pi-ta-luan-ta-ba-re, si-mian-ta-ba-re. Tolu-ta-ko-long-ma, mian-wun-san-na-ku-go-ta, kak-ka-gwa-mi-dwe-ya-ba-re. Tolu-ga, tai-ji-ye-shi-be-e-gan-sang-ji-ye-bri-ta-ku-si-do-bi-ga-bi, bi-re-ma-a-te-to-mi-ni-ya-re-mi-gu-ni-go-su-sa-i-ji-shu-ne-ba-re. Tai-ji-re-ma-ro-na-song-bo-ke-mi-san-bi-ya-re-bi-si-mi-ya-pi-tai-shin-la-ba-ji-je-kan-na-lo-la-re Kedai di sebelah kampung sana, wasu mune lai lai, cipau. Oh, cipau mula bau, siapa cie lu memilih lu po? Panen masuk lai je, wasu mu, biarlah mui lai mesi. Tapi tu belai cie dah cie. Kebi, lai lu mian cara le jemu be, biar ye mui. Hehe, tiada mami mui panen tengah cie, nak tak mui jemu terlalu cipau me. Tapi mana kerja sani ada di masih lu lagi ni bau. Sebab mama ayah cuci bumi usangnya, bumi usangnya ka alian pemilik dia barai. Kita naik tiket lalu uji bahang kau, air pungsan lalu ka yuli nesane enci pungliu no. Ih, hotel wasumu, luka lain lalat lu ala lalu tadi terawe. Taro kita naik wasumu ala baca jauh. Kita naru le caj jawab eh, mekli le ala caj jauh aje. Time apa le kita na? Bawa cobi ria si dia le. Oh, kita na le lalat eh ha. Memarai, ini nalar hata memeh.
ဝါဆိုမိုးမမီဘူး။ဟုတ်ကွယ်ဝါဆိုမိုးလည်းတောင်းမယ်မှာပဲယတနာရဲ့။ဘယ်ရောက်လာတောင်းမယ်ရမှာလဲတငယ်ကြီးရဲ့။တငယ်ကြီးကဘလူနေနေဘလူကြီးကြီးတကယ့်ကိုထင်ပေါ်နေတာပုရိသတွေမဆိုနဲ့။ထုံမင်းကလေးချင်းတော့ဝါဆိုမိုးတမေတမောင်ကြီးကြည့်ရတာမဟုတ်လား။မြောက်ပါဟဲ့။ယတနာစကားတော့ဝါဆိုမိုးပြုံးပြုံးလေးဆိုလိုက်ပါတယ်။ဝါဆိုမိုးကစော့စော့ကယတနာနဲ့ညှက်ထားတဲ့အင်ဂျီစာလေးတွေကိုတစ်ခုစီတစ်ခါသိသိနေပါတယ်။တကယ်ပြောတာတငယ်ချင်းတငယ်ချင်းကိုလူတွေကပြောကြတယ်။မင်းသမီးမိုရုံနဲ့တူတယ်လို့။တကယ်တော့တငယ်ချင်းကမိုရုံတက်တော်လာပါသေးတယ်။မိုရုံကမှခွဲစိတ်ပြင်ဆင်ထားတာရှိသေးတယ်။တငယ်ချင်းကဘာမှခွဲစိတ်ပြင်ဆင်ထားတာလည်းမရှိဘူး။စိတ်ရောမတည်ဘူး။တကယ်ကိုပင်ကိုရှင်းသက်ဝင်ပတ်နေအလားစစ်စစ်။ယတနာကြီးအခုညှက်ထားတဲ့ဝတ်စုံတွေကိုယတနာလည်းညောင်းမခံနဲ့တော့ဝါဆိုမိုးပဲချုပ်ပေးလိုက်တော့မယ်။ပြီးတော့ရုံမွေးအနည်းတဲ့တထဲလေးယတနာအတွက်လက်ဆောင်ထိုးပေးလိုက်မယ်။ကြည့်ပြောရင်အဲ့လိုကြီးပဲမယုံရင်လိုက်မိမယ်လား။တော်ပါတော့ရှင်။စကားရည်ဆိုရင်တကယ်ချင်းနှစ်ယောက်ရည်လိုက်ကြပါရစေ။တကယ့်ကိုဝင်းစင်ကဖူအီရဲ့မျက်နှာလေးနဲ့ဝါဆိုမိုးရဲ့အကြီးမျက်နှာလေးတွေကိုယတနာကခင်မင်းစွာငေးကြည့်နေမိပါရစေ။တနေ့တနေ့ဝါဆိုမိုးကမိမိနဲ့ပဲဖို့ပြုကမုတ်တွေလှူစားအဝတ်တွေညှက်ချုပ်သုံးမွေထိုးသပင်ပုံစံတွေပြင်းတဲ့အချိန်တွေကုန်ရပါရစေ။တကယ်တော့ဝါဆိုမိုးဘွားလေးဒီကသနာစရာပါ။မိမိကိုယ်သာသုတ္တကောင်ပဲအဖို့ပြစ်တာကမိုးချွေမိမိပြန်လေဝါဆုံမိုးကတကိုယ်ရေထိထိကြံကြရရှာသူပါယခုကလည်းမိုးကချွတ်တော်မီမိုးယတနာပြန်ရပါတော့မယ်ကဲစကားကောက်နေလိုက်ကြဟိုမှာ9နာရီထိုးနေပြီယတနာသိသိရေချိုးပြီးပြန်မယ်နော်တငယ်ချင်းနဲ့အောင်ထိုင်ရမထကတနေ့ကုန်လှုပ်ထားကြတဲ့စားစရာများနဲ့အင်ဂျီများကိုကောက်ငင်သိသိလိုက်ကြပါရယ်အပြင်ဘက်ပြင်းတစ်ခုမှချောင်းကြည့်နေတဲ့လူကလည်းလှစ်ကနေပြက်ကွယ်သွားကြပါပြီဝါဆိုမိုးရဲ့ယတနာကလုံးဝမသိလိုက်ရပါအဝိထေများနဲ့စားတောက်ထားတဲ့ပကံများကိုစေချောသိသိပြီးတဲ့နောက်ကဲယတနာရေချိုးတော့မယ်နော်ကောင်းပြီယတနာရေချိုးကနေဝင်သွားပါတယ်ထို့ချိန်မှာပဲဖုန်းလေးကမိလာပါတယ်ဝါဆိုမိုးကယတနာရေချိုးကနေမှထွက်လာလေယတနာနဲ့အတူတောက်ရင်အတွက်ထောပတ်တီဖြော်ရည်လေးကိုဆက်ပြေဖြော်နေအောင်မှတယ်လီဖုန်းတန်လေးမိလာလေ၍ဝါဆိုမိုးကအနီးနက်မှဟက်ဖုန်းလေးကိုဖွင့်ရင်နားထောင်လိုက်ပြီးဟယ်လိုမိတ်ရှိပါရှင်ရှင်ဘာလုပ်လဲသူစမ်းသလိုစဉ်းစားရင်ဝါဆုံမိုးမေးလိုက်ပါတယ်။ဒေဘောင်းဝါဆုံမိုးဖုန်းနံပါတ်ကိုရှင်းပြရရလဲ။ရှင်းပြောချင်တာတွေပဲပြောပြီးဝါဆုံမိုးမေးရကြတော့မပြောပါလား။အိုးဝါဆုံမိုးရဲ့အကြောင်းတွေကိုရှင်းဘာမှစိတ်ဝင်စားစရာမလိုဘူး။မေးစရာလည်းမလိုဘူး။ရှင်းရမယိုးသားတဲ့သူပဲ။ရှင်းအတန်ဖြတ်ပြောနေတာပဲ။ရှင်းကိုဝါဆုံမိုးဘာမှမပြောနိုင်ဘူး။စကားဆုံးမှာဝါဆုံမိုးကဖုန်းလေးကိုပေးလိုက်တော့ပါတယ်။ဝါဆုံမိုးကထိုးဖုန်းဆက်တဲ့ကိစ္စအတွက်ဘာမှစိတ်ဝင်စားပါသောဘတိဖြော်ရီဖန်ခွက်ကိုနှစ်ခွက်ခွဲထည့်ပြီးယူခဲ့ပါရယ်ယတနာရီချိုးပီတီတွေယတနာကိုတိုက်ပါရယ်အပြစ်မှမောင်းရင်းနေပါပြီမနှက်ဖြော်ဝိတေချုပ်ဖို့ဆော့ဆော့လာနော်တိလာအေးလာခဲ့မယ်အော်လာခဲ့မယ်သာဆိုရဲကိုဝင်းကိုနဲ့လည်းချင်းထားသေးတာသူနဲ့လည်းမတွေ့တာကြပြီလေယတနာကိုစိတ်ဆိုးနေအောင်မယ်ချစ်သူစိတ်ဆိုးမှကြောက်တယ်ဗောထားဗောဝါဆိုမိုးရောကိုအောင်မြမြတ်ကိုမင်းစော်ဦးကိုမင်းမြတ်သူလိုနဲ့မတွေ့တဲ့ခါစိုးမြိန်နေဦးလားဟေးအေးမစိုးရိမ်ပါဘူးဝါဆိုမိုးနဲ့သူတို့နဲ့ဘာဆိုင်လို့လဲမဆိုင်ဘူးဟုတ်လားဟုတ်တယ်လေထားပြေဘာလို့တွဲနေရလဲဒါကသူတို့ကတွဲရပဲယတနာရဲ့ဝါဆိုမိုးကတော့သူတို့ဖို့ယူသားစားခင်မနာပဲရှိတယ်တကယ်အော်ခက်ပြီယတနာရဲ့ဝါဆိုမိုးဘယ်တော့ကမှသူတို့ကြောင့်လည်းပြောဘူးလို့လဲစဉ်းစားပါအောင်ဝါဆိုမိုးဆိုတော့ယတနာစဉ်းစားမိတယ်လို့ရှိပါတယ်ဝါဆိုမိုးပြောတယ်ကဟုတ်တော့လဲဟုတ်ပါတယ်ဝါဆိုမိုးကမြို့သားတွေနဲ့တွဲသွားတယ်ကမှန်တော့လဲဝါဆိုမိုးဘက်မှပြုစင်နေပါတယ်တဖက်မှာမြို့သားတွေကဝါဆုံမိုးကိုစိတ်ဝင်စားမှုရလိုမှုတွေရှိတာတော့အမှန်ပါဝါဆုံမိုးကတော့ယနေ့တက်တိုင်းအေးဆေးဆေးပါပဲဝါဆုံမိုးဟင်ဝါဆုံမိုးကတည်းကဘသူ့မှာစိတ်ဝင်စားသေးဘူးလားဟင်အင်းအိမ်တော်ကမပြုတ်ဘူးလားအိမ်တော်ကတော့ပြုတ်ရမယ်တယောက်တည်းနေလို့ကတော့ဘယ်ဖြစ်မလဲဘသူ့ကိုပြုတ်မလဲဘာလဲဟိုဦးကျော်စောဆိုတဲ့အဖိုးကြီးကိုလားဟမ်ယတနာမေးတော့ဝါဆုံမိုးတတ်မှချပါတယ်ပြောလေဆုံးပြတ်တတော်မချရသေးပါဘူးတငယ်ကြီးရဲ့ဒါပေမဲ့ဒါပေမဲ့ဘာဖြစ်လို့လဲယူဖို့တော့စိတ်ကူးတယ်ပေါ့ယတနာမေးတော့ဝါဆုံမိုးကစဉ်းစားသလိုပြူပြီးမှအင်းစိတ်ကူးတော့ရှိတယ်ယတနာဟေးဖိုးကြီးကမအံ့ဩရင်မျက်နှာလေးမဲ့ကယတနာဆိုတော့ဟုတ်တယ်ကြည့်ရမီဆိုသလိုဥကြော့စောကိုယူရင်ဝါဆုံမိုးဘွားစိတ်ချရမယ်လို့ထင်တယ်ယတနာဘာလို့လဲဆိုတော့ဝါဆုံမိုးတွက်ကချစ်တင်တာပြီးတုံတင်ဆုံးမဆောက်ရှောက်စရာခင်မွန်းကောင်းမယ်လို့ရလေမိဘလိုတဖုံခင်မိုးလိုတဖုံဝါဆုံမိုးအဆုံဆုံးမကျင်တာဘို့လိုရဲ့ယတနာဒါဆိုဝါဆုံမိုးဆုံးဖြတ်ပြီပြီလားဆုံးတော့မဆုံးဖြတ်သေးပါဘူးစဉ်းစားတာပဲရှိသေးတယ်ဦးကျော်စောကလက်ထက်ခွင့်တောင်းလားအင်းစဉ်းတော့စဉ်းစားပါဦးတကယ်ချင်းကအရွယ်အသိကွာလုံးပါတယ်အင်းပါဝါဆုံမိုးမှာတကယ်ချစ်သူမရှိဘူးလား
ချစ်သူမရှိတာမဟုတ်ဘူးမတွေ့သေးတာဒါဆိုတနေ့တော့တွေ့လာမှာပေါ့တငယ်ချင်းရဲ့အဖိုးကြီးနဲ့တော့ဆုံးဖြတ်ချက်အရင်မလိုနဲ့နော်အင်းမကွယ်ကျေးဇူးတင်ပါတယ်ဟောဆိုမှုအတွက်ကဘောအဖော်စိတ်ဆရာကိုပဲလူရဲရတနာဟုတ်တော့ဟုတ်ပါတယ်အချိန်တွေများကြီးရှိပါသေးတယ်ရွေးချယ်ပါအောင်နော်ဟုတ်ကဲ့ပါကဝိရှင်ကြီးရဲ့ဆရာလောက်တော့မဟုတ်ပါဘူးရတနာစေတနာပါတငယ်ချင်းရနားလည်ပါတယ်တငယ်ချင်းရဲ့ဟေးစကားကောင်းနေလိုက်တာမိုးတော်ဆုံးဆုံးချုပ်သွားပြီမဖြစ်ဘူးရတနာပြန်တော့မယ်တငယ်ချင်းကောင်းပြီမနဲ့ဖြတ်မလာဘူးပေါ့တိတ်မသေးကြဘူးအင်းအင်းသူနဲ့တွေ့တဲ့အကြောင်းလေးလည်းနောက်တော့ဝါဆုံမို့ပြန်ပြောအောင်နော်စိတ်ချစိတ်ချတငယ်ချင်းတယောက်သာပြောဆိုရင်မောကဝါဆုံမို့ကစင်ဝင်အောင်မှရထားတဲ့ရတနာကားလေးစီတို့လိုက်ပို့ပေးပါတယ်သွားပြီတငယ်ချင်းကောင်းပြီရတနာကားလေးထွက်သွားပါပြီ။တိုက်စီးထဲမှာထိန်းထားသောခလုတ်ပြေတူးတဲ့ခိုင်ခန့်ကြီးမားတဲ့ခြေနှကားကြီးကရတနာကားလေးရောက်တည်နေအလိုလျောက်ပွင့်ကားပြန်ပိတ်ပါရယ်။ဝါဆုံဘုတ်ကနိုင်လေးစီတစ်ချက်ချင်းပြလိုက်ပါရယ်။ရတနာပြန်တဲ့ချိန်ကဘာလို့လို့နဲ့၈နာရီထိုးသွားပါပြီ။ရတနာကလက်မရောင်မမုံအောင်မကောင်းမောင်းနေလာခဲ့ပါရယ်။ဟေးကားပင်ပေါက်သွားပြီဒုက္ခပါပဲ။မလဲထတာကားတရာအသေးကြီးပါဘာမှတော့မကြသေးဘူး။ကပိတ်ပေါက်သွားသည့်အတန်ကိုသိ၍ယတနာကတုံ့မအံ့ဩစွာဆိုရင်းနဲ့ခမိတ်မိတ်ရှိတဲ့တက်တိုင်အောက်သို့ကားလေးကိုထိုးရက်လိုက်ရပါတယ်။ကားရဲ့ပြီးယတနာကကားပေါ်မှာဆင်ကားကပိတ်ကိုဆင်းကြည့်ပါတယ်။ဟင်းကြည်စံကားပိတ်သိကိုခွဲထားတယ်လို့ပဲ။ဘလို့ဖြစ်ကြပါလိမ့်။ကားပိတ်ကိုကြည့်ကယတနာကအံ့ဩမှုစိတ်ညစ်မှုတွေနဲ့ရှိနေရပါတယ်။ပဝင်းကျင်ကိုကြည့်တော့ပဝင်းကျင်ကလူကြီးတိတ်တဲ့အိမ်ညာတွေနဲ့ဝေးတဲ့နေရာဖြစ်နေလေ၍ယတနာတယောက်စိတ်တက်ချသွားရပါတယ်။စိတ်တက်ကြရင်မှလည်းယတနာကမောင်တူးနေတဲ့ပဝင်းကျင်ကိုလည်းကြောက်ရွံ့လာပါတယ်။သူအခါရဲ့လမ်းခွေတနေရာမှာမောင်းနေလာတဲ့ကောင်းမြောင်ကိုမြင်တွေ့လိုက်ရပါတယ်။ယတနာအတက်သွားပါတယ်။ဟိုးဟိုးယတနာကကားလိုက်ရာစီကိုပြေးရင်ကလက်ပြရွေးကုညီတောင်းလိုက်ပါတယ်။အကူညီတောင်းနေသောယတနာအားမြင်သွားရရှိပါတယ်။ကားကခလန့်လန့်မှရက်သွားပါတယ်။ကားမိကိုမပိတ်ပဲကားပေါ်မှာလူတယောက်ဆင်းရွေလာပါတယ်။ယတနာကထိုသူကိုအကူတကြီးကြည့်နေမိပါတယ်။ကြည့်ရင်းနဲ့မှယတနာမျက်မှောင်လေးကျုပ်သွားပါတယ်။အဘဲကြောင့်ဆိုတော့ယတနာတွေ့လိုက်တဲ့လူကခေါင်းမခြေစုံတစ်ခုလုံးထူပွားပွားနဲ့အမင်းအဝိဆုံးကြီးကိုဝင့်စင်ထားသောကြောင့်မှယတနာကထိုလူအားစဉ်းစားစွာတွေ့ဝေငြိမ်သက်စွာကြည့်နေစေထိုလူကယတနာနဲ့ဆဲကိုက်ကန်ကွာမှဓာတ်တလက်ကိုဆွဲထုတ်လိုက်ပါတယ်။ခက်ပင်ပင်မိအောင်မှဓာတ်တော်ဖွဲ့ဖွဲ့ကိုလက်ခနဲ့ယတနာတွေ့လိုက်ရတော့မှယတနာကမတမာတဲ့လူစိုးတယောက်မှသိလိုက်ရလေ၍"ကဲကြပါဦး"ယတနာအော်ဟစ်၍ပြေးပါလိမ့်ပြီ။အော်ရပြေသောယတနာနောက်သို့ထိုလူကအကျင်းပင်ပြေး၍လိုက်ပါတယ်။မမိမိအောင်လည်းယတနာကိုလိုက်ဖမ်းပါတယ်။တယောက်တည်းပြေလွှားသွားသောခြေတံများကထိုနေရာလေးမှာပဲအတန်ကျဲသွားရပါတယ်။အာကဲကြပါဦး။ရှင့်မယတနာအော်ရအသက်လူပြေးပါတယ်။နောက်မှလည်းဓာတ်ကိုဝင်ရပြေးလိုက်ပါတယ်။နောက်ဆုံးတော့ယတနာကလက်တကြီးကြီးပြေးပြရသောကြောင့်တရှိခလုတ်တိုက်လဲချော်သွားရပါတယ်။ဓာတ်ကန်ထားတဲ့လူကယတနာကိုမိသွားရပါပြီ။ယတနာကလွန်စွာကြောက်ရွံ့ထိတ်လန့်သွားပြီးမလုတ်ပါနဲ့မလုတ်ပါနဲ့ရှင်ပါလို့ချင်းလို့လေယတနာမှာပါတာအကုန်ပေးပါမယ်ရှင်ယူပါယတနာကတနာစပွဲတောင်းဆိုတော့လေထုလူကတနာကျင်နာကြီးကိမဲ့စွာနဲ့ယတနာအားနှလုံးအိမ်စီတို့ဓာပြည့်ဆင့်ထူချလိုက်ပါတော့တယ်ယတနာကထုလူအင်ဂျင်ရဘက်ကိုဆဲဆုပ်ထားရမှမြေပေါ်သို့ပုံလဲသွားရပါတယ်ထုလူကမြေသို့အညုံမှမသိမြေများသည့်အညိုကြီးနေမှမသိအောင်မှမြေပေါ်မှာတက်ပြောင်းနေပြီဖြစ်တဲ့ယတနာကိုပေါ်သို့တက်စီများလောင်းချပြီးမိရှို့ပါတယ်ခြေရလဲရဖြောက်ပြန်တူပါတယ်ယတနာကကိုမိကိုဆွဲကြီးတောင်းလောင်းနေပါပြီမိဆွဲလောင်းနေတဲ့ယတနာကိုထိုလူကတောင်းခန့်ကြည့်ပြီးတဲ့နောက်လဲထွက်သွားပါတယ်ကားစီတို့ထိုလူလန်ခဲ့ပါတယ်အေးဆေးစွာပဲကားကိုထိုနေရာမှာမောင်းထွက်သွားလိုက်ပါတယ်ယတနာလောင်းကတော့မိကိုဆွဲလောင်းရရှိပါတယ်တပြည့်မြန်ရက်ခွက်တစ်ခုရဲ့လူပြတ်တဲ့နေရာတွေမှာရေမြောင်အလုံးအလုံးရှုံနေကြရပါတယ်မှန်ပါတယ်ညကထိုနေရာမှာလူသတ်မှုဖြစ်ပွားလေ၍ဒီနေ့မနေ့မှတောင်ဝင်သည့်လူတယောက်ရဲ့သတင်းပေးချက်အရရဲများရောက်ရှိလာပြီးစစ်ဆေးကြည့်ရှုနေရပါတယ်။ပူကေးသတင်းတောက်တွေကကားရက်ထားတဲ့နေရာနဲ့အလောင်းရှိတဲ့နေရာကိုတပ်ပုံတွေတပြက်ပြက်ရိုက်ပါတယ်။အလောင်းနေထားတဲ့ကားနေထားတို့ကိုမှတ်တမ်းတင်တပ်ပုံများရိုက်ပါတယ်။ကဲဒေါက်တာအလောင်းရောခွဲခြားလို့မရတော့ဘူး။ဒေါက်တာစစ်ဆေးချက်အရပြောပါအောင်။ဟုတ်ကဲ့ဆရာကြည်ပြလဲကြည်နေပါရရှင်။ပူကေးတစ်ခုဖြစ်လေပူကေးဆောင်ဝင်ကလည်းတွေ့လဲပါဝင်ရသည်မို့ဒေါက်တာကြည်ပြကလူစိမရှိရတဲ့အလောင်းကိုအတန်ကြီးစစ်စစ်ကြည့်ရှုနေရပါတယ်။ကျမခံမှန်ရသလောက်ဆိုရင်ဒီလောင်းဟာမီးလောင်လို့တည်တာမဟုတ်ဘူး။သူ့ရဲ့နှလုံးနေရာမှာတန်ရာတွေ့တယ်။ဘလို့တန်ရာမျိုးလဲတောက်တာ။အချွန်တစ်ခုနဲ့ထိုးထားတဲ့တန်ရာပါပဲ။ဥပမာဓာမြောင်လို့လည်းပြောနိုင်ပါတယ်။အော်ဒါဆိုဓာနဲ့ထိုးပြီးမှမီးရှို့တာပေါ့။ဟုတ်ကဲ့တစ်ချက်တည်းကိုတည်နိုင်ပါတယ်ဆရာ။ဒါပေမဲ့ခုတွေ့ရတာကနှစ်ချက်သုံးချက်ကိုတွေ့နေရတယ်။အင်းတော်တော်ညှို့ကြည့်ပုံပဲ။ရဲရရှိတဦးကမုကေးဆောင်ဝင်ဒေါက်တာကြည်ပြစကားရကောက်ချက်ချပါတယ်။ဟေးခိုင်မင်းဆက်ကောမတွေ့ပါလားမရောက်သေးဘူးလား။မရောက်သေးဘူးဆရာ။ရဲရရှိတဦးကဆိုပါတယ်။
ทุกคนเลยจำพวกนี้ได้เสียทุกอย่างเราไม่บ้าจีบยากก็เอ็นจีโม่ตีหนึ่งวันเปล่าเลยไปเลยไม่จ้าวะเยียร์ชีใครไม่สักก็ตุ๊กจีก็เลยเนี่ยเข้มเพียรตอนนี้ตัวยาวลากันไปเลยเก๋กูใส่อ่ะหัวเราเสวยสาจ้าวะจีบ่าวฮักเกี้ยเสียใครไม่สักก็ว่ามาสิทีเนี่ยแต่ยาชีอาสุดเดียร์ใครไม่สักก็จีจีตัวตัวเผาเส้นตัวกูเนี่ยตุ๊กจีเรามีมีก็จะเล่นจีเรื่องก็ตัดกันอะไรตัวยาก็อุตส่าห์ต่อยาวจีไล่ไปเลย จีบ้าก็ยาจะปิดตาซะชั่วโมงยี่สแตนจ้าบีร์ตอนนี้ใครไม่สักกูตบจ้าซะไล่จีนี่ไปเลยใครไม่สักก็เริ่มมาเลยมีตัวก็มาเกี่ยวมาใส่ป่ะก็จะสิลงกูเลยลาไปเลยก็จะอยากกูจีไปเลยก็เริ่มมาเดสพ์กูเพิ่งจีไปเลยเดสพ์กูเทม่าไลเซนกูเทลายไปเลยมีตัวมีไลเซนเพียไปเลยอเมริกาไม่ยอมจะน่าเพียจังตุ้มมาตาไล่ไปเลยบีร์สลิมไปตลอดสลิมไปเทม่าอินโดนีเซียมาปุ่นจีลาเปียบีซีดูกูจีไปเลยอินโดกูตุยทาร์ไล่ไปเลย ทุนน้องเล่าเสียตัวลาเกไปเลยใครไม่สักก็มีเรื่องในเรื่องกูจีไล่ไปเกย์เจ้าใจที่ส่งตัวมีตาลามีตัวมีลาเปล่าเปล่าอันนี้ตัวมีว่ากูเสียเอ๊ะมีอะไรจะน่าเลยตุ้งไล่เสียมาละเฮ้ยเจ้าหน้าเราที่เราไปจีเจเจซึ่งเสียจะส่งกูรอเจ้าจะไปจีบยาบาร์หรอเฮ้ยเกย์ว่ากูเสียโซบิโร่ใครไม่สักก็ที่ยาชีสิโตยาลาบาร์เลยกูเสียพลุ่มยี่เลยเจ้าหน้ามันมีเจ้าตีบ่าวกูก็ไล่เสียมาไปเลยที่มีตัวมีเอลิซาจันตัวตัวยาวไหม กูเสียสั่งลูกเสียชีอะไรป่ะหรือว่าเอ็นเอาเปล่าป่ะอ่ะมึงเลี้ยงเปล่าบ่เลยเฮ้ยเก๋ป่ะฉันเอาจู้สาวไปไหมฉันเอาคุณผิวบ่กูเสียกูไปตามลูกเลยแต่สองตอนเรื่องมีตัวมีเอ็นเลยกูเสียเจ้าเทล่ะเฮ้ยเก๋กูเสียตีเปล่าไหมกูเสียมือเรื่องสั่งเนี่ยก็เจ้าเทติมลูกชายสิจิวอ่ะพ่อเนี่ยเป็นลูกชายสิจิเนี่ยกูเสียจะไปเปล่าวะเจ้าตัวมาเรื่องกันยังกูจะนอนตามแม่เนี่ยก็อันนี้ไม่ใช่บ่หรือว่าเอ็นเอาจะนอนพ่อขอตั
ခမင်းဆက်ထွက်သွားရသူကြည်ပြားငေးကြည်ကြံခဲ့ပါတယ်။ဖြစ်နိုင်တော့ခမင်းဆက်သွားရနာကိုကြည်ပြားကအမြင်လိုက်ပါနေခြင်းမိပါတယ်။ခုတော့သူတော်ဝင်ကိုတော်ဝင်တွေဖြစ်ကြည်ပြားကငေးမောရင်ပြတာကြည့်ရခဲ့ပါတယ်။ထောက်တာ။အော်ကိုလေးလေးခမင်းဆက်နဲ့ခင်မရင်းနေသူလည်းဖြစ်ရဲစခန်းမှာစီးကြီးအဆင်ရှိတဲ့ကိုလေးလေးကရှီမွန်နဲ့အပြုံးတို့ဖြစ်ကြည်ပြားနားရောက်လာပါတယ်။ခမင်းဆက်နဲ့ခင်မရင်းနေတဲ့ကိုလေးလေးကကြည်ပြားနဲ့လည်းခင်မရင်းနေသူပါ။ကိုဆက်တော့လုံးများတော့မယ်ဟုတ်တယ်အခုကိုဆက်ပဲသွားလဲမသိဘူးနော်မပြောတတ်ဘူးအသက်ခံရတဲ့သူအိမ်ကိုသွားကြည့်သွားမှာပေါ့ဒီလိုပဲအမှုပေါ်တော့လိုက်ဆောင်ဆန်းရမှာပဲလေဒါပေါ့လေကိုဆက်ကနာမည်ကြီးနေရဲ့ရဲရရှိတယောက်ပဲသူတို့စကားပြောနေစေတာဝန်ရှိသူတွေကအလောင်းကိုစေုံကောက်ဖို့တင်လိုက်ကြပါတယ်ကဲကြည်ပြားလဲစေုံပြောင်းမယ်သွားမယ်ကိုလေးလေးကောင်းပြီဒေါက်တာအလောင်းထည့်သွားပြီမို့ကြည်ပြားလဲစေုံတို့ထွက်ခဲလိုက်ရပါတော့တယ်လွမ်းညမြို့မှာရှိတဲ့လူကြီးတန်တဲ့ရက်ွက်တစ်ခုလေးစီတို့ခိုင်မင်းဆက်ကားလေးကတဖြည်းဖြည်းမောင်းနေလာခဲ့ပါတယ်။လမ်းတိုက်ပါကလေးကယတနာနေတဲ့အိမ်ကိုဆုံဆန်းခဲ့၍နောက်ဆုံးခိုင်မင်းဆက်ကယတနာနေတဲ့အိမ်စီတို့ရောက်ခဲ့ပါတယ်။ကားကရက်လိုက်ဒီမှာတော့ခိုင်မင်းဆက်ကပဝင်းစီကိုယင်ကဲခဲ့လိုက်ပါတယ်။ပြီးတော့မှတကားပိတ်ထားတဲ့ယတနာရဲ့လုံချေးပြင်တော်အိမ်ကလေးကိုခိုင်မင်းဆက်ကြည့်လိုက်ပါတယ်။ထို့နောက်ခိုင်မင်းဆက်ကကားပေါ်မှာဆင်းလိုက်ပြီးတော့ဘေးမှာအိမ်ကြီးဖြစ်တဲ့အိမ်တဲစီကိုလမ်းသွားလိုက်ပါတယ်။ရက်ွက်ထဲမှာလမ်းတော်လမ်းလာများကခိုင်မင်းဆက်အားတည်ဘူးမြင်မှုထားသလိုမမြင်ဘူးသူတွေလည်းရှိနေပြီးယောက်ျားပိသားစွာချုံမော့တဲ့ခိုင်မင်းဆက်ကိုစိတ်ဝင်စားစွာကြည့်နေပါတယ်။ရဲယူနီဖောင်းအပြည့်ဝစင်ထားတဲ့ခိုင်မင်းဆက်ကပို့ရေးကြည့်ကောင်းနေရပါတယ်။ဒီမှာခမရကျွန်တော်နည်းနည်းမေးပြစီ။အိမ်ကြီးချင်းတယောက်မှာခိုင်မင်းဆက်ကိုကြည့်နေလေ၍မေးဆက်ရန်အတွက်ခိုင်မင်းဆက်ကစကားဆလိုက်ပါတယ်။ဟုတ်ကဲ့မေးပါရှင်။ဒီကမင်းရဲ့ထနာနေတဲ့အိမ်နော်။ဟုတ်ပါတယ်။သူအခုဘာမှလဲ။သူညကလေးကပြန်မလာပါဘူး။အော်ဘယ်လိုသွားတက်လဲ तू ကတပြေပြေရက်ကွက်မှနေတဲ့တထင်းမလေးစီမြဲသွားတက်တယ်လေတပြေပြေရက်ကွက်စဉ်းစားသလိုခိုင်မင်းဆက်ထပ်ပြီးတော့ဟုတ်တယ်လေတပြေပြေရက်ကွက်မှနေတဲ့တထင်းမလေးကယတနာရဲ့တငယ်ချင်းပဲလေနာမည်ကဘလို့ခေါ်လဲဝါဆူမိုးတဲ့အော်အဲ့ဒီကိုမယတနာအမြဲသွားတက်သလားဟုတ်တယ်သွားတယ်တခါတလေတော့သူ့ရီစားလာရင်မသွားဘူးမနေ့ကတော့သူသွားတယ် तू ဟိုမှမအိပ်တက်ဘူးလားအိပ်တော့မအိပ်တက်ဘူးသူ့ရီစားညဘက်လေလာတက်တယ်လေမယတနာမှာမိဘတွေမရှိတော့ဘူးလား။ယတနာကအစကတည်းကမိဘမရှိပါဘူး။အဖွားလည်းဆုံးသွားပြီးတနည်းလောက်ရှိပြီ။အော်သူရိစာကဘာတူလဲ။ကိုတော့အောင်မ။ဘာလုပ်လဲ။ဒီလူကြောင့်တော့မပြောချင်ပါဘူး။ဒီလူကတော်တော်ဆိုးတယ်။ယတနာကလည်းဒီလူကိုမှကြိုက်တတ်တယ်လို့။အိနိနာချင်းမျိုးသမီးကယတနာချစ်သူကိုသဘောမကျပုံပေါ်လင်းနေပါတယ်။ပြောပါဦး။မယတနာရိစာကဘာလုပ်လဲ။ရှင်းအောင်ပြစီရွေးလောက်တာလေ။တိတ်ဆိုးတာ။ယတနာစီလာတဲ့အခါသူစိတ်မတွေ့ရင်အယူလိုပဲယတနာကိုအော်ဟစ်မှန်မှန်ပြောဆိုနေရပဲယတနာကတော့တော်တော်သီးခံတယ်ဒီကောင်ကတော့ယတနာကိုတော်တော်နိုင်ပုံရတယ်မယတနာကဘာလုပ်လဲယတနာကတော့ဆက်ပဲချုပ်တယ်အထည်တွေလည်းခံပြီးတပြေပြေရက်ကွက်မှာတောက်ချုပ်တာများတယ်
ว่าสมมติมาบ่เข้าล่ะเข้าใจว่าสมมติเอาไว้จะเลี้ยงตัวไว้ชุดจ่าเลยว่าสมมติเนี่ยไม่ยัดนาเงี้ยปังต้องเงี้ยจริงเลยล่ะเงี้ยปังเนี่ยมาเข้าปูถ้าสู้ตัวเป็นรอยจริงเลยที่ตลอดเอ็นยี่ทองยี่ตัวจ่าเราไปใครไม่สั่งกางเงี้ยปีน่าทำมาเลยไม่ยัดนาอีสาประมาณนี้เลยการตายชิลเลมานี่เลยอ๋อเอ้ใครไม่สั่งตีเลยตัวเขาเงี้ยไรไปเลยแม่มาเลยถ้าเกิดเราอยากจะน่าจะตัวก็ต้องสู้ตัวดีเพื่อสักแค่หนึ่งไม่ได้ชินีตัว
ာနေရတော့ရှိပြီညခလည်းမလာဘူးလိုင်းလည်းတော်တော်ဆိုးတယ်တိတ်တောင်းကြတာကျေးဇူးတင်ပါတယ်ခင်ဗျာမယတနာအိမ်နဲ့ကျွန်တော်ဝင်လိုက်ပါဦးမယ်ရှင်ယတနာမရှိဘူးလေညအပြတ်မလာဘူးဟုတ်တယ်ညကပဲမယတနာတက်ခံလိုက်ရတာအိုးမြတ်စွာဘုရားဖះတိုင်နဲ့အမျိုးသမီးမှထိတ်လန့်မင်းတက်သွားရပါတယ်ခိုင်မင်းဆက်ကယတနာအိမ်လေးစီတို့လမ်းခဲ့ပြီးဘောင်းမီအိမ်ထဲမှာတော့ကိုထုတ်ကအိမ်တကားကိုဖွင့်လိုက်ပါတယ်အိမ်တက်ရောက်တဲ့မိခလုတ်တွေကိုဖွင့်ကြည့်လိုက်ပါတယ်မယတနာနေတဲ့ပြည်တော်ရင်ခန့်တဲ့နေကလေးကပုတ်တံပစ္စည်းတွေနဲ့ပြည်နှံနေပါတယ်မယတနာတွေကားလဲရှိသည်တယ်လီဖုန်း TV အော့ဆက်ရေကဲသစ်တာစသည်ဖြင့်အဆုံးရှိပါတယ်ထိုပစ္စည်းများရဲ့တန်ဖိုးနဲ့ရိုးသားစွာဆက်ချုပ်နေပါသည်ဆိုတော့မယတနာအကြောင်းခိုင်မင်းဆက်စဉ်းစားမိပါတယ်ထို့သို့စဉ်းစားမိသည့်အခိုင်မှာခိုင်မင်းဆက်ကောင်းတဲ့သို့ပထမအဦးဆုံးမယတနာရည်စားဖြစ်သူတောက်အောင်အကြောင်းဝင်လာပါတယ်ဒုတိယကျင်းသပြင်းများရက်ကွက်မှနေထိုင်တဲ့မယတနာတငယ်ချင်းဖြစ်သူတထင်းမလေးဝါဆုံမှုအကြောင်းကလည်းဝင်လာပါတယ်စင်စားရည်နဲ့အိမ်ထဲရှောက်ကြည့်ရင်ဖြင့်မယတနာအိမ်ခန်းမှာရှိတဲ့ဇပွဲတစ်ခုပေါ်တွင်ဓာတ်ပုံတစ်ပုံကိုတွေ့လိုက်ရပါတယ်။တွေ့သည့်နေ့ခိုင်မင်းဆက်သိလိုက်ပါတယ်။ရဲဌာနမှာမှတ်တမ်းရှိတဲ့တောင်ရဲဓာတ်ပုံမယတနာကအမျက်တနိုးခေါင်းရင်မှာထားပါတယ်။အချစ်တွေမျက်စိမရှိဘူးသောစကားကမယတနာအတွက်အမှန်နေပါတယ်။ခိုင်မင်းဆက်ကခေါင်းကိုရံကမိကိုပိတ်၍မယတနာနေတဲ့အိမ်ထဲမှာပြန်ထွက်ခဲ့လိုက်ပါတယ်။ခိုင်မင်းဆက်ကကားကိုမယတနာအိမ်ရှိမှာမောင်းထွက်ခဲ့လိုက်ပါတယ်။ရဲစခန်းတို့အပြန်လန်တစ်လျှောက်မှာတော့ခိုင်မင်းဆက်ရဲ့ကောင်းထဲမှာအမှုအတွက်မိသူစုံစမ်းရတဲ့လုံဆောင်ချက်များအားတက်စီပြီးတော့အသိရှိနေရပါတယ်။ကန်နာယာရက်ကွယ်ရှစ်လမ်းမှာနေထိုင်တဲ့မယတနာရီစာရှိတဲ့ကန်ထရိုက်တိုက်ဒရိုက်ရှိမှာခိုင်မင်းဆက်ကောင်းဆောင်ပြီးတော့ရဲဖွဲ့ကကားနဲ့စီပြေရောက်လာကြပါတယ်။ကားရဲ့တည်နေခိုင်မင်းဆက်ကအဖွဲ့ဝင်များအားကောင်းတစ်ချက်ဆက်ပြကအဖို့တက်သူတက်ခဲ့ကြပါတယ်။တောင်းအောင်နေဒီကငါးလောအပေါ်ဆုံးချက်တွင်ဖြစ်ပါတယ်။ခိုင်မင်းဆက်တို့အဖွဲ့ကအခြေတလုံးလုံးပြည့်အပေါ်တက်သူလန့်တက်လာသည့်ချိန်မှာပဲတောင်းအောင်နေတိုင်းတဲ့အခန့်တွေကကဲဟဲ့ကောင်လေးအခုပစ္စည်းကရှားနေတယ်အရင်စေးတော့မရတော့ဘူးနော်ဟာဗျာကိုတက်အောင်တော့လုတ်ပြီဗျာမလုတ်နဲ့လေကြောက်တကယ်ပြောတာအခုအဖက်စီတွေကတိတ်များနေတယ်ခမားတို့လည်းတည်တာပဲမဟုတ်လားအရင်စေးနဲ့တော့မပေးနိုင်ဘူးခမားတို့ယူနိုင်မှယူတာပဲကဲမထူးပါဘူးကွာယူရတော့မှာပေါ့ဟိုမှလည်းပြက်နေပြီဟာဝဲသူနှုတ်ကချင်းချင်းသဘောတူစကားများဆိုပါတယ်တောင်းကသူနေထိုင်တဲ့ငါးလာအပေါ်ဆုံးတက်မှာရှင်းအောင်ပစ္စည်းရောင်းဝယ်လုပ်ငန်းအားအပီလောက်ကိုင်းနေသူပါစုံညကတဲ့နဲ့ပြည်နေတဲ့ဒုစရိုက်လုပ်ငန်းကတောက်အောင်ဖို့မထူးဆန်တော့ပါထိုလန်းကတော့တောက်အောင်ကရှောင်နေကြပါထို့အတွက်တောက်အောင်ဖို့အချုပ်နဲ့ရင်းနှီးပြသရပါထိုလောကမှာအရေးသူတွေဝင်ဆက်နေပြီဖြစ်တဲ့တောက်အောင်အကျော်ကမှနေပါပြီဖဲနေရမစိုးတောက်အောင်တို့ကနှစ်တပြားတာပြီးနေတတ်သူပါဝဲသူနှစ်ယောက်မှတယောက်နဲ့တယောက်သဘောတူပြီးပစ္စည်းများလှည့်ယူမိပြီကဟေးဟေးခွေးပါသားတွေမင်းတို့ကပတ်စံတော်အရင်မပေးဘဲနဲ့ပတ်စံပေးမှငါပစ္စည်းကိုထီးကွာလည်းယူလာတဲ့လက်တွေစီတောင်းကပုတ်ဖယ်ရထုတ်ပြလိုက်ပြီးခက်ကြမ်းကြမ်းဆိုပါရယ်အေးပါကွာရော့ရော့တောင်းပြောတဲ့ဈေးတိုင်းပဲဝဲသူကလည်းမဝယ်မဖြစ်ဝယ်ရပြီးတော့ငွေကိုဥစွာတောင်းရှေ့ချပေးလိုက်ပါရယ်တောင်းသဘောကျသွားပါရယ်သူရှေ့ချပေးလာတဲ့ငွေထက်လိုက်တွေကိုတောင်းသဘောကျစွာကြည့်နေပါရယ်လက်ဖျားနဲ့တော့မထီပါမိမိပိုင်တဲ့ထဲမို့တောင်းဖို့စိုးရိမ်စရာမရှိဘူးတော့သဘောရယ်ပါမမှန်ကန်ကန်မင်းတို့ငါပစ္စည်းကိုတုံးကြည့်ပါငါပစ္စည်းကတိုးလည်းမတိုးဘူးရော့လည်းမရော့ဘူးဒါတော့မင်းတို့စိတ်ကြကဲမင်းတို့လည်းပစ္စည်းယူပြီးပြန်တော့ကောဘယ်တော့ရအောင်ပါလဲကိုတောင်ကျွန်တော်တို့ကအလုပ်လုပ်ရင်ပြန်နေဟာဒါတော့ငါလည်းငါလက်ထဲပစ္စည်းရှိမှာပေါ့အတိအကျတော့ဘယ်ပြောနိုင်မလဲဈေးကစားတာတွေကလည်းရှိသေးတယ်ကဲကိစ္စပြင်လဲပြန်ကွာငါလည်းငါရီစာစီသွားအောင်မယ်ချိန်ထားတယ်ကိုတောင်မှတင်ကျက်တော့ဟန်ပြီးစကားတွေဆိုနေပါတယ်ပစ္စည်းဝယ်ယူသူတွေကလည်းရှင်းအောင်ပစ္စည်းတော်များကိုအိတ်ထဲထည့်ယူယူမိပြင်စဲမှာပဲကိုတောင်တကားဖွဲ့မှာကျွန်တော်တို့မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေပါခမည်းတော်ပြေးမယ်မကြတဲ့အောက်မှာလည်းခမရတို့အသိဆောင်နေကြတယ်အထဲမှာခမရတို့အလုပ်လုပ်နေရဆိုတာကျုပ်တို့အပြင်ကနေအားလုံးကြားပြီးပြီတကားကိုခက်ကြက်ကြက်ခောက်ပြီးခိုင်မင်းဆက်ဆိုလိုက်ပါတယ်ဟာကိုတောင်အောင်ဘလို့လုပ်နေအထဲမှာကိုတောင်တို့တုံးယောက်ကပြားရည်နေပါပြီတောင်ကအင်းရှင်းအိမ်နောက်အင်ပြင်းလေးပေါက်တွေစီပြေးရည်ကြည့်ပါတယ်အင်းရှင်းနဲ့အင်ပြင်းလေးပေါက်မှာလမ်းကြည့်လိုက်သည်တွင်တော့အောက်မှာစောင့်နေတဲ့ရဲများကိုကိုတောင်အောင်တွေ့လိုက်ရပါတယ်နောက်ဘေးပြင်းပေါက်စီတောင်အောင်ပြေးကြည့်တော့ရဲအဆောင်မရှိသည်မို့ဟေးကျုပ်တို့နောက်ဘေးပိုက်လုံးကနေပြေးတော့မယ်ဟာကိုတောင်မလုပ်ပါနဲ့တကားပဲဖွင့်လိုက်ပါကိုတောင်တကားခွေမှာအပြင်မခိုင်မင်းဆက်တန်ကထပ်မံ၍ပေါ်လာပါတယ်ကိုတောင်ပစ္စည်းဝယ်ယူသူတွေကခရောင်ချာချာဖြစ်ကကိုတောင်ကိုခေါ်လိုက်ပါတယ်
ခမရပာကမရပွင်ပြီးဖန်ခခဲ့ကြကောပြေးပြီးတောင်းဆိုရင်နဲ့နောက်ပေးမှမန်ကိုခွဲကပိုင်လုံးမှတွေ့ရစင်စေပစ္စည်းဝယ်သူတူကပြေးမလို့တွေ့အခန်းတကောက်ဖွင့်ပေးလိုက်ပါတယ်ရဲမြဝင်ရောက်လာပြီးအလုံးကိုလက်ထိတ်ခဲ့ဖန်စီလိုက်ပါတယ်ခိုင်မင်းဆက်ကတောင်းကိုမတိခဲ့တောင်းအောင်ကိုတည်၍နောက်ပေးပတ်သူတောင်းအောင်ငုတ်ကြည့်လိုက်တည်၍ပိုင်လုံးမှတောင်းအောင်တွေ့စင်နေသူကိုတွေ့လိုက်ရပါတယ
ပြီးတော့တက်တက်တဲ့ရှင်ပြင်းမှာတင်ဆောင်နေလိုက်ပါတယ်။အပေါ်ထဲမှာကိုတောင်ကလည်းပိုင်လုံးတွေတွေ့ကခဲရခဲစီဆင်လာခဲ့ပါတယ်။တက်တက်တဲ့ရှင်ရင်ခန့်ကိုပြတ်ခိုင်းမှာတော့ရှင်မန်ကကိုထွက်သွားပြီးလက်ချိတ်ကတောင်ရဲ့ရှင်ဘက်မှာအင်ဂျီစာဆွဲဆောင်ယူလိုက်ရာတောင်ကလမ်းပြတ်ပြီးခိုင်မင်းဆက်ဆွဲသွင်းရာရင်သူရောရောင်ကရောက်ရှိလာပါတော့တယ်။ဘလို့လဲကိုတောင်ကိုတောင်အင်ဂျီရ
layer တစ်ပြက်လိုရောက်သွားရပါတယ်။စောစောကမှန်ရှက်ထားတဲ့တန်ရာတွေနဲ့ခိုင်မင်းဆက်လက်တီကြောင့်တောက်နာခေါင်ကသွေးတို့ကဖျားယွေးစေလာပါတယ်။ငြိမ့်ငြိမ့်မနေတတ်တဲ့တရားခံများအတွက်ခိုင်မင်းဆက်ရဲ့အေးအေးဆေးဆေးတုံ့ပြန်မှုလေးသာပါ။ခိုင်မင်းဆက်ကတောက်ကိုခုတ်ပိုးမှအင်ဂျီစာကိုဆွဲယူထုတ်ခဲ့ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ပြမှန်အတွက်လည်းဒီနေ့ပဲကျွန်တော်လေးလူပီလာပြန်ခိုင်းလိုက်ပါမယ်။ရပါတယ်ရှင်။အင်ရှင်ကိုကျေးဇူးတင်စကားပြောပြီးတောက်ကိုဖမ်းဆီးကခိုင်မင်းဆက်ကအောက်သို့ဆင်းခဲ့ပါတယ်။ထို့နောက်မှာတော့တရားခံများအားတသက်ပြည့်စည်နေတကွာဖမ်းဆီးပြီးရဲစခန်းသို့ခေါ်ခဲ့ပါတော့တယ်။တောက်ခန့်ကြမှာတော့ရဲစခန်းသို့ရောက်ခဲ့ပါတယ်။ရဲစခန်းသို့ရောက်သည့်တွင်ခိုင်မင်းဆက်ကတောက်အောင်ကအချားရဲရာရှိလက်ကိုလွှဲပြောင်းပေးလိုက်ပါတယ်။တောက်အောင်ကတော့သွေးတို့ဖြစ်ချင်းချင်းရဲကအတော်ကြီးအိစိတ်သွား၍ဝစ်ဆင်းနေပါတယ်။ဒီတရားခံကိုဆင်းရုံပို့လိုက်မှဘလို့ဖြစ်တာလဲ။ကောင်းကောင်းမှဖမ်းမခံတာထိရပေါ့။ကောင်းတယ်။ရဲရီချင်းချင်းစုကရဲတယောက်ကအုတ်ထည့်သွားပြန်၍တောက်အောင်ကောင်းဆိုင်သွားရပါတယ်။ကိုဆက်ရီခိုင်မင်းဆက်ကမိမိရုံးကနေဝင်ကဆက်လုပ်ရမယ့်အချက်များစဉ်းစားမိပြည်စဲမှာအထက်ရာရှိဦးလာမြတ်ရဲ့ခေါ်တဲ့ကြောင့်ဖျားဆရာဒီလာပေါင်းကွာဆရာပြောစရာရှိတယ်ဟုတ်ကဲ့ဆရာခိုင်မင်းဆက်ကအရာရှိရုံးကစီတို့နေရာမှာထပ်ကသွားလိုက်ပါတယ်အရာရှိရုံးကတဲ့သူရောက်ဒီမှာတော့လှုပ်ဖို့ကံပဲအရာရှိတောက်ကိုခိုင်မင်းဆက်တွေ့လိုက်ရပါတယ်ကိုဆက်တို့ပြောမလို့ဟုတ်ကဲ့ဆရာဒီအမှုကိုအမြန်ဆုံးဖော်ထုတ်ရမယ်ဟုတ်ကဲ့ဆရာဒီတော့ဆရာတို့နှစ်ယောက်ပူးတွဲလုပ်ကြဖို့ကိုမှာကျင်ပါတယ်ဟုတ်ကဲ့ဆရာရရှိစကားတဲ့ညလုံးကားကောင်းကြီးဆူလိုက်ပါတယ်။လိုအပ်လို့အင်အားသုံးရမယ့်နေရာကြတော့လေကျန်တဲ့သူတွေကိုပြောပေါ့ကွာ။ဟုတ်ကဲ့ဆရာ။အေးဆရာအရာမှကျင်တာ။ဆရာတို့ဆက်လုပ်ကြပါ။ဟုတ်ကဲ့ဆရာလေးစားပါတယ်ခွင့်ပြုပါဦး။အရာရှိကိုလုံးဆက်ခဲ့ကြပြီးမှရုံးကန်ထဲမှာပြန်ထွက်ခဲ့ကြပါတယ်။ကိုဆက်ရီအမှုတစ်ခုဖြစ်လို့ကတော့ထုံးစံတိုင်းကျုပ်တို့အေးစိနေကြတော့မဖြစ်တော့ဘူး။လှုပ်ရှားကြရတော့မယ်။ဒါပေါ့ဗျာ။လက်ပေါ်ကံပဲအရာရှိကဆုံနေ၍ခိုင်မင်းဆက်ကပြုံးကြကြပြည့်စုံကသူ့ရုံးကန်ထဲသို့ဝင်ရောက်သွားပါတော့တယ်။ဒီညနေမှာတော့ခိုင်မင်းဆက်ကသမီးကိုကြိုးဖို့ဆော်ဆော်ရောက်လာခဲ့ပါတယ်။မူကြိုးကျောင်းမှာဆရာမများအားလုံးကသမီးနဲ့သူ့ကြောင့်တွေတည်ထားကြပြီးဖြစ်၍တခါတရံသမီးကိုကြိုးဖို့နောက်ကျရင်လည်းအိမ်နဲ့တွေ့လဲကျောင်းဖွင့်ထားတဲ့ဆရာမကသမီးကိုခေါ်ထားပါတယ်။သူ့လောက်ခေါ်မှသမီးကိုပြန်ထည့်လိုက်ပါတယ်။သူဤနှစ်ယောက်တည်းသာရှိတော့သူတို့အခက်အခဲကိုဆရာမများကလည်းအများကြီးကူညီကြပါတယ်။ချက်ဝင်းတဲ့သူသူကမဝင်လာသေးသည့်သမီးလေးပို့ပို့ကသူ့ကိုမမြင်ပါသမီးကမူကြိုးကျောင်းမှနေရသည်ကိုပြောသွားပုံရပါတယ်မူကြိုးမှာတော့ကစားစရာဖော်ရရှိနေတော့လဲသမီးလေးပြောနေသည်ကိုခိုင်မင်းဆက်ဖို့စိတ်သက်သာရရနေပါတယ်အိမ်မှာတော့တူကြီးနှစ်ယောက်သာတယောက်ကိုတယောက်ဖော်လုံနေကြရပါတယ်ခိုင်မင်းဆက်ကချက်မြင့်စွာသမီးလေးစီကြည့်ရင်းပြုံးနေမိပါတယ်သမီးကသူ့ကိုမမြင်နိုင်အောင်ခေါင်းလေးငုပ်ပြီးပုံဆွဲနေရန်ရှိနေပါတယ်သမီးပုံဆွဲဝါသနာပါတီကိုတော့သူသိပါတယ်ဥဥအော်သမီးသမီးကဦးကိုတိနေလားကွတိရပါဘောဦးကပိုးပိုးတယ်ဒီမဟုတ်လားဟမ်တိတ်ဟုတ်တာဝသမီးကဟိုမှာပိုးပိုးပုံစံနေရဦးသမီးတော့ပြောလိုက်မယ်နော်ခလေးကဆိုရင်ထွက်သွားတဲ့ပြည့်သူကောင်းကြီးပြလိုက်ပါတယ်သူလန်းကြည့်နေစဲမှာပဲတငင်ချင်းကလာပြောရေးသမီးကကောင်းလေးမော့ကရှွှွှွှွင့်ဝေတယ်ပြုံးနေတယ်ကြည်လာပါတယ်မိဘမဲ့သူမလေးကသူ့ကိုယ်သာအားကိုးနေပြီးနေတတ်တဲ့အတွက်သူမလေးကိုသနာဖို့ကသူချေရပါတယ်ဒဲဒီသမီးအော်ခေါ်ရင်သူ့ကိုလက်ပြပါရယ်သူလဲလက်တစ်ဖက်ကိုပြန်မြောက်ပြလိုက်ပါရယ်သမီးခေါ်တဲ့ကြောင့်ဆရာမတွေလည်းသူ့ကိုမြင်တွေ့သွားကြပါရယ်ဆရာမကြီးကသူ့ထံသို့ဆင်လာခဲ့ပြီးဦးခိုင်မင်းဆက်ရောက်လာကြပြီလားတိတ်မကြသေးပါဘူးဆရာမကျွန်တော်သမီးကိုခေါ်သွားလို့ရပြီလားသူဆိုတော့ဆရာမကပြောလိုက်ရင်ကကလေးတွေစီတစ်ဆက်ကြည့်ရင်နဲ့ဒီညကကျမတို့မှာစီစဉ်တစ်ခုရှိတယ်ဦးခိုင်မင်းဆက်ရဲ့ကလေးတောင်ရဲ့မွေးနေ့လေဒီမှာပဲလာပြီးကျင်းပပြီးမှတိတ်မိုးချုပ်မှာဆိုတော့အိမ်ဝေးတဲ့သူတွေနဲ့ပူပူလေးကိုကျမတို့ဒီမှာပဲခေါ်ထားလိုက်ဖို့စိတ်ကူးတယ်။အဲ့ဟာဥခိုင်မင်းဆက်တဘော啊။ဩရပါတယ်ဆရာမ။ဆရာမတို့လက်ထဲမှာကျွန်တော်သမီးထားရတာပဲ။စိတ်မချစရာအကြောင်းမရှိပါဘူးခင်ဗျာ။သမီးလေးပြောနေပြီးရပါပဲ။ဂျယ်ရီ။သမီး
ตัวแม่เสียมารู้สึกกับพี่นี่จ้าเสียปุ๊บปุ๊บไปเลยใครไม่สึกกับพี่ไปชิดอะไรไปหรอตัวมีที่ไหนที่มาไม่ได้เสียสู้เขาเจอเจอดีตัวมีที่มาตั้งเงินเจอไม่ได้เอ็มเนาะเอ็มบาบยาเจอดีพี่ตัวมีตัวมีอะไรไม่ได้ที่มาไปเลยไปเนาะเขามาไอ้บยาตัวมีไม่ได้จ่ายเจอดีเลยไปไม่เข้าไปละเขาเกเจอดี แต่ไม่เอาจากไปเลยที่มารอแต่ไม่ก็ตัวเงินจะเรียนไปต่อไล่ไปเสียมาจะน่าคุ้นดีบ่าวก็มาอีสิแต่ไม่เอาทักเก็บไว้เสียมาเอาโน้ตสักค่ะใครไม่สักก็ก้าวเอ้ยเสียมาไม่รอเอ็นดูเปลี่ยนเก็บไปเนี่ยเช่นไหนบ้าไอ้มาใครไม่สักก็จะเรียนชีวิตมูจะกูเรียกยาต่อยอ่ะมึงก็สามยาจะเส้นสานีไปไอ้ยาต่อยชีวิตนี้ติดใจใครไม่สักจริงก็ไอ้เสียบีรอดีเนี่ยนี่บอกยาไป ใครไม่สักก็ไอ้เนี่ยมาจะกูเรียกกูไอ้เสียสัตว์ตอนนี้เสียไอ้เสียมาก็ยังตันเนี่ยก็ไม่ยังกูจะเลยจีบยาลาดีกูตีเลยยาไปตัวน้องตายตัวไปไอ้เสียที่ก้าวกูเสียงตาไปทับไปไอ้ที่ก้าวกูไปมาทำมีเจนจ้าบ้าที่เราเชื่อมือมาจีบยาก็ตัวใจยาลามีกูมาเชื่อตาตัวจังเลยไปไปกูเสียไปแล้วข้อตอนนี้จู่ไอ้เสียที่ก้าวกูพูดไปทับใจจีบยาวยาลาไปใครไม่สักก็แล้วมาจีบยาเนื้อสลายมาแล้วจะยังกูมาตายไป เฮ้กูเสียยัดไปตอนนี้เอาตัวจีบยาไปจะเช็ดตาจีบีสูบไปเลยท้าวจีบยาก็ตัวนี้จุดท้ายแล้วยังหดจีจีเองก็กูเสียแต่ไม่เอาไอ้ปีละแต่ไม่ใช่วูตัวเจ้ามาไม่ได้ไปสิเลยเสียมาเรียหูมาไปคอยท้าใจโอ้ท้าเจ้ากูเสียเจ้าเทียนลุ่นเอาเนี่ยว่ากูท้าวจ้าปากกิสักใครไม่เสียไม่ไล่ไปจีบยาลาเลียเลยปุ๊บปุ๊บเลยเสียเทียนลุ่นแต่ไม่ใช่วูท้าวจ้าเปียโน ก็สั่งเลยแต่ไม่ใช่เลยบาปเลยก็สั่งให้จีบยาจะใช้เนื้อมาหมดจ้ะจีบยาสุดแล้วใครไม่สักการจีบยาเนี่ยนั่นเลยก็คดีจีจะเช่าใช้จีไล่ไปปีรอมาใครไม่เนี่ยจะโน่เอ็นจีนที่เรียลเลยจะใช้เมียบยาปีรอกูจะโน่ยัดตอนเนี้ยเนาะยัดตอนเจ้าตัวมาอย่างจริงเลยยายเลยไหมอเมริกาเสียพี่เจ้าไม่สมานเลยก็สั่งให้ลูกสาวมีมาพูดสระจีบยาทีวีตาใครไม่สักการใช้เทสิบยาตัววิตามาโมกุชาไล่ไป สาวๆก็เทตาเลยเยอะกว่าเลยจะช่วยเนี่ยมาตายไปเลยไอ้ยาปลีเนี่ยก็ยังจะเวจันนี่บีก็จีบยาจีไล่ไปเลยใครไม่เสียเดียวยังมุ่งเนี่ยบีก็เลยจีบยาตัวปังนี่ไปเลยใครไม่สักก็ปลีเนี่ยมาเยอะกว่าเทเทียนจีมาเลยโอ้จอร์ก็เฮ้ก็สั่งมุ่งเนี่ยบีสั่งต่อเนี่ยรอไอ้จอร์ไอ้ยาปลีสิเลี้ยงกันนี่ต่อใครไม่เสียแล้วก็เลี้ยงเสียทายจีบยาสบายยาไปเลยจอร์ก็กูเสียไอ้จอร์ทับยี่ก็เอ็มเอ็มขมยาเปียโนเอ็มมา ตัวแม่ลุงก็ไม่ทำอะไรไปเลยไอ้ยามุ่ยเด็กก็ลงกำลังเชื่อมเตจิโน่ไอ้เบ้ไอ้ชินี่เลยติดตาชีเอาไว้กูเสียยามลุงไม่ยอมไม่ได้ด้วยจีบยาขอดังกูตัวจ้าลายไปเลยเฮ้ยแล้วจีบยาติดชาสุดเลยจะชอบพามาเราตัวจ้าเราไม่ใช่บ่าวแล้วมีเรื่องวิธีทำเขาปุ๊บแล้วเนี่ยมาทำยังรู้อยู่สายอะไรเป็นสิเนี่ยต้องเลยจะทุ่มทารายใจยามอยู่จีอะไรอะไรใจยามอยู่กูจีอะไรอะไรใจยานี่ตีอะจีบยาสักการ์ดสุดไปเลย เก๋ว่ากว่าที่เกิดสาเหตุน้ำมาไม่เปลี่ยวมากกว่ามันน่าจะเองจะโน้ตบีมยังเยอะกว่าว่าสมมุติเรื่องมีตัวมีก็ตัดด้วยอะไรเฮ้ยเฮาล่ะปากกิสานี่เลยกูเสียอามุนเนี่ยเป็นตลกบ่ปะถ้าสมมุติจีบอะไรหลายจีเนี่ยกูเสียอันนี้ว่าสมมุติเรื่องมีตัวมีก็ยังเช่นน่าจะว่าวีแล้วตัวมีเรื่องอะไรติดหลายสุดอะไรจีเนี่ยลีจีบอะไรจีเนี่ยจะมีเรื่องอะไรเป็นไหมจะเข้ามาตัวมันมีบุบุกูเสียมีบุไลเฮ้ยมันมีบุบ่าว มันมีบุเลตุยตัดจุยออกมาไปจีบอะไรไล่ไม่เนาะไล่จะเนาะไอ้ดอกไหมขมยาเล็บเปียโนกูเสียจีบอะไรเข้าไปเลยใครไม่สมัครตัวบ้านน่าสงสารจีบอะไรก็เช็ดเช่นที่กันจีโน่เนี่ยตัวมาเองตัวเปียโนแก่ไปเลยใครไม่สมัครอะไรกันเลยก็จะเป็นยังไงก็ตัวมันไม่มองในหลังแก่ไปเลยตัวนี้มาแล้วจะจีบอะไรก็ตัวแก่ๆไล่ไปอีหลังไปเลยกูเสียเฮ้ยจีบอะไรเขาเราตัวทุกวันเลยเนี่ยกูเสียตีละไปเลย เนี่ยกูเสียยังมูเรมเอาละเอ้เข้าใจเนี่ยจะน้อยเต่าใจจีบยาลาตีเรมเอาละตีไปเลยจีบยาเปียนาโกเอารมณ์ตีเราโกเสียเนี่ยยังจะโดนมูละเอ้โกเสียเนี่ยไปเลยตีเลยพามาไม่ตีอยู่จีบยาสกัดเลยโกใครไม่เสียตบปังนี่ไปเลยเนี่ยก็ตัวมาเลยเลยตัวมาในแขนสีไปเลยทุกจ้าตัวมาในนี่เลยอะไรที่สาบเปียยังมูจังนัดไม่เปียไปเลยไป ตัวเนี่ยตัวเนี่ยก็รอแก่แคมเลยวะก้าก็ไปเชื่อกูจีก้าใครไม่เสียสมองเก็บไว้จีบยาดีก้าตัวอาจีก้าเขาเนี่ยจีเนี่ยเลยไม่รู้ใครไม่สักการ์ตีไว้แม่เลยจีบยาก้าใครไม่สักก็มาตีมาตาจีเนี่ยไว้เนี่ยก็ยังมูยี่พามาตีสุดเถี่ยจีบยาในตาตายหายไปกูเสียเฮ้ย
Aku wasu musuh ramu demi siu tama amu kisah ne sanglu bana. Hote, atak kayare meyer nasura wasu musi amye tala ni tete. Enajang wasu mule nene papa mibu lureli. Nauto aku siu dintare meyer nae hizau le sisi ciaume. Oh, kosat do yeri elu kale toto shote no. Shote ro behumle dilu bebo. Kosat, he? Aku tawatu me wasu musuh ramu demi ha tichorare. Xiaozari ha tu tu ane zai tawe. Ya ba pile. ก็สิเลยตัวด้วยแต่พอจะมาตีใจจีบยาสกัดเจอใครมีเสมาสูบ้าเอร่าว่าสมัวมิวตาเรนเลยตัวด้วยเรื่องผิวเร่ปารีเวจีบยาเจ้าเปียวใครมีสกัดเราโน้เสียดานีปารีใครมีเสมาหน้าเร่กากาเล่ว่าสมัวเนี่ยเช่นจีเดตุยาวชิลาบีผิวปารีใครมีสกัดเสวยเอามากากุยบีกาบมาจีบยาเนตุสินลาลายปารี ขณะนั้นเด็กมาจีก็ไปลาบาร์เร่เด็กมาจีไปลาดีเนี่ยไปเจ้าเดลเนี่ยเด็กกูก็จะไล่ตัวใครมีเสียงมีวัวมาจะเสียชีเนตุได้ว่าสมัยอลากาวินเจนต้าปัสสาวะทุบปองยาตัดดีกับพี่แม่มาแต่ตอนนี้เด็กกูมาทุบตัวลาไปชิมยัวใครมีเสียงไม่จะมีเก็บบุตรกับแม่มาจีบยากาใครมีเสียงกูจะเช็ดจีบาร์เร่ว่าสมัยกาใครมีเสียงเนี่ยจีบารู้ทันจีเย่มานักขันลาลาลีรู้สิกับพี่ลาบีโอปากิสับยาชีบาดเลยเช่ว่าสมัยไม่บาร์เร่ ว่าสมัยแต่ละก็สั่งยาสีแต่ละเนี่ยที่เนี่ยเป็นเนี่ยตาเต็มไปตายในบ้านว่าสมัยแต่ละเรื่องมาเลยใครมีสักการจุดยามีจีมอตายตลอดบ้างก็สับไม่เนี่ยลีจีบยากาสูเลยมาใครมีสักการมาเปลี่ยวไม่เหยื่อตัวยามเนี่ยน่าจะเจอกับทั้งสันตันดีดีเนี่ยเนี่ยสิกาว่าสมัยเว้นใจนี่เลยทุจริตอะไรสิจีเซม่าจะน้อยยาสีใครมีสักบ้างขมยากาโอเคจะมากาว่าสมัยว่าสิใครสามยาสีตลอดเดียว โอเคก็สาสิโลขมยานะจะน้องสกันเนี่ยเบียกุนพิวบ้าโอเคอย่าบาร์เองเช่ถ้าเหวี่ยมาขมิสันเนี่ยจีบยากาว่าสมัยไปเจ้าเป็นสิมานะจะสาเส้นทาร์ได้จีเอเอแกนล่าจะตีก็จีบยาบาร์เองใช่ไหมเช่เอแกนตัวยาตีเร่ลาบ้าอิสระเดสุภาษิตมีอาเจ้าเอวิพิวกาทันเสียอารมณ์ทายลังจ้าบาร์เอง ใครไม่สักก้าว่าสมัยแค่นั้นเราได้ใจจีซีจีบีว่าสมัยล่าสีจีเอ็มที่ใจจีมาเขามีอาเจ้าเทนี่อะไรเขาไปเอ็มอริโอไม่ใช่หรอเอ็มอริโอจะประมาณจะเข้าไปเข้าไปอะไรเราใครไม่เปลี่ยนใครมาเลยอันนี้เรื่องที่เราต้องไม่ใช่หรอไม่ใช่เปล่าถ้าสู้เขามีอาเจ้าเทบอกนี่อะไรเราเจ้าเทบอกไปใช่ไหมว่าสมัยตั้งยังจะเจ้าก้าวว่าสมัยเนี่ยพอลานี่ปีเดียวไปย้ายจอมเขาเผา ต้นนั้นไม่อาเปลือกเลยยันน้าว่าเช่นอากูเอาตัวลาดีละลุงแกยังเนี่ยเราเคยอาตุ้มลาวตัวมาเกี่ยวสารเรื่องนี้ไม่ใช่มาเลยว่าสมัยนั้นไม่ยันน้าเช่นนี้อาจจะบีละไอ้ที่ชอบยันเนี่ยที่จะรู้ตอนนี้เราต้องชีบีว่าสมัยว่าสมัยมีเล็กก็ลูกคนไหนใครมีสักคำมีบาร์เลยเช่ตายาสาบีว่าสมัยทุบบาร์เลยใครมีสักก้าว่าสมัยทุจริตมองสันนี่ลาโก้เช่นนี้มาเล่าชาติจีบีเย่มา ว่าสมัยตั้งยังเจไม่ยันน้าเป็นรู้มาว่าสมัยสีลานั้นมันมาบุพ่อพี่ลูกเลยตัวชิดตัวเนี้ยคุยอะไรไปต่อยละเจ้าอย่างนักเลงไปว่าสมัยสุรคามิสก้าว่าสมัยลับไปนักเลงเนี่ยเป็นตั้งแต่ลิซิจีมาบุตุเตวีเช่พะโล่ไม่ยันน้าตะแคงลูเตวีป้าว่าสมัยก้าจะลงสอบไปทายเนี่ยมาทายอะไรไม่ไปเลยคุณมาเลยว่าสมัยตัวพ่อไปไป ไม่ยันน่าเกี่ยวกับพี่ไม่มีอะไรเอากับสิ่งนี้จังเลยว่าสมัยก้าในขั้นลิซิก้าเจ้าป่าเรียนวงเล่นเนี่ยใครมีเสน่ห์จีบยาโกจีนี่ไล่มีไปเลยว่าสมัยยันน่ามาเราตั้งยังจีเยดน่าเจอลงสอดที่การนี้มีชาวบ้านเลยยันน่าตีอาว่าสมัยเราไม่ติวยันน่าตั้งแค่อะไรเจอว่าสมัยตีสิ่งที่ใครไปเลยใช่ไหมยันน่าตั้งแค่อะไรว่าสมัยเนี่ยภาษาลู่โอ้เจ้าบีที่เกี่ยวกับเนี่ยเป็นตบีที่เจอว่าสมัยป้ามันเป็นยังไงนะบุชินอบยามาเราก็มาบีใครมีเสน่ห
ခမင်းဆက်ပေးတဲ့လိစာကလေးကိုဝါဆုံမုံကခမင်းဆက်ရှိကနေခမင်းဆက်ပေးတဲ့လိစာကလေးကိုဝါဆုံမုံကခမင်းဆက်ရဲ့မျက်နှာချောချောဆီကြီးကယူပြပါတယ်။ သူတို့အကြည့်ချင်းစုံစမ်းမိကြပါတယ်လောလောဆယ်မှာတော့သူတို့ကြည့်တွေကဝေခွေးရမြရှိနေပါတယ်ဝါဆုံမိုးရှေ့မှာခိုင်မင်းဆက်ထွက်ခွဲလိုက်ပါတယ်မြဝန်းထဲမှာဝါဆုံမိုးရဲ့ရိတ်ကတပါးရဲ့ကပ်ပါသွားပါတယ်ဝါဆုံမိုးခြံထဲမှာခိုင်မင်းဆက်ကလေးမောင်းထွက်သွားခဲ့ပါတယ်ကြည်ပြကတော့ခုဆက်ဟင်စိတ်တင်လင်းပြန်နေရဲ့ပြေခိုင်မင်းဆက်တူးပြပါတယ်ဝါဆုံမိုးကတော်တော်လာတာပဲနော်အနီးကကြည့်လေပို
ลูกเรียบร้อยนี่จ่ายแต่ทองปูหลานนี่ดีเอร่าจังเลยจุเรียลูกดังก้าตุลาโกชิมอมบีอันมิวตานังก้างั้นจะยูมุสเวตัวจ่ายหักกูก็เสียเสียดาวิทเน่จนเสียมาบ้างที่เบียสก้าเจ้าขามิสก้าอิเซเซสุบาร์เอกามายมาแล้วจะเช่ามาเราขามิสเซมยองเดมาว่าสมุลาริกาเนียเปียยูจ่าบาร์เอ ทุกปีใครมีเสียงยังวุ่นอยู่มีอะไรตามมาก็ใครมีเสียงยังเนี่ยแต่ใส่ยาใจว่าสมุยเอ้วิ่งผ่านดูนี่เลยแล้วก็ดิฉันเนี่ยไปฮึมพารีเบลล์เราไปเลยเนี่ยมีวันเดียวมาว่าสมุยเอ้พูดยังติดตาเสียงยังนี่ไปใครมีเสียงก็ตั้งมามองยาอะไรลูลูชายนี่จะชิบาบีแต่ไม่ก็จังเรื่องจุยังก้าคุพีพีมังนี่ลายตู้จุยมีก้าว่าสมุยจะยังนี่ไป พ่อจะมีอะไรล่ะนี่บ้างเลยช่วยมองสามีมวยชายตุสุราตู้เปล่าไหมงาบ้ามาไม่มาเจ้ากูเลยจะเข้ามาไม่จีบูไม่มาเจ้าอยากเจ้าหน้ามางาบ้ามาไม่ใช่แกบูกูรอตู้ตัวเนี่ยตู้เจ้าเนี่ยมาจะโกงมาเชียนี่บีตู้เลวงเอาจีเอฮึอาจจะเจ๊สังเกตเจ้ากูเปลี่ยนมาชายวิขามิสก้ายินเนตบ่จะเล่าเช้าสอบเปลี่ยวมียาบ้าเลยเปลี่ยวนี่มาตู้เปลี่ยงก้าเปลี่ยวกวยตัวยาบ้าบีไม่ยัดหน้าตาแค่มุเนตู้อาเลือกเก่งเก่งมาชีบามลา ตัวเองยังน่ากูตัดตาตัวตัดเดี๋ยวสิป้าเจ้าเนี่ยพี่วานี่อาเบ้ลูกมวยก็ใส่เนี่ยมีอาปัตตมุชินเนี่ยมั้งอาทุ่ตัดเป็นนั่งตายอยากใส่โอ้ตัวอะไรขัดเจลูกเรียมาที่มาตายเลยพี่เด็ดเอตัวเนี่ยตั้งมาหมอตัวชามียาบาร์เอตัวมันอะไรกันเลยก็ตั้งมีกูเจอยามุจจังเนี่ยตัวยาลาบาร์บีตัวเจ้าตัวเนี่ยใช่มาหรอน่าจะเนี่ยบาร์บีเจ้ามาคลิมยาเป็นเมชีบาร์หรอตัวก้าวมีตีเวสเซมาเจ้าเนี่ยเลือดเวบีตั้งมีลิปปุปปะกัดเจ้
ในมาเนี่ยตมิเรสกาเจตุเปียงไลปาเรอุกะมิเซเนตมิยาโรตะเกบาเวชิพะอีโอตัยติตะตาเวชินีสวาเซมาอสุบาเรฮึเฮาเจเปียจนตมิเลียไลมาเนลุเลจนตะตานเนียบอเปียพี่รอเซมารุโลเลจนตัยจีสุติมาเรเกซะมิชิบาโอชินจมารุอะเลดิโลเวคลีรุเนเปียวเนียบาทีจองอพ่นทาเรยิเวจักกะเลกุลุกะเกชิเยมิบาเรตวนเนคลีรุเยเจกะปัญญาเยกาวมุมุสีกันชิมุเรตวบาเวชิ ဟုတ်ပါတယ်ဆရာမအဲ့ဒါကြောင့်လဲကျွန်တော်ကပို့ပြီးစင်ပြပါတယ်ဗျာဆရာမတို့ကျေးဇူးလဲထူးတင်ပါတယ်ရပါတယ်ရှင်ဥက္ကမင်းဆက်တခြားရေးပေါ်လောက်ကစားရရှိရဲ့ခါခလေးကိုကျွန်တော်တို့စီမှာအားရညနေလာအပ်ထားလဲရပါတယ်ဟုတ်ကဲ့ဆရာမကုလကုညာကျေးဇူးတင်ပါတယ်ကုလလောဆယ်တော့အရေးပေါ်ကိစ္စတွေမရှိသေးပါဘူးအရေးပေါ်ပေါ်လာတဲ့ခါကျတော့ကျွန်တော်ဆရာမတို့စီကိုဖုန်းဆက်လိုက်ပါမယ်ဟုတ
ဘောပွေးချီခြင်းကအင်းတို့ကောင်းမောင်ပြန်ခဲ့လိုက်ပါတယ်။ချယ်ရီပြာသမီးစီကိုအန်တီကြီးပြလာသေးတယ်။ဟုတ်လား။ဟုတ်တယ်။သမီးတို့အန်တီကြီးပြမုတ်တွေတောင်ယူလာသေးတယ်။အော်ကောင်းတာပါသမီးရဲ့။သမီးမုတ်မများစားရတာပေါ့။သမီးကသမီးတငယ်ချင်းတွေကိုလည်းကြွေးတယ်ချယ်ရီရဲ့။ကောင်းပါပေါ့သမီးရဲ့။ချယ်ရီအန်တီကြီးပြကချောတယ်နော်။သမီးတော့အန်တီကြီးပြကိုချစ်တယ်။ချယ်ရီရောရဲ့။အိုးသမီးရလဲကွယ်ဒဲရီကိုဒီလိုမမေးရဘူးလေမေးကြည့်တတ်တယ်ဟုတ်လားအင်းမျက်လုံးလေးပြုတ်ကဆိုတော့သမီးလေးရဲ့ချစ်စရာမျက်နှာလေးကိုကြည့်ပြီးတော့သူ့သဘောကျစွာပြုံးမိရပါတယ်သူ့ဘဝမှာသမီးလေးနဲ့နေရတဲ့အချိန်များကလည်းတာယာပျော်ရွှင်မှုရှိကြောင်းနားလည်ပါတယ်သမီးရဲ့ချစ်စရာကောင်းတဲ့မျက်နှာလေးကိုကြည့်ပြီးသူ့စိတ်စဉ်တွေကပြောင်းလဲသွားရပြန်တယ်နှစ်ပတ်ဆွလန်းရတဲ့မျက်နှာရတဲ့ဝါဆုံမှုစီတို့ပါလောကကြီးမှာသူရဲ့သမီးရဲ့ဝါဆုံမိုးရဲ့ဆိုရင်စိတ်ကူးရင်ကြောဝဲလက်တလျှောက်မှာခိုင်မင်းဆက်ကကြီးမွေတာယာခဲ့ရပါတယ်။ဒီနေ့ရဲဆက်ခတ်မှာခွင့်ပြုချက်ရယတနာလောင်ဝါဆစ်ဆေးပြီးစီ၍အတုပါချတော်နေဖြစ်ပါတယ်။ယတနာရဲ့အတုပါစရိတ်များကိုဝါဆုံမိုးကတာဝန်ယူသည့်အကြောင်းအားခိုင်မင်းဆက်ကြားသိထားရပါတယ်။ထို့အတွက်ခိုင်မင်းဆက်ကအတုပါချသည့်နေရာသို့ဝါဆုံမိုးလဲလာကောင်းလာမယ်လို့ယူဆပြီးတစ်ချက်ကုန်တစ်ချက်ပြည့်ပြည့်ရောက်လာခဲ့ပါတယ်။အတုပါချရာတို့ခိုင်မင်းဆက်ရောက်လာချိန်မှာတော့အတုပါစီစဉ်မှာပြီးစီလို့ပါပြီ။ခိုင်မင်းဆက်ကအဝေးမှလမ်းလာရင်မှအတုပချနေတဲ့လူများစီဝေဝဲကြည့်လိုက်ပါတယ်။အတုပလာပို့တော်လူများထဲမှာမိမိရဲ့အထက်အရာရှိကြီးဖြစ်တဲ့ဦးလာမြန်နေတဲ့ကွာရဲချွတ်နဲ့ဝါဆုံမိုးမိမချောကသူတွေ့လိုက်ရပါတယ်။သူကဝါဆုံမိုးစီကြည့်လိုက်ပါတယ်။ဝါဆုံမိုးကလည်းသူ့ထံကြည့်နေပါတယ်။သူ့အကြည့်တွေနဲ့အတန်ကြာအောင်ဆုံးတော့ဝါဆုံမိုးကမျက်လွှာတို့တင်သွားပါတယ်။အနည်းဆုံးသူရောက်သွားသည်တွေအတုပချတဲ့အစီအစဉ်ကလည်းပြီးစီးသွားလိမ့်မည်ဖြစ်ပါတယ်။ကိုဆက်ခမညာဆောင်လမ်းမြကခေါ်တဲ့ပြေသူသူရဲ့အနီးကပ်သွားရပါတယ်။ကိုဆက်နောက်ကျနေပါလား။ဟုတ်ကဲ့ဆရာကျွန်တော်နောက်ကျသွားတယ်။ကိုဆက်ကိုပြောရအောင်မယ်။ဟုတ်ကဲ့ပြောပါဆရာ။ဆရာစိတ်မကောင်းကွာ။ဒီမှုကိုလူတွေကတိတ်ဆိတ်ဝင်စားနေကြတယ်။ဒီတော့ဒီမှုကိုမျက်စုံဖော်ထုတ်ဖို့ကိုဆက်စူးစမ်းကွာ။
ဟုတ်ကဲ့ပါဆရာကိုဆက်နေကိုဆက်ဟန်နဲ့စူးစမ်းနိုင်တယ်လူတွေကတော့ထင်ကြီးတွေပေးနေရယ်ဘာလို့လဲဆရာဟွာစုံမှုဆိုတဲ့မြို့သမီးနဲ့တည်မှုနဲ့ပတ်သက်နေလိမ့်မယ်တဲ့ဟွန်းအချို့ကဆိုရင်ဟွာစုံမှုတော်တော်တန်တရားဖြစ်နေကြပေါ်ရတယ်ဆရာဦးလက်နယ်စကားများကိုနားထောင်ရင်ခိုင်မင်းဆက်ကြီးများကဝါစုံမိုးထံသို့ရောက်သွားရပါတယ်။ဝါစုံမိုးကအတုပခန္ဓာပစ္စည်းပြီးမှထွက်သွားလေပါပြီ။သို့တော်လည်းဝါစုံမိုးကအိမ်ပြန်ခြင်းတော့မဟုတ်ပါ။အုပ်ကူများကြားထဲမှာတလန်းချင်းလန်းသွားနေခြင်းဖြစ်ပါတယ်။ဝါစုံမိုးရဲ့ခြေလန်းလေးများကတကယ်ကိုစင်မရင်သာလေပါ။အခုဒီအတုပစိတ်ကိုဝါစုံမိုးကတာဝန်ယူရလို့ပြောတယ်။ဆရာလက်နယ်စကားတွေခိုင်မင်းဆက်ကဝါစုံမိုးထံမှာကြီးကိုလွှဲပြီးအဲ့လိုကျွန်တော်လဲကြားပါတယ်ဆရာ။ဒီလိုလဲသူလာတဲ့ကိုဆက်ဟုတ်ကဲ့သူဟိုဘက်လျှောက်သွားတယ်မပြန်သေးဘူးအင်းကိုဆက်သူ့ကိုလေ့လာလိုက်ပါကဲကိုဆက်သွားတော့အမှုမှန်ပေါ်ဖို့ကအရေးကြီးဆုံးပါပဲဟုတ်ကဲ့ဆရာကျွန်တော်ကြိုးစားပါမယ်ခွင့်ပြုပါဦးကောင်းပြီဆရာဦးလမ်းမြန်ကိုနှုတ်ဆက်ပြီးတော့ခိုင်မင်းဆက်ကဝါစုံမိုးနောက်သို့လိုက်ခဲ့ပါတယ်ဝါစုံမိုးရဲ့အရေးကိုခိုင်မင်းဆက်ကမြင့်တဲ့အုပ်ကြီးများကြားမှာတစ်ချက်တစ်ချက်သတ်သတ်လက်လက်လမ်းလိုက်ပါတယ်ဝါစုံမိုးကတလန်းချင်းလန်းနေရမှာနောက်ဘက်မှခြေတန်လိုလိုကြားရပြီးခြေဆောင်ရက်လိုက်ပါတယ်ပြီးတော့နောက်သို့ညင်သာစွာလှည့်ကြည့်လိုက်ပါတယ်ခိုင်မင်းဆက်ကုံမြင့်တီတွေဝါစုံမိုးကအံ့ဩခြင်းမဖြစ်တဲ့အကြည့်မနစ်သာရှိပါတယ်။ဒီနေ့လုံးနဲ့ဝါစုံမိုးရဲ့မျက်နှာလှလှကိုလည်းခိုင်မင်းဆက်ကတအားတအော်လေးနဲ့စွာပဲကြည့်နေဖြစ်ပါတယ်။အကြည့်တွေတန်ကြတော့ဝါစုံမိုးကလှတဲ့နှကံပူပူလေးကိုစိတ်ကရင်သာခြင်းဖြင့်လှပစွာပြုံးပြလာရင်မှရှင်ရဲရရှိဦးခိုင်မင်းဆက်နော်။ခမညာခမညာမမိတာပဲ။မမမိအောင်ရှင်နဲ့ကျမနှစ်ပေါင်းများစွာကြာပြီးပြန်တွေ့ရမှာမဟုတ်တာ။လွန်ခဲ့တဲ့နှစ်ကပဲရှင်ကျမကိုလာသွားသေးတာပဲလေ။ဟုတ်ပါတယ်ရှင်ဘာဖြစ်လို့ဒီဘက်ကိုထွက်လာလဲခမရအောင်ဝါစုံမိုးကတော့ဒီမြေကိုနေတဲ့ခါတိုင်းဒီနေရာလေးကိုလာစင်မြဲမှုပါရှင်အော်ဒီကိုဘာလာလောက်တာလဲအတုဘလာပို့တာလေဒါဆိုမိုးပြောတာအဲ့ဒါမဟုတ်ဘူးဝါစုံမိုးရှိတဲ့နေရာဝါစုံမိုးနောက်ကိုရှင်ဘာလို့လိုက်လာတာလဲလို့ဒါတော့ကျွန်တော်လုံးမှုလို့ပါဟောခိုင်မင်းဆက်စကားတော့ဝါစုံမိုးကပြုံးပါတယ်ပြုံးရင်းနဲ့မှခိုင်မင်းဆက်ရဲ့ရှေ့အနီးမှာတော့ရောက်ရက်လိုက်ပြီးတော့ကိုခိုင်မင်းဆက်ရှင်အလုဆိုတာကိုဝါစုံမိုးသဘောပေါက်ပါတယ်ဒီလိုမျိုးကဝါစုံမိုးအတွက်မထူးဆန်းတော့ပါဘူးရှင်အလုဆိုတာသာရှင်းဆက်ပြောပါစကားကိုတခွန်းချင်းအပြုံးလှလှလေးနဲ့ဝါစုံမိုးကဆိုပါတယ်စကားဆုံးမှာတော့ဝါစုံမိုးကသူ့ရှင်းမှလည်းထွက်သွားလိုက်ပါတော့တယ်ခိုင်မင်းဆက်ကဝါစုံမိုးပြောတဲ့စကားများအတွက်ဇဝေဇဝါတွေးများနဲ့ကြည့်ရင်စဲခိုင်မင်းဆက်ရဲ့စိတ်အသည့်တနေရာမှာတော့မိမိနဲ့အနီးဆုံးနေရာမှာရက်လာတဲ့ဝါစုံမိုးအလောက်ဖူးတွန့်တွန့်ကိုမြင်ရပါတယ်ပြီးတော့ဝါစုံမိုးရဲ့လွန်စွာဆွမ်းမြတ်စရာကောင်းတဲ့ပြုံးမျက်နှာလေးနဲ့ကိုတင်းနဲ့ရှင်ရှင်လေးတို့ကသူ့ရွယ်ဆွေးညှိရင်အောင်ခွဲချင်ရခဲ့ရပါတယ်ဟွန်းနောက်ဆုံးတော့ခိုင်မင်းဆက်ကတမမောကိုချကနေရာမှာတလန်းချင်းလန့်ထွက်ခဲ့လိုက်ပါတယ်မနေ့ကလေးကသမီးလေးကိုဆရာမများထံတွင်သာအနံ့ပြီးတော့ညနေရုံစင်းချိန်မှာခိုင်မင်းဆက်ကအင်ပြက်ကရင်မိုးချိုးဝေးလဲလိုက်ပါတယ်အဝေးလဲပြီးတဲ့နေ့ခိုင်မင်းဆက်ကရန်တနာချစ်သူဖြစ်တဲ့ကိုတက်အောင်ရှိတဲ့စေယုံတို့တော်ရောက်စစ်စစ်မေးမြန်းရဲ့စိတ်ကူးပြင်းအိမ်မှာထွက်မိပြုဟင်းကိုဆက်အခုဘယ်သွားမလို့လဲထတာကြီးပြကရောက်လာပြီးတော့ဆက်စုမေးလာလေ၍ခိုင်မင်းဆက်ကစိတ်ထဲနောက်ဆက်ဖြစ်သွားရပါတယ်။ဆွေုံတင်ထားတဲ့မဲရတနာရဲ့ချစ်သူကိုတော့အောင်စီသွားမလို့ပါ။ဒါဆိုကြီးပြလည်းအားနေတယ်ပြင်းနေကိုဆက်နောက်လိုက်မယ်ရင်းနဲ့တရားခံတရားရဲ့စစ်စစ်ရာတွေလည်းကြားသိရတော့ဘဝတုတရတာပေါ့နော်ကိုဆက်။ကြီးပြဆိုတော့သူဘာမှမဆိုနိုင်တော့ပါကြီးပြလိုက်မိကိုသူမဆိုလာတော့လဲအမျိုးသမီးတယောက်ကိုအာနာစိပြေစိတ်စိတ်သာနေလိုက်ခြင်းဖြစ်ပါတယ်။ကားပေါ်တက်လိုက်သည်တွင်ကြီးပြလည်းတာပိတာဖြစ်တတ်ပါတယ်။သူကကိုမောင်းထွက်ခဲ့ပါတယ်။ကြည့်ပြကသူ့ကိုပြုံးနေခြင်းရင်ကျင်းနေနေမိပါတယ်အစင်လို့ဒီနေရင်ကျက်စွာနေတတ်တယ်သူ့အတွင်ကိုလည်းကြည့်ပြကနားလည်ပြီးသားရဲ့ပါတိတ်ဆိတ်စွာခိုင်မင်းဆက်မောင်းနေလာတဲ့ကားလေးကတအောက်ကန့်ကြမှာတော့ဆေးရုံသို့ရောက်လာပါတယ်ကားရက်တင်နေကားပေါ်မှာဆင်းကြပြီးတတောက်တတရှိတဲ့အနီးသို့တက်ခဲ့ကြပါတယ်ခိုင်မင်းဆက်ကသူ့စတိုင်အတိုင်းကြည့်ပြအားစကားပေါ်တွေမပြောခဲ့တောက်အောင်ခန်းထဲသို့ရောက်တည်တွင်ခိုင်မင်းဆက်ကတောက်အောင်ကိုကြည့်လိုက်မိပါတယ်တောက်အောင်ကပိုင်လုံးမှတွေ့ဆင်းထားတဲ့ပြင်ရရဲခြေထောက်မှာတန်ရာနဲ့မှကွဲစာများစုထားတဲ့နှစ်ဖူးတန်ရာများမှာပတ်တိများနဲ့စီထားရပါတယ်။သွေးစုစင်ကဘာမှမဖြစ်တော့လဲသွေးရတော့တောက်အောင်လမ်းမလျှောက်နိုင်တော့ပါ။ခမည်းတတရရဲ့လားကိုတောက်အောင်။ဒီလိုပဲ။တောက်အောင်ကတကယ်ကြည့်ကန်ကန်ဖြစ်ပါတယ်။တောက်အောင်ပုံစံကတကယ်ရိုက်ပေါက်ပါ။ပတ်တိုင်းမွေးကကျွတ်တူတဲတဲနဲ့ပုံစံကနှုတ်ချွန်းချွန်းရဲ့ပါ။ကြည့်ရလေသူရကဒေါသထွက်ခြင်းစရာပါ။စကားပြောရလေတပ်ပြစ်ခြင်းစရာ။ဒီလိုလူမျိုးကိုမရတနာရှင်းနိုင်သည်ဆိုသဖြင့်ဆက်ဆောင်မှုရှိတဲ့နေရာကိုရှာတော့လဲတကွမှမတွေ့ပါ။ထားပါတော့ဒီကိစ္စတွေကအမှုနဲ့မဆိုင်ပါ။ခမည်းကောင်းကောင်းပြီခမည်းကိုကျွန်တော်မေးစရာရှိတယ်။ဒီမှာဘာမှမေးမနေနဲ့ကြုတ်ကြပြီးပြီ။ကြုတ်ချစ်သူယတနာတတ်ခံရတယ်မဟုတ်လား။အဲ့ဒါကြုတ်နဲ့ပါဆိုင်လေ။ကြုတ်နဲ့ယတနာကချစ်သူဟာချစ်သူပဲ။တခြားဘာမှမဖြစ်ကြဘူး။ကြုတ်ဟာကြုတ်ချစ်သူပေါ်စိုးကျင်စိုးမယ်။အော်ကျင်အော်မယ်နိုင်ကျင်နိုင်မယ်။သက်စရာကြောင့်ကဘာမှမရှိဘူး။တောင်စကားများတဲ့ဒေါက်တာကြည်ပြကတောင်ရဲ့ပြောဖို့ဆိုဖို့ကြည်ရာကြည်နေမိပါတယ်။တောင်ကဒေါက်တာပြစ်စကားဆက်ပါတယ်။
เจ้าก็เชื่อพี่สิยังวัยเบลูเต้ลูกตาตมาชามากะขมยาลูเยรีเอลูเป้เขาป่าบิเล่จันนารุเยรีเอลูการอดูเจ้าตมาแรงกูพัดเอาเยียวยูโบเป้จีรอกูขมยาเลือดบ่มยาสวากูตันเอลูเดียวเป้สุราติเดียมพอละขมยาลูเดียวขมยาติเดียมมาละลูกตาตมาตะขาดเอียนเดียวเป้ตีละขมยาตะขาดเนี่ยท้องเนี่ยตอนเนี่ยชีดเดลูเปียจีรอขมยาพามาเปียวมันเนี่ยรอขมยาเอาดาวินเชียลูเรก้าสบิสาวเนี่ยตาจาริเม สกาสมาร์โรคามิสกากูต้องคะแนนมาทุกเขวาร์เรจีบยาเกลย์คามิสานามาบีทัวร์ไลมากูเซ่เฮ้ที่อาการเลยบ้ามันไม่เกี่ยวละมันรู้รอบเอาที่ลูกอะไรสกาเปล่าจะมีอยู่ไปเนาะใช่เนี่ยถ้าที่มาบ้าไปจะช่วยที่อาการนี้ก็ที่จะสู้ตีฮัลโหลเอ็งกูเซ่ตัวเล็กตัวใหญ่เลยมันเลวเนาะเก๋ๆมูเล่ชอบบีคามิอาเอ็งเปลี่ยนปุ่มไหมจะนอนแท้เสบียวสงสารมูชิตีเลยกูเซ่ไปต่อมาเลย จะนอนอะไรกันเนี่ยอะไรตัวมาหูปูเล่าตัวอาชีพดีเลยขมยาจะนอนอาชีพมาหูปูสุดท้ายสุดไม่มีเนี่ยขมยาสักการ์ดกันส่วนใหญ่ก็บอกแต่มองชัดอ๋อจีบยาเนี่ยตัวบาร์เลยแล้วเดี๋ยวเช้าลงมาสักการ์ดมาสูบจีบยาเจ้าบาร์เลยจุดนี้ไม่ติดต่อเลยขมยาสักการ์ดเสียคุณยาตัดตัวยาวไหมว่าสมมติอ่ะตัวเนี่ยจะมีอาเหยียงกันเนี่ยมาลูกค้าหนุ่ยด้วยสัตว์ตัวนี้อ่ะบาร์เลยขมยาสักมองอะไรกันเลยก็จีบยาเอเชียมาหรอจีบยาก็กลับมาสินไลปี กูเสียว่าสมมติกูจะตัวไปตีไหลมาตัวไปปุ๊บตัวบุเล็กก็สามสิบเดียวถ้าเกิดลูกตัวไปจีบยาเขาเนาะจีบยาตัวเราติดตัวจ้าลงลูกบ้ากูเสียเอ๊ะคดีที่เซมิชิโร่ตัวเขามีสกัดจีบยาชิมากะกูมีสมองตัวตาไหลไปเขาจะกายตินี่เด็กมาจีก้าลูกเลี้ยงพูดถ้าไปเขามีเวสเดมิลเนชันได้จีก้าที่สมุกามยาโกตุริทายเขามีเสียกาลิก้าเซวยเอามาเยตัวยาไปเขามีเสียกากับมาเซมิลูกเขาเวลูนี่ไหลไป เป็นมีแต่ในใจเลยยังเลยเอ็งยิ่งจะใส่หน่วยจีนเลยว่าสมมุติก็แล้วจะใจเลยลูกพี่ตัวยาไปเฮ้ไม่ได้เลยจ้ะมาช่างก็ได้กายคลุกคลุกมาไม่ทำมีเดียวกูรอมุ่งเฉพาะเอเดียลาเป็นมีไปดูแลมันตัวเสียชอบไปว่าสมมุติก็ไม่มีตัวเมียเลี้ยงมุ่งจ้ะไม่มีก็ไม่มีไม่จีนไม่น่าพี่มาสบายใจมาไล่เส้นกันเนี่ยพิสตอลีกูจูบีอ่ะอินเดก้ากูตัวยาวเป็นบีบาร์เลยโอ้ข้ามีเส้นมีดีเลยโอ้ตลอดเนี่ยตาว่าสมมุติพี่ไปเลย ขมิ้นสก้าตัวก็ยังตาเปียวๆเองจีเล็บเปียวไว้ส่งเลยเนี่ยว่าสมมุติว่าเราจะมีมาเราอาจจะช่วยมาตอนมันจะเสียไปเลยฉะนั้นขมิ้นสก้าเทวินไปเลยเองจะก้าวว่าสมมุติเพื่อนเองขมิ้นสก้าจะเชื่อเงี้ยจีว่าสมมุติเราจะมาจุดตัวนักเลงกูจีเลยไปเลยถ้าคนนี้อะไรไม่มาเท่าเดียวด้วยสังทัดดีกูตาดูตัวเบาๆไปเลย เอ็งก็จะว่าสิใช่ไหมอุ้งสังกาว่าสมมุติก็ตุ้งไปขอไปเลยนับไปมาแล้วว่าสมมุติจะเจอสิเนี่ยกูอันตัวพี่ๆอีเล็กก็เงยยิ้มสิ่งนั้นดูจะสอบไปตุ้งไปลาไปเลยใช่ไหมโอเคแล้วไปเมื่อตุ้งไม่ชีรอว่าสมมุติก็ไม่เชื่อเอ้ยจะคุยกูได้ป่ะไหมเชื่อฟังตามเลยแกสามสิบเอาจะคุยกูรับเปล่าป่ะนู่นนี่ลาป้าสายยันนี่ยี่มาว่าสมมุติสุดท้ายพี่ขมิ้นสก้าวิโมผู้อื่นว่าสมมุติจะกำลังก่อสุนิสาใส่จีไรปีมาขมิ้นใจจะได้ใจดอกว
ထူးစွာဖြင့်နှလုံးအိမ်သည်ရဲရဲလာပါれ။လက်ပတဲ့ဝါဆုံမိုးတန်းသူလန်းကြည့်လိုက်ပါれ။ဝါဆုံမိုးကလည်းရေကနေအိမ်ကိုထဲဆဲသူ့တန်တစ်ချက်ကြည့်လာရင်ကသူ့ကြည့်များမှဆုံးစည်းပါれ။ခဏနော်။လက်အလေးတစ်ခုကိုလမ်းပြလိုက်ပါれ။ခိုင်မင်းဆက်ကချစ်စိတ်တို့ရှင်တက်လာတဲ့သူ့ချင်းလေးကိုထိမ့်သိမ့်ချင်းကမဆွမ်းသာတော့၍ထိုင်ရမထကဝါဆုံမိုးထက်လဲထွက်သွားခဲ့ပါれ။ခိုင်မင်းဆက်ကလည်းဝါဆုံမိုးနောက်မှကျန်ရင်နေပါれ။တော်သေးတယ်ဥခိုင်မင်းဆက်ဝါဆုံမိုးချန်တကခလုတ်ပိတ်ဖို့သတိလစ်သွားလို့ရှင်ဝင်လာလို့ရတာလို့ဖြစ်တော့မနှက်ဖြံမယ်ရှင်စကားလေးဆိုရင်လည်းအချိုလင်ပန်းလေးများအာမယူကဝါဆုံမိုးကကိုလေးကိုအလဲသူမနောက်မှာနီးကပ်ဆုံးမှရှိတဲ့ခိုင်မင်းဆက်နဲ့တွေ့လိုက်ရလေ၍ဝါဆုံမိုးကမျက်ဝန်းလေးများပြုကလန့်သွားရပါတယ်ဟိုးရှင်အကန်းတော့မယ်လीအတန်လိုင်းကလေးတွေဖြစ်တော့ကဝါဆုံမိုးဆိုရင်သူ့ရှေ့မှာအကန်းစီတို့ပြန်ထွက်ခဲ့ရပါတယ်ခိုင်မင်းဆက်ကဝါဆုံမိုးအလားအတဆိုင်မမတ်ကြည့်နေရမှာဝါဆုံမိုးရဲ့ကလုံးလေးဟာခါလေးစီတို့တန်းဖက်ကကြော်ရှင်းတဲ့လေတိုင်းနုနုလေးစီသူနန်းရှက်လာခိုင်ဝါဆုံမိုးလက်ထဲမှာချူရင်လင်ပန်းလက်လာလေးကလွတ်ကြကာခွဲချကုန်ပါတော့တယ်။ခိုင်မင်းဆက်ကဝါဆုံမိုးရဲ့ကလုံးလေးကိုဆုံးသီးကမျက်နှာချင်းဆိုင်ကဲ့ရင်နန်းရှိုက်လိုက်ပါတယ်။အိုးရှင်ဒီလိုမလုပ်ပါနဲ့ဝါဆုံမိုးကသူ့ရင်ကနဲမှာယုံထက်မိပြုတော့ခိုင်မင်းဆက်ကဝါဆုံမိုးတကလုံးဟာတိုးရင်ဖက်ကဝါဆုံမိုးနဲ့ခက်လေးတဲ့သူ့ပါပြင်ချော့ချော့ကိုပိတ်ကထားလိုက်ပါတယ်။ဝါဆုံမိုးရဲ့မင်းတို့မောင်မင်းချင်းချစ်မိသွားတယ်သူဆိုတဲ့စကားများကလည်းဝါဆုံမိုးရဲ့ရွှေတံဝင်းဝင်းပြင်းထန်စွာလှုပ်ခတ်စီပါတော့တယ်။ဝါဆုံမိုးရဲ့ကိုလေးတွေကိုပွေချီပြီးတော့ဆိုဖာထက်မှသူခေါ်ခဲ့ပါတယ်။ဆိုဖာထက်မှနှစ်ကိုယ်ကြီးကပ်စွာနေထိုင်ရင်းမှဝါဆုံမိုးသူခေါ်တော့ဝါဆုံမိုးသူ့ကိုကြည့်ပါတယ်။တိတ်ချစ်တာပဲဗျာ။
โอ้วาสมุโรกุกุกุบาเป็นนิมนามติรบ่าวที่อันตะกุลบยาเมวาสมุมยันนาลีอันนั้นจะเชื่อมวยนังกาตุสุโรวาสมุกาเชื่อหลังจะลีพิทายาบาร์เฮ้ฮึฮึมาอุ้มเชื่อละวาสมุตัยอันอ่อนีบาร์เฮ้บ้าเลยเชื่อบ่บ้าพิลูจีรอติดีเน่ฮึฮึมาว่าจิลูเวนิเตลูบ้าเก็บเปลี่ยวบางกว่ามาอุ้มเชื่อไหนมั้งล่ะ เชื่อไม่ยามาบ้าเราไม่เจ้าเทวีสิเลยไม่เอาตาชิพูดีหรอเลยไม่สกัดเบี้ยวเชื่อไม่รู้เทเลยไม่เนี่ยเนี่ยเชื่อหนุ่มยาวไปเนี่ยมาละเอลูสวยน้ำมันลูจิ้มว่ามูไปไม่ลูจิ้นเลยเชื่อว่าสมมุติสกัดหนีบีฮ่าบ้ามันสกัดดีบ้าละโอ้ที่เดียวไม่เอาเลยสุราเชื่อจะมาสกัดอะไรบ้าเบ้เอร่าการ์โรไม่เอาล่าลงน่ะตุ้มยาวเลยเสวยสันนิลูรับเบี้ยวมาบ่เกิดทับพี่เบี้ยวมามูไปละ จะมาอุจมาเลยแต่ยังอ่อนนี่ละพี่อ๋อที่นี่หาเลยทุสันเนี่ยพาเลยเชื่อฉันก็มีเป็นมีเรื่องเช่นสาวชาวทารุล่ะเฮ้ยเชื่อเราผู้ชายเนี่ยมันจะเช่นข้าไปเลยจ้าไปเลยทุสก้าวแล้วขยำลูกว่าสมุลลาลีพี่มีบาร์เลยว่าสมุปวารีเลยมีมีเจนทุลูกามาเช่นนั้นลูกชายก็สวยงามมีเนบาร์เลยท่านเนี่ยก็ขยำมิสมองลูกขวบแบบยามองพี่ตัวเจ้าเล็กก็รอขยำมิสจะเกิดจินุตัวบาร์เลยจินเนตัวบาร์เลย มองอะไรก็สารุเลยเปล่าเลยพอดีจริงเลยไม่ยอมทำมาชิดตัวเสียทีละที่เรามีน้ำมันมีปูบุยันน้าเปล่าเปล่าเลยตัวจริงว่าเสียงเปล่าพี่บาร์เลยว่าสมมติอย่างน้าส่งเป็นนี่การ์งยันน้าก็ตัวจริงตัวนี้เอ็มมาชินาจะจังเปล่าเปล่าทีเลยว่าสมมติจะก้าวหน้าทางไปใครไม่ใช่ก้าวยังไรบาร์เลยแกไม่เอาเลยน้าพอดีจริงทีเลยเฮ้ยกูบ้ามันไม่จริงหรอเปล่าอ่ะที่ไหนไปชิดจริงหรอเลยโอ้ ใครไม่สกัดจะเก็บไม่สกัดมาสู้บาร์เหรอว่าสมมติกูลงมุมมืออีเล็กก็มันเลือดเต้นทุบไปพัฒนาไรบาร์เหรอเนี่ยทีนี้จะเนี่ยกูเนี่ยโม่อะไรอย่าพี่บาร์เลยแต่ไม่เลยเลยอาบาร์เลยตัวเลยอาร์เลยทุกตัวแต่ไม่เลยเนี่ยเฉลยยังใครไม่สกัดมองจะเก็บบาร์เลยเจอดีเฮ้ยอันนี้จีบยาวมาเข่าละอันนี้จีบยาวมาเอาตัวมีเย่แต่ไม่เอาเปล่าหรออาร์เลยเนี่ยมาเอาเปล่าตัวมีเย่ ที่ดีๆจะเปลี่ยนแต่คลิสกาจะการมองยังมองใครไม่สกาอีสิสิเป็นสุบาร์เอไอ้นี่จะเล่นเพี้ยแต่ไม่เลี้ยเลยเจ้าเทอดูพี่ตุ๊กจีบยาเลยแต่ไม่เอาเย็บไปลุลายเข้มงวดจะเปลี่ยนในบางยาบาร์เอคลิโนตบ่าวว่าพอลุลาบีเย็บไปลุลายเช่นดูเร่เข้มงวดไปตัวเลยยาปาเจนจ่าดีไปเลยตัวต่อเลยตุลุยาชิดเจ้าลุยเจ้าลุลุเจ้าในเนกาโรลุลาตัวมีตัวมีเจ้าเนี่ยอันนั้นตัวมันลุจับบ้าทุกคนนั่นเลยเช็ดจับบาร์เอ จะเป็นสกาวเลยไม่มีในเมืองแบบเบี้ยวสุดจะมีคนมาลุล่าส่งมาแล้วเมื่อมุมยานเนี่ยตัวหลานในใจเส้นจะพูดลูบาร์เลยมาเช่นมันจะบาร์ไปเนี่ยนี่จะมุ่งเพื่อตัวเอาพ่อพี่มุมยากาตัวมึงที่จะส่งยุ่งช้าเสียบาร์เว้ยมาปีรอจีบยาวเลยตัวน่าเลยบาร์เลยจีบยากาตัวก็ยังย้อนสายเส้นวันซานียาดีกาแม่มาหลังตาสุดดีกาเลยแค่ตาลาบาจีบยาวตัวอันนี้เนาะอยากกู้จะได้เนี่ยเลยมาเส้นวันซานจะไม่ใช่บ่าวแต่เมื่อยุติสวาเวคเมย์มาเลย จีบยาก้ารอตัวกูจีลามยังเป็นสการิสูบาร์เลยจีบยาก้าไม่มีก็ตัดพัดเฉยดีแต่พัดเฉยด้วยไม่มีก็มีตัวมามาดูพี่นายมามีก็เลยมีตัวก็มาตัดพัดมาเช็คเขาบุญก็เจนสาดจับบาร์เลยจีบยาก้าอันนาบาร์เลยเชื่อเสียเลยจ้าลิมยามีตัวพิเศษจีบยาด้วยตัวนั่งดาริกาแต่ส่วนจีไม่ใช่บาร์จีบยาก้ามาดูพี่นายอยู่เลยตีเลียนเนี่ยตัวนี้เนี่ยชามีบาร์เลยอันนี้ก็มีบาร์เลยตัวต่อเลยมาตีไล่บาดาบิ้งก็เอ็งรีเน่ก็เนียบาร์เลยจะพัดเฉยมีก็เลย
နေပါတယ်ကျင်းနေမှုကလည်းပြေဝါရှိနေပါတယ်ကယ်ရီသူ့တွေ့များတဲ့မျိုးလေးစဲသမီးလေးခေါ်တန်းကြောင်ရက်တန်သွားရပါတယ်ဘာလဲသမီးအန်တီတီပြာလာတယ်နော်သဘောလေးကောင်းတယ်ဟုတ်ကြပါကွယ်သမီးလေးသဘောကျပြီဆိုပါတယ်အခုအန်တီတီပြာသမီးတို့နဲ့တူပါလိုက်တိတ်ပျော်စရာကောင်းပါပဲဒယ်ရီအခုသမီးရဒယ်ရီနဲ့သွားနေတာမပျော်လို့လားမဟုတ်ပါဘူးဒယ်ရီရဲ့အန်တီပြာမှာပါရင်ပိုပြီးပျော်စရာကောင်းမယ်လို့ပြောတာပါကဲပါသမီးရဲ့နောက်တစ်ခါကျရင်သမီးနဲ့အန်တီကြီးပြနဲ့ပဲရှောက်လေတော့ပေါ့ဒယ်ရီရောဒယ်ရီရောအလုပ်အားရင်လည်းလိုက်မယ်မအားရင်လည်းမလိုက်ဘူးအခုသမီးတို့ဘယ်သွားမှလဲဒယ်ရီသမီးဘယ်သွားချင်လဲပြောသမီးကမှမသိတာသမီးလေးစကားတည်းသမီးလေးကောင်းကိုပုတ်လိုက်ပြီးသူရှိမိပါတယ်သူမောင်းလာတဲ့ကားကလမ်းညာမြို့ရဲ့ဈေးကြီးရှိရာဘက်သို့ဦးတည်နေပါတယ်ဈေးထဲမှာတော့သမီးလေးဝယ်ချင်တာကိုဝယ်စေရဲစိတ်ကူးနေပါလမ်းမကြီးတခြားကောင်းကိုသူမောင်းနေလာစဲမှာတနေရာရောက်မှာတော့ဟင်ဘာလဲဒယ်ရီသမီးရဲ့မိသည်ကိုသူမပြောအားပါသူ့အကြည့်များကလမ်းကျုပ်တစ်ခုထဲသို့ဝင်သွားတဲ့နောက်ဆုံးမကာလာလာလေးစီကိုအာယုံဆူဆိုင်ရောက်ရှိနေရပါတယ်ကာလာလာလေးကဝါဆုံမိုးရဲ့ကပါ
มองตัวตัวกาเลวาสมุกอะไรไม่ผิดไปวาสมุกตัวก็มันมีมาการ์เรม่าวาสมุกน่าเป็นที่สี่เดียบมามองเสียสละปาลุนไปวาสมุกกาเลมองเห็นตัวเรื่องกาเลลูกมันไล่เกมยานี่ใจเนี่ยก็จะคูพิจารณ์ตัวตีไปลูกมันไล่เกมยานี่เรียกว่ากาฉันจีวันจีอยู่ในตาโมประตูประตูก็มาเลยเกี่ยวมาใส่เกี่ยวมาผิว ประตูเรียกว่าบาร์เรลพี่เนี่ยจ้าจีก็เลยจะเช่นนี้จะเช่นไม่ได้ไหมมีนายจ้าบ้าประตูนั้นใครไม่สักก้าวาสมุกเห็นตัวเรื่องนั้นตัวก้าก็มองเห็นแล้วเก็บไปเชื่อมาวาสมุกก้าวเลยมีชิมเปียตัวจีนไปตัวจีนนี่เซมาเบวาสมุกกาลีก้าฉันจีจะเช่นนี้ตัวมองเห็นตัวอะไรที่เขาตัวเจริญไปคำนี้สักก้าเลยทุกจันจีเป็นเรื่องจ้าเรื่องก้าก็มองเห็นแล้วบีก้าบอกมาสิไล่ไปเจริญไปเลยนี่ยังต้องมีการ์เรม่าขนาดนี้เนาะเจริญเนี่ยจีไล่ออกไหม ตัวส่วนใหญ่เบ้ก็ทาร์เรอตัวใหญ่อพอมาจะที่แกปลิมยาเรมาเช่นเอกทางจีไลลิโต้ฮะใครมีสักการ์ตัวใหญ่เรมีกุยเจ้ามีวุ้นส่งไปกาเย็นเอหายวิจิวิสุชานาเจมูปังส่งกูพิจารณาไปแต่ด้วยที่สักกูมีชาพิบไปตัวใหญ่ตัวเวทนากูพิจิบีมีกุยกูตัวเปลี่ยนสัจจีไปจีเซมาเลติโรกูตัวจีเจสุชามีไป แม่มาเร่ฉันเองมาโร่นุ่นเอ๋ลับปัจจุบันลงเนวาสมุนเอ๋เจ้าอยู่เปล่าในลูจีเดียวก็ช่วยเหลือเจ้าก็เพียงเพียงอยู่ยี่ปีสการิสุนีลีไปเร่จะชีจะชิมาเร่ทุลูจีก็วาสมุนเอ๋ปกครองเลยมาตั้งปากกาสการิสุไปเร่วาสมุนก็เล็กเล็กไปปีนั่นเอ๋เพียงเพียงเลยเยี่ยชินีไปเร่ใครมีสักการ์ทอมยิงกุลากุบีตัวรู้สึกก็น่าจะสุชาลงตัวเย็นพีจีนีเซ่ทุลูจีเนวาสมุนรู้กันเลยก็จะสีประตูตะก้าฉันเองมามองจะไปเลยเร่ มองเธอตัวโตกากาวาสมุกามาหอบปะวาสมุกากาฉันเองมาไว้ใจเก็บไว้วาสมุนเนี่ยลูกแห่งเจ้าจีก็มองเธอตัวลีมาใครมีสักก็การเนี่ยเป็นเช่นนี้ไปดูก็ติดใจมาตาจีเก็บไปทุเรนเนี่ยมากากูเปียวมองเธอแค่ไรบารอเร่แล้วมาจีบอกตัวเปียวที่มารอฟงชีเรลเปย์สันจะสั่งชิมาใครมีสักกากูทุเรลไรบารอเร่แต่มีการเนี่ยเนาะเธอเล่าพอแล้วสันเนี่ยวิมีพูดจะเจอสลายไหมฮักเกจี แต่ไม่ยอมมาเก็บไว้ตัวสันเนี่ยเปลี่ยนเก็บไว้ภาษาเปย์เวสลูราฟงมาลูชินเนี่ยเวตัวฟงก็สลายไปตัวฟงสลายเดนี่อามามีตาอย่างตัวพี่ไปฮัลโหลไม่ใช่ปะครับเนี่ยจะพามาเปลี่ยนตัวจ้าดีด้วยฮักเก้มีตาอย่างอ่ะเปล่าฮักไปจะน้องยังอยากใช้คำนี้สักปะอ๋อฮักเก้เสียจะน้องพากุญแจไปยังไงจะน้องน้าสมบูรณ์มาสิดีการนั่นไปยังไปเชื่อติดใจมาเลยครับเนี่ยอ๋อที่พี่เสีย ทีมีหมอมาสิดีกาสีเดทเรียชาวบ้านเลยจำยลุมาเซนซี่ยังไม่ปีบ้าเสียอากุเสียเปล่าเลยการเป็นบักกุเลจนาตีบ้านเลยอะไรเนี่ยบ้านเนี่ยก้าวไปในตัวก้าวเจ้าสาวบ้าเสียเจ้าสาวเขาไปเสียเสียมันตีอยู่ละทีมีหมอรอที่เดินลุยเดียวไปเลยจะแก้เช็ดใจเลยแล้วก็เดี๋ยวส่งทั่วโลกเสียยงจีเจ้าสาวเสียยงจีไปบ้าเสียเออเขาแก่จะน้องกุลาตีอายไม่เจ้าสุดจะมาอีกมั้ยเขาแก่เสียน้าอุลุอะไรเปล่าบ้างมั้ย เจ้าสุดเดินสกับเบลบีแต่มาโมจากาใครมีสกัดจะเช่นง่ายตายไปเลยง่ายตายดีก็ทุลุขันเจ้าจีเน่ไม่มีเมียนุยาเร่วาสมุรีเสสเนบงโกตุยเน่ไม่ชิมลาขันซานียาต่อจามาใครมีสกัดจะเช่นง่ายไปมาลีบินลีจะเช่ากูมองทบีอ๋อกังกูยันเปลี่ยนไปเลยอะไรน่ามารอทุลุจีเน่วาสมุรุมีตัวปัตตานีบงเน่ทุลุจีเอจานุโกเนจิมเป้ติเซสุเซย์ใครมีสกัดส่งเพื่อจะชาร์ไลปารอเร่ ยันนี่ฮานาเยลตมามีเพียงใจด้วยใครมีสักการ์อุจจาระไปเนี่ยก็บาดเจ็บละคงลงเงินเสียงจีดูยาลาเก็บไว้ทุนนี้ทุนนี้ลงมาเลยใครมีสักการ์ยังตัวมีเอาเพียงไปเอพยมาตายยังกูสะตัวนี้ไว้มันนี่เกรงกันทีนี้ที่อุจจาระจะเนี่ยกูตุลีลาสุสานเก็บไว้อุจจาระก็มุสุบุเจ้าพิจารณ์เนี่ยลุงสาวเจ้าว่าเจ้าช่างกูมาเลยอุจจาระเนี่ยเป็นแต่เรื่องเงียบๆชิดเจ้าแต่เพียงยังเยอะกว่ามาล้านนัตมีเลวาสุโมเนี่ยเลยบาลูลุตรีมีอาเจ้าสัตย์พี่มาเ
ဥကျော်စောကဆက်နွယ်နေပြန်တယ်။ဒီတော့တစ်ချက်ကုန်တစ်ချက်ပြတ်ဆိုတယ်လို့ဝါစုံမိုးနဲ့ဥကျော်စောတို့အချင်းနေမှအတီလင်းတရားစီရနဲ့မရတနာအမှုနဲ့ပတ်သက်ပြီးတော့ဥကျော်စောဟာတွေ့ဝိုက်တာမိမြန်ဆောင်ဆိုင်ရအတွက်ခိုင်မင်းဆက်ကနေလက်ကလေးကဥကျော်စောနဲ့တွေ့ဆုံရန်ချက်ပွေကြိုးစားခဲ့တော့လေဥကျော်စောနဲ့မတွေ့ရပဲရှိနေပါတယ်။ဥကျော်စောအိမ်မှာလည်းတာယာဆောင်ဆန်းပါတယ်။အလုပ်သမား
သိရပါဗျ။
ထို့အတွက်ဥကျော်စောတယောက်အပြင်တနေရာမှာများရှိလိမ့်မလားဆိုတဲ့အတွေ့အနေနဲ့အပြင်နေရာများတွေလည်းဥကျော်စောကိုသူရှာဖွေခဲ့ဒီမှာမတွေ့ဖြစ်နေပါတယ်။နောက်ဆုံးဝါဇုံမိုးစင်မြန်ရောက်နေမလားဆိုတဲ့အတွေ့အနေနဲ့ဝါဇုံမိုးနေထိုင်နေတဲ့သူလည်းတိတ်တဆိတ်သူရောက်ခဲ့ပါတယ်။ဥကျော်စောကမရှိပါ။ဥကျော်စောကရှာရွေးမတွေ့လိမ့်မှာဥကျော်စောနဲ့တွေ့ကြုံလုံးတဲ့စိတ်တွေကပိုပြီးပြင်းပြနေရပါတ
ခိုင်မင်းဆက်ကတမိကိုကြိုးပို့ဆော်ဆော်ရလာခဲ့ပါတယ်တနေ့ကုန်တီတီဥကျော်စောကိုသူဆက်ရှာပါတယ်ဆန်းဆန်းပါတယ်ဥကျော်စောတော့တက်တော့နေရာများမှာလည်းသူရှာခဲ့တဲ့ကနေရာဆောင်ပါပြီနောက်ဆုံးမှာတော့သူကဥကျော်စောရဲ့စက်ရုံကြီးစီပြန်ရောက်ခဲ့ပါတယ်ခိုင်မင်းဆက်ကစက်ရုံမှာပြတင်းတစ်ခုမှမန်ကိုခွဲကစက်ရုံကြီးတဲတုံဝင်ခဲ့လိုက်ပါတယ်စက်ရုံထဲတွင်တော့ညဆောက်အလုပ်သမားတွေလည်းရောက်
တွေ့ရပါတယ်။ခိုင်မင်းဆက်ကကုန်ကျပစ္စည်းတွေကိုလေ့လာကြည့်မိပါတယ်။အောက်ထပ်မှာလေ့လာကြည့်ပြီးနောက်ဒုတိယထပ်သို့တက်ခဲ့ပါတယ်။ဒုတိယထပ်တစ်ချက်လုံးမှာတော့ရေမွေးနှက်ခန်းဤပေါင်တာမိတ်ကက်စက်ပြများထုတ်တာတဲ့ပါကင်တွေနဲ့ပါကင်မထုတ်ရသေးတဲ့ပစ္စည်းတွေကိုလည်းတွေ့ရပါတယ်။ခိုင်မင်းဆက်ကပါကင်မပိတ်ရသေးတဲ့အလောက်ကုန်ပစ္စည်းတချို့ကိုလေ့လာဖွင့်ကြည့်လိုက်ပါတယ်။ပစ္စည်းမဲ့ဈေးမှန်နဲ့ပြုလုပ်ထားတဲ့အမျိုးကောက်အလောက်ကုန်များကသာခိုင်မင်းဆက်တွေ့ရပါတယ်။ဒုတိယထပ်မှာတတိယထပ်သို့ခိုင်မင်းဆက်တက်ခဲ့ပါတယ်။တတိယထပ်ရောက်မှာတတိယထပ်မှာအထက်ခိုးလို့ဆိုလင်မလား။သုံးထပ်ခွဲတိုက်အဆောင်ကြီးလို့ဆိုလင်မလား။စတုတ္ထထပ်အထက်တစ်ထပ်ကိုပါခိုင်မင်းဆက်တွေ့လိုက်ရပါတယ်။ခိုင်မင်းဆက်ကစတုတ္ထထပ်ပေါ်သို့တက်တော့လေကားစီသို့တစ်ချက်ကြည့်ပြီးတတိယထပ်သို့လေ့လာလိုက်ပါတယ်။တတိယထပ်မှာလည်းခန်းလုံးပြေပါကင်ပိတ်အလောက်ကုန်ပစ္စည်းတွေနဲ့ပြင်နေပါတယ်။ခိုင်မင်းဆက်ကပါကင်ပိတ်စက္ကူပူကြီးများကိုလိုက်၍တစ်ခုချင်းကြည့်နေစဲတနည်းအားဖြင့်မှာတော့စကူဘူးပေါ်တို့တခုခုကြတဲ့သို့မဟုတ်ရေဆက်ရေပောင်မျိုးကဲ့သို့ခိုင်မင်းဆက်ကြလိုက်ရပါတယ်။ခိုင်မင်းဆက်ရှာဖွေကြည့်လိုက်ပါတယ်။အဆောက်အုံကြီးကကြည့်လို့ရုတ်တရက်ရှာရွေးကမတွေ့ပါ။အတန်ကပုံရွေးကျလာပါတယ်။ကြတဲ့ကအဆက်မပြတ်ကြတဲ့အတန်မျိုးလည်းမဟုတ်။တစ်ဆက်ချင်းဆက်ရွေးကြနေသောအတန်မျိုးသာဖြစ်ပါတယ်။တစ်ချက်နဲ့တစ်ချက်ကအဆက်ပြတ်ရနေပါတယ်။ခိုင်မင်းဆက်ကအတန်ကြားရစီသို့မှန်ရရှာဖွေကြည့်ပါတယ်။နောက်ထပ်တစ်ချက်ကြတဲ့ခိုင်မင်းဆက်အကြည့်ဒီတန်းသွားရ၍တွေ့မြင်သွားရပါတယ်။ခိုင်မင်းဆက်ကစိတ်ထဲမတူမတန့်ဖြစ်ပေါ်ပြီးမျက်မှောင်တွင်ရင်မှာအဆက်ကြတဲ့နေရာသို့တိုး၍ကြည့်လိုက်လေတော့ဟာတွေးရပါလားအပေါ်ကျလာတာပဲ။အတွေးတွေနဲ့ခိုင်မင်းဆက်ကအပေါ်သို့မော်ကြည့်ရှာရုကြကြတဲ့မှာနောက်ထပ်တွေးတဲ့ဆက်ကကျလာပါတယ်။ခိုင်မင်းဆက်ကခါကြတဲ့မှာတနက်ကိုဖက်ခတဲ့စတုတ်ကစတုတ်ထားတဲ့သို့ပြစ်တက်ခဲ့ပါတယ်။စတုတ်ထားတဲ့ဒီကကျဲဝန်းလာခြင်းမရှိပါဥကြော့စောနာယူကန်လောက်သာဖြစ်ပါတယ်။ဟာဥကြော့စောအပေါ်တက်သို့ရောက်တဲ့နေ့စူပါထိုင်ကုန်များပေးစံပြင်ထက်မှာဥကြော်စောကမောက်လျက်လေးလေးကအသက်ပြောင်းနေရှာရပါတယ်။ခိုင်မင်းဆက်ကလူသက်သမားတွေ့လို့တွေ့ညာအဆောင်ကြီးနဲ့မှပြေလွှားရှာဖွေကြည့်ပါတော့လေမိသူကမှမတွေ့ပါ။နောက်ဆုံးခိုင်မင်းဆက်ကအလောင်းသားပြောင်းလာပြီးတော့ကြည့်လိုက်ပါတယ်။ခိုင်မင်းဆက်ကလွန်ဆောင်အံ့ဩထိတ်လန့်သွားရပါတယ်။မျက်ဝန်းထဲမှာလည်းဝါဆုံမှုနဲ့တွေ့လျက်မနေ့ကဥကြော်စောကိုမြင်အောင်မိနေပါသေးတယ်။ဒီနေ့မှာတော့ဥကြော်စောကတည်ဆုံနေပါပြီ။ဥကြော်စောကတည်ဆုံနေခြင်းမျိုးမဟုတ်ပဲတစုံတဦးလှုပ်ကြံတက်ပြက်ခံရပြီးတည်ဆုံရခြင်းမှာဥကြော်စောရင်ပတ်မှာသွေးရုပ်ကိုကြည့်ပြီးခိုင်မင်းဆက်မျက်ဝန်းထဲမှာလှပတဲ့ဝါဆုံမှုကိုသာမြင်အောင်နေမိပါတယ်။ခိုင်မင်းဆက်ကတတွေးတစ်ချက်ကိုမြှချလိုက်မိပါတယ်။အဲ့ဒီနောက်ရဲစခန်းသို့သူပုံဆက်ခေါ်လိုက်ရပါတယ်။ခိုင်မင်းဆက်ရဲ့ပုံဆက်ကြောင့်ကြားလိုက်မှုကြောင့်စေယုံကရဲကားများနဲ့မှုကင်းဆရာဝန်ဒေါက်တာကြီးပြောပါတပါးရဲပါလာခဲ့ပါတယ်။ဥကြော်စောလောင်းကိုမုကင်းတပ်ပုံတွေကတဖြည်းဖြည်းရိုက်ပါတယ်။စစ်စစ်တွေ့ရှိတဲ့အရာအမှတ်တမ်းများကိုအရေးကြီးလင်းလင်းကလိုက်၍ရေးသားပါတယ်။မိသူကမှအလောင်းကိုမထီကြသေးပဲအသေးစိတ်ကြည့်ုံသာကြည့်၍မှတ်သားကြပါတယ်။အလောင်းရဲ့အနေအထားကိုဒေါက်တာကြည့်ပြားကပါကြည့်ရှုပါတယ်။အံ့ဩစရာတော့ကောင်းနေပြီ။ဥကြော်စောဘလို့ဖြစ်တာလဲမသိဘူး။အရာရှိကြီးဥလမြန်ကဆိုတဲ့ပြေအားလုံးမှဥလမြန်စကားမှစိတ်ဝင်စားနေကြပါတယ်။စရေးလင်းလင်းတယောက်ကတော့ဥကြော်စောအလောင်းနီးမှာကြည့်မိနေစေပေါက်လျက်ရှိနေတဲ့ဥကြော်စောရဲ့လက်ဖေးအောင်မောက်ဝဲဘက်လက်သီးစုံရဲ့လက်ချောင်းများကြားတစုံတယောက်ကိုတွေ့လိုက်ရ၍စရေးကိုလင်းလင်းကဘာလဲဟုသောတိလိုသောစိတ်ဖြင့်စိတ်ဝင်စားသွားပြီးလက်ထဲရှိတဲ့ဘောပင်တန်ဖြင့်ဥကြော်စောရဲ့လက်ချောင်းများကိုထိုးပြေးလိုက်ခြင်းကြောင့်ထွက်ကြလာတဲ့ပစ္စည်းလေးကိုကောက်ယူကြည့်လိုက်ပါတယ်။ရွှေစိန်ခေဖို့ပုံစံကျဲသီးတစ်လုံးပဲဒီကျဲသီးတွေဟာတိတ်လေစီကြည့်ရင်အင်းဒီကျဲသီးတွေကိုဝယ်ပြီးတက်နိုင်တဲ့သူကစေကြည်လေးလင်းကနင်းစီပွင့်ပုံစံရွှေကျဲသီးလေးကိုကြည့်ပြီးအတွေ့တစ်ပိုင်းတစ်စနဲ့ပဲကျဲသီးလေးကိုလူရင်းမပြေကဲဝတ်ထားလိုက်လေပါတယ်။ရဲရရှိကြည်ဦးလာမြန်ကစဉ်စားအမရာအဖြစ်မျက်မှောင်ကိုတွေ့ရင်မှမနေ့ကပဲဦးကျော်စောဝါဆုံမိုးနဲ့တောင်အတူတွေ့မိပါသေးတယ်။ဟုတ်တယ်ဆရာကျွန်တော်လည်းတွေ့မိရဲ့။ရဲတယောက်ကပါဝင်ဆိုပါတယ်။ခိုင်မင်းဆက်ကတော့သူတွေ့ကြောင်းဖွင့်ရင်မဆိုပါနှုတ်ဆက်၍ပင်ပြောလာမယ့်စကားများကိုနားဆင်ရင်နေပါတယ်။ဦးကျော်စောနဲ့ဝါဆုံမိုးဘာလို့လို့တော့သတင်းထွက်နေလဲ။သတင်းတိကျတော့မသိပါဘူး။ဟုတ်ချင်လေဟုတ်မှာပါဆရာသူတို့ချင်လေပြောဆိုသွားလာရရှိနေတာလူတွေတချို့သိကြတာပဲလေဒီတော့ဝါဆုံမိုးဥကြော်စောကိစ္စနဲ့ပတ်သက်ပြီးခေါ်ဆစ်ဆစ်တင်နေ
สิ่งที่ลิลิงก้าวยังลากาสูเลยอยู่เขาจะเสียประเดี๋ยวประเดี๋ยวจังหวะสิ่งที่ยามาไปชาวบ้านก็น่าจะเยียร์ชีสก้าจะอุลามเมกาสูบาร์เลยใครมีสก้าร้องกันก็จะเล่นไม่ใช่ด้วยวิการเส้นสายนี้มีบาร์เลยมีตัวเปรียบเสียว่าสมมติเส้นสายเดียวกันรอตุกุระเล่ตัวเบาๆทาร์บาร์เลยฮ่าชินเอมาร์ร้องตุกุระตุตั้มมาโมกุจะจ่ายบาร์เลยถ้าจะจีบก้าเยียร์เปรียบสก้าร์ก็เส้นวิสาสวาณาทางนี้มีปีชินเอ็มประเดี๋ยวเล่าตุกุระน้ำเนื้อสาวไปจีน
ก็เสียจะเอาเลี้ยงสุไลไปเลยก็เสียจะเสียเด็กใครมีสักคนบ้างคนไหนจะพี่พี่เสียอะมูเรก้าจะได้พี่ในวิกาก็เสียจะจ้าจีบเอาโอเคว่าเสียจะน้องจะนายจงเนี่ยมีสักอมูปองจ้าจีบเอาโอเคว่าเสียจะน้องจะนายจงเนี่ยมีสักอมูปองจ้าจีบเอาเมื่อเพียงสูว่าสมมติเรามีตัวมีก็จะน้องเลี้ยงสิสิบเอาเมื่อจีบมูเนี่ยปัตตาบีก็เสียเราว่าก็อะไรบีโอเคเสียจะน้องจ้าจีบเอาเมื่อ แกเจ้าจะเลี้ยงลูกตั้งแต่กูพี่ได้ใช่ไหมตั้งเสียเรื่องเจ้าหน้าบีเจ้าหน้ารู้สิสิจะดูแลพี่เอาไหมจะมาด้วยกันสามสิบวันเสียจะมาลูกกูว่าเลยจะเป็นผู้ละจะเอาเงินหัวเจ้ากูรอมาเลี้ยงตัวเราอย่ามาว่าสิจะมาเลี้ยงเจ้าหน้าส่งเนี่ยมันแก่ส่งสิสิจะกูทุบไปบ้างไหมเสียเจ้าสุดที่มาเลยเจ้าใจแกเสียรู้อีเลี้ยงเสียเสียสั่งลูกจะมารับยาอุลามยังจะมาไม่อยากดีเว้ยอุจจาระเอาจะเอาเงินสิทุกอย่างก็เต็มทุกตัวจะเลี้ยงพี่ไปเ
ပါတယ်။ဆရာဆရာဆရာကိုဆက်ကားစီတို့အရာနောက်မှပြေးလိုက်ခေါ်လာတော့တပည့်ဖြစ်သူဆရာကြီးကိုလေးလေးခေါ်တန်းကြောင်းသူလဲကြည့်လိုက်ပြီးတော့ပြောကိုလေးလေးဘာကိစ္စလဲစိတ်ပြတ်နေရတဲ့ခိုင်မင်းဆက်မီရောဆရာကြီးကိုလေးလေးကဆော့ဆော့ကတခုခုကိုအပတ်တရပြောမိဆုံးဖြတ်ထားပြီးမှမိသူစိတ်ကူပေါက်သွားသည်မသိကိုလေးလေးကခိုင်မင်းဆက်အားရွှေကျဲသည့်ကြောင်းဖွင့်ပြောပြခြင်းမရှိတော့ပဲနဲ့ဆရာအခုပဲသွားမလို့လဲကျွန်တော်လာမိတာပါပါလေခမရလမ်းကြုံလိုက်မလို့ဆိုပါတော့ကျွန်တော်လည်းတော့လမ်းမကြုံဘူးဟိုမှာဒေါက်တာကြည်ပြရှိတယ်သူနဲ့ပဲခမရလိုက်သွားတော့ဒေါက်တာကြည်ပြဘက်တစ်ချက်မေးဆက်ပြပြီးဆိုကခိုင်မင်းဆက်ကကောင်းမောင်းရွှေ့ထွက်သွားပါတော့တယ်ဆရာကြီးလင်းလင်းကဆရာသမားကိုပြောရကြည့်ကကြယ်ရည်ရင်မှဆရာဆိတ်ရှုပ်နေတာကျွန်တော်သိပါတယ်ဒါပေမဲ့တနေ့ကျရင်ဆရာကိုကျွန်တော်ကူညီနိုင်မှာပါအခုတော့ဆရာကိုကျွန်တော်မပြောသေးဘူးဆရာအောင်အောင်တော့ကျွန်တော်လုပ်မယ်ကျင်းတော်တွေ့များနဲ့လင်းလင်းကရှိနေပါတယ်ဒေါက်တာကြည်ပြကငေးနေတော့ဆရာကြီးလင်းလင်းတန်ပါရင်မဟုတ်တစ်ချက်ကြည့်ပြီးကမှကောက်ကုံမောင်းထွက်သွားလိုက်ပါတော့တယ်ဆေးရုံကနဲ့ရေကများတီးတီးမောင်းထွက်သွားချိန်မှာဆေးကြီးကိုလင်းလင်းကသူ့ဆက်ပိလေးနဲ့ထွက်ခဲ့ပါတယ်ဆေးကြီးလင်းလင်းရှင်ထဲမှာတော့ဆရာသမားအတွက်တစ်ဖက်တစ်လမ်းမှသူလဲကြိုးစားပေးရန်စိတ်ကူးနဲ့ကိုယ်တိုင်လည်းအမှုခင်များအားဆုံးစံရန်ဝါသနာပါသူမှုလင်းလင်းကဥကျော်စော်လက်ထက်မှာရရှိထားတဲ့နင်းစီပုံရွှေကျဲတီးလေးနဲ့ပတ်သက်ပြီးတော့ဆုံစံရန်ဆုံးဖြတ်ချက်ထားရှိလိုက်ပါတယ်ဝါစုံမိုးကရေစခန်းသို့ရောက်လာခဲ့ပါတယ်။ဝါစုံမိုးရဲ့အတွင်ကငိမ့်ချန်ချင်လာတိငိမ့်အေးဆက်ချင်လာမဝေခွင့်နိုင်ပါ။ဝါစုံမိုးကနူးညံ့တိမ်မွေ၍အေးချမ်းစွာရှိနေသည်ကတော့အမှန်ပါ။ရဲဌာနအတွင်သို့ဝါစုံမိုးဝင်လာမှာတော့အလုံးကဝါစုံမိုးရဲ့ထူးခြားတဲ့အလမှမိမော့သလိုငေးသွားကြရပါတယ်။ဝါစုံမိုးအလကိုငေးမော့ကြည့်မိကြပြီးမှရဲရရှိအမျိုးသမီးတစ်ဦးကဝါစုံမိုးကိုဦးဆောင်ခေါ်ကတိတန့်ခမ်းမတစ်ခုထဲသို့ခေါ်ခဲ့လေပါတယ်။အခန်းထဲသို့ဝါစုံမိုးဝင်လိုက်တဲ့နေ့ခိုင်မင်းဆက်နဲ့တက်ကွာရဲရရှိတော်တော်များများကိုဝါစုံမိုးတွေ့လိုက်ရလေပါတယ်။ပထမတော့ဝါစုံမိုးကမျက်မှောင်လေးသာသာတွန့်သွားပြီးတော့ကြည့်မိပါတယ်။ခိုင်မင်းဆက်ကဝါစုံမိုးအသွင်နှုတ်ကိုစိုက်ကြည့်နေမိပါတယ်။ထိုင်ပါခင်ဗျာ။ရဲရရှိတဦးကဝါစုံမိုးကိုထိုင်ရနေရပေးပါတယ်။ဝါစုံမိုးဝင်ထိုင်လိုက်ပါတယ်။ဝါစုံမိုးရဲ့အသွင်ကနုလာလုံးတည်မှန်တော်လဲလွန်စွာတည်ငြိမ်ရစ်ကျဲလွန်နေပါတယ်။အလုံးရဲ့အကြည့်တွေကဖူးဣနေတဲ့ဝါစုံမိုးတစ်ခုလုံးစီလိုက်တာစူးစိုက်ကြရောက်နေပါတယ်။ဝါစုံမိုးတီကအလုံးကိုဝိတ်ကနေတစ်ချက်ကြည့်ပြီးတော့အေးဆေးစွာပဲနေလိုက်ပါတယ်။ကဲတော့ဝါစုံမိုးနဲ့ကျွန်တော်တို့အလုံးနဲ့အရင်ဆုံးမိတ်ဆက်ပြစီ။ကျွန်တော်ကဦးမောင်ဆိုပါ၊ဒီကဦးခိုင်မိတ်ဆက်၊ဟိုကတော်များများ။ဟိုဘက်ကတော့မုတ်ကင်းဆောင်ဝင်ဒေါက်တာကြည်ပြပါ။ဒီဘက်ကတော့ဦးတို့အောင်နဲ့ဦးဝင်းကိုရိုးပဲဖြစ်ပါတယ်။အလုံးကတော့အရာရှိတွေပါပဲခင်ဗျာ။ဟုတ်ကဲ့၊သူများတော်ဝါစုံမိုးဆိုပါတယ်။အခုတော့ဝါစုံမိုးကိုကျွန်တော်တို့ခေါ်တွေ့ရတဲ့အကြောင်းသိလား။မသိပါဘူး။ဒါဆိုကျွန်တော်ဆက်ပြောပါမယ်။ဦးကျော်စောမနေကအသက်ခံလိုက်ရတဲ့အကြောင်းတော့ဝါစုံမိုးသိလား။သိပါတယ်။ဘလို့သိလဲ။ဘယ်တော့မှသိလဲ။မနေ့ကပဲကျမအပြင်ထပ်တော်ဒီလိုပဲလူတွေပြောတန်ကြတာပဲ။သူ့အိမ်ကိုတော့ကျမဖုန်းဆက်ကြည့်သေးတယ်။ဟုတ်တယ်လို့အလုပ်သမားကပြောတယ်။တော့ဝါစုံမိုးမနေ့ကပဲချင်းအပြင်ထွက်လဲ၊ဘဏ္ဍာခေါက်ထွက်လဲ။နောက်တော့ဦးကမေးပါတယ်။ခိုင်မင်းဆက်ကဝါစုံမိုးကိုသာကြည့်ရင်းနှာထောင်နေမိပါတယ်။တက်ခေါက်ပဲညနေပိုင်းထွက်တယ်။အချိန်တိကျတော့ကျမမပြောတတ်ဘူး။ကျမအိမ်ပြန်ရတဲ့အချိန်ကတော့ည6နာရီပဲ။ဦးကျော်စောနဲ့ဒေါ်ဝါစုံမိုးနဲ့ကရင်းနှီးပြသလားဟုတ်ပါတယ်တနေ့ကဦးကျော်စောကောင်းပေါ်မှာဒေါ်ဝါစုံမိုးကိုတွေ့မိကြတယ်လို့ပြောတယ်ဟုတ်ပါတယ်ဘာကိစ္စနဲ့များလဲဗျကျမနဲ့ဦးကျော်စောတို့လက်ထပ်ဖို့ကိစ္စပါအေးစစ်စစ်ပင်ပြောလိုက်တဲ့ဝါစုံမိုးစကားကြောင့်ခိုင်မင်းဆက်ကမျက်နှာအကြီးကျယ်ပြတ်သွားရပါတယ်
ခိုင်မင်းဆက်အာမိသူကမှမသိလိုက်တော့လဲဝါစုံမိုးကတိလိုက်မြင်လိုက်ပါတယ်သူမတို့နှစ်ယောက်အကြီးကလည်းတစ်ချက်ဆုံးလိုက်ပါတယ်ဝါစုံမိုးရဲ့မျက်ဝန်းပြဆုံးတို့ကရွှေဆက်တောက်ပါကညုံငယ်ဟန်ရှိနေပါတယ်တာတာကြည့်ပြနဲ့ရဲရရှိမျိုးသမီးတို့ကလည်းဝါစုံမိုးရဲ့အလာကုံငယ်မောကြည့်မိနေပါတယ်ခိုင်မင်းဆက်ကတရွေ့တစ်ချက်ကိုမြို့ချပြီးနှက်ခမ်းကိုတင်းတင်းစစ်ထားမိပါတယ်ကုတီခိုင်မင်
ကျွန်တော်ကိုတူတူရခင်မို့ကိုတာလို့အမဲလို့ထင်လို့ပါ။ဝါစုံမိုးကနူးညံ့တဲ့ရေတန်လေးတစ်ချက်ဖွင့်ကအေးစေးစွာဆိုပါတယ်။အခုသူတည်တော့ကောသူတည်တာကျမနဲ့ပါဆိုင်လေ။ခမည်းဘလို့ခန်းစားရလဲ။မင်းစီတယောက်ဆုံးရှုံးတဲ့အတွက်စိတ်မကောင်းဖြစ်မိပါတယ်။ခမည်းရဲ့ခင်မို့လားမဟုတ်ဘူးလား။ဒါတွေကကျမရဲ့အရေးမကြီးဘူးလို့ထင်နေဆုံးဖြတ်ချက်တခုနဲ့ကျမရဲ့ကိုကြီးကိုရာပါ။ဒီတဲ့က
ကျွန်တော်မေးစင်တယ်ကိုခိုင်မင်းဆက်ဝင်ဆိုပါတယ်သူတို့ကြည်ကြည်ဆုံးပါတယ်ဟုတ်ကဲ့မေးပါဦးကျော်စောတဲ့အပြင်ထွက်တဲ့နေရာဘယ်လိုသွားခဲ့လဲဘယ်ချိန်ဦးကျော်စောနဲ့လမ်းခွဲလဲကျမတို့ကန်းချီကိုပဲသွားပြီးစကားပြောတာပါအဲ့ဒီနေ့ကသူနဲ့ကျမလမ်းခွဲခဲ့တာအစောကြီးပါ၁၀နှစ်လောက်ပဲရှိမယ်တခြားနေရာတွေသွားသေးလားမသွားဘူးသူအိမ်ပြန်နေကြပဲသူတို့တယောက်ထံမှာတယောက်ကြီးတွေကိုမခွာပြေသူတို့မျက်ဝင်းချင်းကတော့အချင်းတွေကိုစကားပြောဟန်ရှိနေပါတယ်အခုဒီအားဒေါက်တာကြည်ပါကဥကျော်စောသက်ခံရမှုနဲ့ပတ်သက်ပြီးတွေ့ရှိရစစ်ဆေးချက်တွေကိုကျွန်တော်တို့လာတင်ပြတာ။ဩဟုတ်ကဲ့ဥကျော်စောဘလို့အသက်ခံရလဲဆိုတာကျွန်မလည်းစိတ်ဝင်စားပါရယ်။ဥကျော်စောလည်းချွန်တဲ့ရာတစ်ခုနဲ့ရှင်ဝါကိုထိုးသက်ခံရတာပါ။ဥပမာဓမြောင်လိုလက်နက်မျိုးပဲဆိုပါတော့ဒေါက်တာကြည်ပါဆိုပါရယ်။စိတ်မကောင်းစရာပဲမလို့သူတွေများရှိမယ်ထင်ပါရဲ့။တခွန်းချင်းဝါစုံမိုးဆိုတော့တင်းငယ်အေးဆက်လာတဲ့ဝါစုံမိုးတို့လက်လာလေးကိုကြည့်တယ်လို့အကဲခက်တယ်လို့နဲ့ရှေ့ဆက်မေးရဲ့မိကုန်းတွေကမတွေးမိသလောက်ဖြစ်နေရပါရယ်။ကဲရှင်တို့မေးစာမရှိရင်ကျမပြန်မယ်အချိန်မီလဲကျမကိုခေါ်ဆင်နိုင်တယ်ကျမစီလဲလာပြီးမေးနိုင်ပါတယ်စကားဆုံးဝါစုံမုကကြွရှင်းတဲ့ကိုဟန်လာလာလေးနဲ့နုနုရွရွတလန်းချင်းလန်းကထွက်သွားလိုက်ပါတယ်တကယ်ဆိုမနေ့ကလေးကပဲကိစ္စကိုရှင်းချင်နေရပါမနေ့ကတနေ့လုံးရှင်နေမရှိနိုင်မကန်နိုင်ပြီးရှင်နေကြည့်ကြည့်စုပူလောင်နေရပါတယ်ဒီနေ့မှာတော့အလုတ်အာရီရုံစစ်တင်နေခိုင်မင်းဆက်ကတမိရှိရာကြောင့်တို့ဖုံးဆက်လိုက်ပါတယ်ဒီနေ့နောက်ကြမှာမို့တမီးကိုခေါ်ထားပေးရဲ့အရှင်ဆံမကိုဖုံးဆက်ပြီးရနောက်တပြင်းများရဲ့ကွက်မှာရှိတဲ့ဝါစုံမိုးနေထိုင်ရာတိုက်ကြီးစီတို့ကောက်ဝုံတိုင်းချက်ကမောင်းနေလာခဲ့ပါတော့တယ်။ရှင်ထဲမှာဘလောင်စုပွဲကလှုံ့ဆော်မှုကြောင့်ခိုင်မင်းဆိုင်အတွေ့တွေကရှိရမှုမရှိချိရတဲ့ဝါစုံမိုးအပေါ်မှာဝင်းတိုမကြည်မနဲ့ဖြစ်နေသည်ကတော့အမှန်ပါ။ဒီအတွက်သူများကတညာလုံးခံစားရပါတယ်။ချက်ချင်းကောက်ခါငေကဝါစုံမိုးစီထလာလိုက်ခဲ့ခြင်းပါတယ်။ကုလည်းပဲသူ့စိတ်တွေကဝါစုံမိုးအပေါ်မှာမချိမရဲနဲ့ဆွေးစိတ်တွေနဲ့စိတ်တွေတွန်းနေရပါတယ်။လက်ထောင်လုံးစိတ်တွေတို့ကလှူရှားလာရင်မှခိုင်မင်းဆက်မောင်းလာတဲ့ကားလေးကဝါစုံမိုးနေထိုင်ရာနေရာသို့ရောက်လာခဲ့ရပါတယ်။စင်ဝင်အောင်မှာကားရဲ့တင်းနေကားပေါ်မှာသူစင်ကဘဲကုန်နေလိုက်ပါတယ်။သူဘဲကုန်နေရမှာမပြီးခင်တကားတီပွင့်လာပြီးတော့ဝါစုံမိုးရဲ့ဝါရွှေဝင်းနဲ့အလကူသူတွေ့ရပါတယ်။မောင်းဝါစုံမိုးခေါ်လိုက်ပါတယ်။ခိုင်မင်းဆက်ကလှူရှားမှုကင်းတဲ့ဝါစုံမိုးရဲ့ခေါ်တန်လေးအတွက်နားမလည်စွာပဲစိုက်ကြည့်နေလိုက်ပြီးတော့ရုတ်တရက်မပြောမဆိုနဲ့ခိုင်မင်းဆက်ကအိမ်ထဲဝင်ကဝါစုံမိုးတစ်ခုလုံးကညစ်ဖြစ်ထွေးပွေးလိုက်ပါတယ်။အိုးဝါစုံမိုးထံမှာဦးလေးတလုံးသာထွက်ပေါ်လာနိုင်ပါတယ်။ခိုင်မင်းဆက်ကစကားပြောခွင့်မပြုဘဲဝါစုံမိုးရဲ့မျက်နှာလေးအနက်သို့ခိုင်မင်းဆက်ကအနမ်းမုံတိုင်းထပ်ပြလိုက်ပါတယ်။သူ့အနမ်းများကြားမှာဝါစုံမိုးကမျက်နှာလေးကိုရှောင်ဖယ်လိုက်ရင်းမောင်တော်ဝါစုံမိုးနေရာခတ်နေပြီလို့ဟင်နေရာခတ်တယ်ဆိုတာပါလေမင်းကြောင့်မနေရာတနေ့လုံးကိုလည်းနေရာခတ်တယ်ဆိုတာကိုမင်းစဉ်းစားမိရလားမောင်ဘာတွေပြောနေရလဲမင်းမသိတော့ဘူးလားသူဆိုတော့ဝါစုံမိုးကဖြစ်နိုင်ရာကိုစဉ်းစားရင်းနှုတ်ဆက်နေမိစေဒီမှာဝါစုံမိုးမင်းမနေ့ကပြောသွားတယ်လေမင်းနဲ့ဥကျော်စောဆိုတဲ့လူကယူကြမဲ့သူတွေဆိုဟုတ်တယ်လေဘာမင်းဘာပြောတယ်ဒေါသပြေဝါစုံမိုးလက်မောင်းများစီပြုတ်တူနဲ့ညက်တယ်လို့သူ့လက်များနဲ့ဖြင်းချင်းဆောင်ဖြစ်ကဆိုလိုက်တဲ့ဖြစ်အိုးမောင်ဝါစုံမိုးကထိတ်လန့်နေချင်းသွားရရှာပါတယ်ဒီမှာမင်းကောအယူလုံနေရလားဝါစုံမိုးမင်းရောယောက်ျားတွေဒီလိုပဲလားမင်းရောနဲ့ပန်းပြပြီးယောက်ျားတကာရှင်ခွေမှာတာယာရှင်တော်ဝါစုံမိုးကနှခမ်းကိုကိုက်ခါမျက်ရည်ကိုဝဲလျက်မှသူကိုကြည့်နေမိပါတယ်သူကလည်းသတိတစ်ချက်ကိုမြှောက်ချပြီးတော့ထိုင်ရမထိုင်ရကဝါစုံမိုးစီခါတော့လည်းငုတ်ကြည့်လိုက်ရင်မှမင်းုံကဘာမှနားမလဲတော့ဘူးမင်းုံကငါနှလုံးသားတစ်ခုလုံးငါနှလုံးသားစစ်မအောင်ပေးရထားတာကွာခုတော့မင်းုံကပေးရမှာပါလေငါနှလုံးသားလားငါအသွေးသားလားသူစကားများအတွက်ဝါစုံမိုးကတစ်ခုလုံးဆက်ဆက်ခါတုံရင်စွာပြေးသူ့ကိုမျက်ရည်တွေနဲ့ဒေါသလေးတွေနဲ့မောကြည့်နေမိပါတယ်ပြောပြောစမ်းပါကွာမင်းပါလို့ကျင်တာလေရှင်ရှင်ချက်သွားပါတော့ဥခိုင်မင်းဆက်ရှင်မျက်နှာကိုကျွန်မမကြည့်ချင်တော့ဘူး
กระดองกินสกามยาสมาวาสมุกามยานาลีโกและพอลีนี่เนี่ยโอกาเชลันจีกวยเจนอพีงูจีมีไลบาร์เอวาสมุกุนี่ดีโกคามิสกาเลนาจิมูโรพีสัจจินีบีมาวาสมุยกุลงลีโกสุภาพบุรุษถ้วยปุยมาอยู่กาจินเจสวาชินจีเอวีไทฟัตตาลายาบาร์เอโอ้ชินลุดจะมาอุ้มที่เนี่ยงานาเลียงมีอะไรเปลี่ยนสมาวสุสวาชินจะมาอุ้มกุลนาเลียงเปลี่ยนสมาวอุ้มลุเปลี่ยนเกลูละชินสุสวาจะมาอุ้มภาษาคารีเปลี่ยนเกลี จะมาเอาสิ่งที่เราที่เยี่ยมสักเสียเปลี่ยนมาหรอจะมาเอาสิ่งที่พัฒนาไม่ใช่ออกมาเลยสิมาหมาตัวอะไรมองติดเชื่อลุงมาตัวอะไรแบบนี้มีหูมองติดเชื่อสกายเรื่องเป็นเรื่องไม่ถูกส่วนว่าสมมุติยานาเนี่ยตุ้มยานาโก้ผู้เชี่ยวชาญอะไรบ้างว่าสมมุติเลยเชื่อเสียเปลี่ยนสกายเปลี่ยนไม่เปลี่ยวบ้างว่าสมมุติยานาเรื่องก็ตุ้มยานามาเชื่อส่วนนี้บ้างว่าสมมุติกูบอกกูเขามีเสียงนั้นมีการจะเรื่องเสียใจอย่างนี้บ้างถ้าจะเสียเนี่ยตุ้มยานาพ
ဥကျော်စောရုကိုမောင်တူတွေ့ခဲ့တယ်ပြောပါအောင်ချင်အချစ်တဲ့ဥကျော်စောရုကိစ္စမောင်ကိုပြောပါအောင်မောင်မသွားပါတယ်မောင်ခွဲလို့ပါဝါစုံမိုးရှိုက်တန်လေးတွေသူတောင်းမှလိုက်ပါတယ်ဝါစုံမိုးကမျက်ရည်ကိုတော့ရင်မှသူနဲ့အချစ်ကိုလွှဲထားလိုက်ပြီးတော့ဥကျော်စောဝါစုံမိုးနေလက်ထပ်ဖို့စိတ်ကူးရှိတာကတော့အမှန်ပဲရှင်သမားစကားကိုဆက်ပြီးနားထောင်အောင်ရှင်ထရင်တွေးမိနေပြောပါလေ စိတ်ထဲဝင်တော်မူကြောင့်မကြည်တကြည်နဲ့ပဲခိုင်မင်းစကားဆိုပါတယ်။ဝါစုံမိုးကခိုင်မင်းဆက်ရဲ့မကြည်မလင်မျက်နှာကြောင့်မျက်စောင်းနုနုလေးထုပ်ပြီးတစ်ချက်ကြည့်ရင်ကစကားဆက်လိုက်ပါတယ်။ဥကျော်စောကျမနေနဲ့ဘာကြောင့်လက်ထက်မလဲဆိုရင်ကျမအတွက်အဖခင်လိုခင်မိုးလိုဆောက်ရှောက်အထိတ်သူမျိုးလိုချင်လို့ပါ။မောင်ကရောမင်းကိုမဆောက်ရှောက်နိုင်လို့လား။ရှင်နဲ့ကျမတိရာမနေ့တနေ့ရပဲရှင်။ကျမနဲ့
ွင့်တောင်းတာမဖြစ်နိုင်တော့ဘူးလို့ညင်းလိုက်တယ်။သူပြုံးတော့ဝါဆုံမိုးမျက်ဆောင်လေးနဲ့ကြည့်လိုက်ပါတယ်။သူအသေးရသွားပါတယ်။ဝါဆုံမိုးတစ်ခုလုံးကိုထွေးညစ်ပြလိုက်ပါတယ်။အမေလွတ်ပါ။လွတ်ပါပဲဖြစ်မလဲ။ရင်ခွင်ထဲတောင်ထည့်ထားခြင်းလား။ကဲပြောပါဦးဦးကျော်စောကိစ္စ။ဘာပြောစရာရှိသေးလို့လဲ။သူ့ကိုညင်းလိုက်ပြီပဲ။ကိစ္စပြီးသွားပြီပဲ။နေပါဦး။အချစ်ရဒီလူကြီးကိုမှဘာကြောင့်လက်ထပ်ဖို့ဆုံးဖြတ်ရတာလဲ။ဝါဆုံမိုးမှာချစ်သူမှမရှိတာ။ဒီတော့အုံလုံးနဲ့ပဲရွေးချယ်ရတာပေါ့။တကယ်ရှင်ယုံဖို့ပြောတာမဟုတ်ဘူး။မောင်ကြားမိတဲ့လောက်တော့ဘာလဲပြော။မန်ကလေးဝင်ကကြည့်ပြီးတော့ဝါဆုံမိုးအိဆက်ဆက်နေပါတယ်။အချစ်ဟိုမျိုးသားတွေဟာစိတ်ဝင်စားနေရတယ်အများကြီးပဲတဲ့။ဟုတ်တယ်လေအဲ့ဒါဘာဖြစ်လဲ။ရှင်နဲ့ကျမကိုစိတ်ဝင်စားနေရပဲမဟုတ်လား။မောင်ကဒီလူတွေနဲ့တန်းနဲ့ထားလား။သူကျဲမိတို့သွားပြန်ပါတယ်။ရှင်ဘက်ကျတော့ရှင်တိတ်နာတတ်ပါလား။အဲ့ဒါမင်းကိုချစ်လို့လို့ကွာ။ကျမလည်းရှင်ကိုအချင်းကြီးပြီးပြန်ချစ်မိပြီပဲ။တခြားလူတွေနဲ့ရောခက်ပြီးရှင်ကိုကျမဘာမှမပြောချင်တော့ဘူး။ပြောစမ်းမှာမင်းချစ်ခဲ့သေးလားဒီမှာဥခိုင်မင်းဆန်တခြားယောက်ျားတယောက်နဲ့ကျမချစ်ခဲ့မယ်ဆိုရင်ဥကျော်စောလည်းလက်ထပ်ဖို့စိတ်မကူးသလိုရှင်နဲ့လည်းဒီချင်းဒီရောက်မလာနိုင်တော့ဘူးဆိုတော့ရှင်မင်းမျက်မှတ်ထားပါစကားဆုံးမှာဝါဆုံမိုးကနှခမ်းလေးကိုက်ကမျက်ရည်လိုဝဲလျက်ကြည့်ပြလိုက်ပါတယ်ခိုင်မင်းဆန်ရဲ့မျက်နှာကတည်တလို့တွေးသလိုရှိရင်မှဝါဆုံမိုးရဲ့ခါချင်းကြီးလေးစီတိုင်ဖက်ကတွေ့ပြောင်းတော့လက်မောင်းဝင်းမုံမုံလေးတွေစီသူနန်းနေမိပါတယ်ရှင်ပြန်တော့မိုးချုပ်ပြီပြန်တာမပြန်တာမဟုတ်တော့ပါရှင်ကျမကမယုံတင်ကနဲ့ဆက်ပြီးမငြင်းစက်နေနဲ့ကျမရှင်ကိုမုံမိလိုက်မယ်။မင်းမုံရဲ့မုံကြည့်ပေါ့။ရှင်တော်မင်းမုံနဲ့ဆိုတဲ့စကားပြောကြည့်။မောင်ချစ်ကဒီထက်ပိုဆိုးသွားမယ်မဲ့။တိတ်ချစ်တယ်ချစ်ရဲ့။ဝါဆုံမိုးမောင်နဲ့လက်တွဲရအောင်နော်။သူတနေ့တခဲကြည့်ဆိုတော့ဝါဆုံမိုးကမျက်ရည်ကြီးကြီးဝဲနေတဲ့မျက်ဝန်းပြဝိုင်းဝိုင်းကြီးတွေနဲ့ကြည့်လာပြီးကောင်းလေးနေပြရှာပါတယ်။မောင်ညာတညာလုံးအိမ်မပြောဘူးကွယ်။မောင်မဲမောင်ဒုက္ခမောင်ရှာတာကိုမင်းပြောတော့လည်းကြည်အောင်လေ။သားတော်ရဲရီစစ်တော်ဝါဆုံမိုးကအမှန်တိုင်းပြောခဲ့တာပဲ။မောင်ခံစားရတာကိုထက်မတွေ့ဘူးလား။အိုးသားတော်မောင်ကသဘောထားသိတယ်လို့နော်။သဘောထားသိတာချစ်လို့ကမင်းကမောင်လောက်အလေးနဲ့မရှိဘူးမဟုတ်လား။ဝါဆုံမိုးကမင်းကလေးပါမောင်။ဘာမှမဆိုင်ဘူးချစ်တဲ့သူဟာပို့ပြီးခံစားရတာ။ဒီမှမောင်မနေ့ကတနေ့လုံးလဲမောင်လာမလားလို့ဝါဆုံမိုးတနေ့လုံးစောင့်နေပါသေးတယ်။စောင့်တာဥကျော်စောင့်တဲ့ကိစ္စတွေပြောပြချင်လို့ပါ။မောင်မမလာတာလူတွေသူတွေရှေ့မှာမောင်ငယ်ပြီးဝါဆုံမိုးဖြစ်စရာဘာမှမရှိသေးဘူး။မောင်နဲ့ဝါဆုံမိုးကြောင့်လည်းဘသူမှသိကြသေးတာမဟုတ်ဘူး။မနေ့တနေ့ကမှခင်းတဲ့လူချင်းဒီအချိန်နေထိဖြစ်ကုန်တာမြန်လာကြည့်လားလို့ဝေဖန်ရင်မရှက်ဘူးလား။ချစ်ကြရရှက်စရာလား။မောင်တိတ်ခေါင်မောင်ထက်တွေ့အောင်အချစ်မှတိတ်ခေါင်လည်းမထားနိုင်ဘူး။မချစ်ဘူးသေးတော့ခိုင်မင်းဆက်ပြပြဆိုလိုက်ပါရယ်။ကဲမောင်မဲနိုင်ယူတော့။တကယ်လားမောင်နော်။ဟမ်ကဲပြောပါဦးမောင်ချစ်လားလို့။မချစ်ဘဲနဲ့မောင်ကိုဒီလိုလက်ခံပြီးနေမလားလို့ပြောပါအောင်ဆရာကြီးရဲ့။သားဆိုမောင်တို့လက်ထက်မယ်ကွာအတူနေချင်းပြီ။အိုးဖျားသခင်ရေမနေ့ရသေးရေဒီနေ့လက်ထက်မယ်။နောက်နေ့ကွဲကြမယ်ဒီလိုသဘောမျိုးတွေလား။
จ้าสามาก็ไม่เอาเลือดมาก็ยกว่าผมเอาบุกว่าว่าสมมติเราไม่เซ็นสูบมาเนี่ยกูคิดว่าตีเมียเราเนี่ยมาตั้งกาต้องเลี้ยงอะไรจะมาส่วนตัวเดียวบ่รู้จักรู้เลยกันเดียวบ่เก๋ก็มีไม่เอาเลือดมาลูกกรีบไปจ้าว่าสมมติตัวเนี่ยว่าสมมติเลือดตัวเดียวเทียบเสียไหมใจบีน้ำมาเราเนาะฮึไม่เอาเราชิดเดียวมาชอบมันตัวเนี่ยจ้าเว้ยไม่เอาเย่ใจว่าฉันชอบนิสัยมาเนี่ยว่าสมมติไม่เคยเชื่อมาสั่งใจอาจจะเสียเนี่ยเราเทียบรู้เนี่ยบี ฮึฮึชี้เอ้ยไอ้เมียโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบีล่ะเก๋ย่าทำไมโอเชเนสเวบีเทด้าจะน่าเชื่อหรือเปล่าตีบ
ma che phu yue ma hoh ba mimi ga che ya tu che chin tu ma da che de song phya che tha chi le tu de u yakhu mimi ga che ke myan lo swa lan ya ba de che tu wa so mo ko khai min sa ma twi ya ye ma nei nai aw me nyet si aw ka bin a pyaung ma khan nai aw shin ne khwe bi the tha chin aw tu che tu lo che ni ya di mo tu ga mo le di ni che tu ne twi yan twet kae chin ma khai min sa ga che tu ne tu ni ya le hu de a twi ri ne che tu chang twi yue che twi ri ga su pwa de ye ma ga o chain no ma hoh maung ni la kae ba de he ခိုင်မင်းဆက်ကတွေ့လိုက်ရတဲ့ကားတစ်စီးကြောင့်မျက်မှောင်လေးတွန်းကကားရှင်ကိုပါနိုင်ငံချော်ပြီးကြည်လိုက်ရပါတယ်။နောက်ဆုံးသပြင်းမြန်ရဲ့ကွက်ထိတ်မှာသူ့ကားကိုရက်လိုက်ပြီးတော့တပတ်လန်းကွက်မှာရှိတဲ့မြို့ပြင်သို့မောင်းသွားတဲ့ကားလေးစီးသို့သူလမ်းကြည့်နေလိုက်ပါတယ်။ကြီးချင်းစောကြီးရှိသေးတာသူ့ဘယ်ကိုသွားမှာလဲ။ခိုင်မင်းဆက်ကတွေ့ရင်လည်းနားရီတစ်ချက်ငုံကြည့်လိုက်ပါတယ်။ရခုမှ
ခိုင်မင်းဆက်ကကာလီပါကိုပို၍ထိတ်ချမိပါတယ်။ဝါဆုံမိုးကနာမလိုင်းရင်နဲ့လင်းနဲ့တဲ့အတွေ့အကြုံနဲ့ရှင်များခုံလျက်ရှိနေရပါတယ်။မကြလိုက်ပါရှင်မဝါဆုံမိုးကာလီကစွန့်အနာမကြနဲ့မစွမ်းမတန်ဝေဒနာများကုတာရာဆေးရုံကြည့်တဲ့သူမောင်းနေသွားပါတော့တယ်။ခိုင်မင်းဆက်ကာလီကလည်းနောက်မှလိုင်းရင်မောင်းနေခဲ့ပါတယ်။ခိုင်မင်းဆက်ကရှင်မဝါဆုံမိုးကာလီကိုကြည့်ပြီးကားကိုခက်ခွက်ခွက်တင်ရမှ
ตัวเป็นจีมียาโก้ก็เลยเอ๋ปีเลยก้าเช้าวันสองจีนี่เลยไปเลยว่าสมมุติมันเนี่ยกาลิกาเสียงจีนจะเป็นเช้ามาสีเนี่ยคันนี้เนี่ยสองต่อสองชิมาก้าโก้เนี่ยตาสว่างเลยไปเลยกาลิกาตัวที่เนี่ยกาเรม่าว่าสมมุติก้าเสียงอย่างอัตบีบีวิสังเลยเนี่ยเจ้าเชนลาบาสว่าพิเศษเลยที่กูใครไม่เสียใจเลยไปเลย ใครไม่สักก้าว่าสมมุติเราจะมุ่งเรื่องกูสุสานจีนี่มีไปเลยว่าสมมุติก้าคันนี้เนี่ยสังบดูจะตัวพี่เราวันนั้นเป็นประมาณเพียงแต่กระทั่งจะลงมาไทยนี่เนี่ยลูกเจ้าเนี่ยสก้าพี่เราที่กูใครไม่สักจะเอาไปเลย ทุนามาโรว่าสมมุติก้าทุลูกอัตจีดอตาทรายพีสการีพิโอสุเกบีกายทายาสิโดปีทัวร์ลากเลยไปโรเร่ว่าสมมุติก้ากำหนดจะมีผิวบีมาทุตุทัตุจะเซนแลนจีไปเร่ปีอ๋อมาลงมาเลพีเอเน่ป้าวินจิโกจะเชื่อวิเวจีไลปีกำหนดจะขับพีเอวีมังทัวร์ต่อไลไปเร่ว่าสมมุติก้าเลมังทัวร์ตัวที่เน่ใครมิสก้าสสก้าว่าสมมุติเนสก้าพี่เอเน่เรลูเน่จูเอปีลากเลยไปเร่ทุลูก้าเนียมาเวชิเซจอบีทัติโบใครมิสก้ามามียาบ้า ที่มาขมยาใครมิสก้าแต่งผิวลายวีทูมิวตมิจิกาเลจิไลบาร์เรทูมิวตมิจิเอ็มยานากูมีดีมาโรใครมิสก้าพี่มิสก้าเป็นพี่ก้าเจ็ดที่ตายบาร์เรใครมิสก้ามีตัวลายอะไรมิวตมิจิเอ็มยานากาต้องมองหน้าบงกันกาพี่เรนยากาพิวเมเรนยากาเมเนตามยากาจนช่องนี้บาร์เรจอดายองอัตเองเดือบพูทวีมีมีนามอยู่เอวะมีมีกูรันเมย์ยูเจตุยากาอีเชนเลนตลอดเนี่ยอีเลเลจิคันซาตอลายบาร์เรเฮ้บาร์เรกูเนียบดูเล อ้าวลาโคราลาอ้าวบาริพยอมรู้เลยตัวอ้าวมาเลยปูอะไรกันเนี่ยปูเรียลามชาจันเนี่ยเฮ้ยอันนี้ต้องมีจีเอสก้าจังใครมีสก้าบาริพยอมไม่ติดเพื่อตายอ่ะบาริโอ้ลาลาพาลูกพี่มาเนี่ยอะไรเอ็นี่มาโอเคก็ฟิตต์ไม่เนาะเสียมาเจ้าก้ามีต้องมีจีอาชมว่ากันลายเขาบาริเนี่ยเอ็ดเดลานี่ตีเอสก้าพยอมไม่ยาร์เอ็ดเดลจะมาพยอมทลายไปไม่เนาะ เราจะเสียมาเลยเดียวเที่ยวลาบีโอสูบารีเสียมาเดียวก็มีตัวมีจีอาขอตาลีบารีใครมีสก้ามีตัวมีจีสีเสวยสายเป็นเล่นจีนี่มีเซ่พักกี้สามยาชีบาตเลยเช่เสียมาเลยยังไม่ลาตันเจ้าใครมีสก้าเสียมาเลยแทนจีลาบีโอ้โหจะโน้ยยาชีเดียวกับกันยาโอเคจะมาพากุญย์ไปยามเลยเช่จะโน้ยโหสสอมีตัวมีจีเจ้าเนี่ยตีบีอาซี
อ๋อเจ้าไข่หมูจังล่ะเจ้าไข่หมูเนี่ยล่ะโอเคเจ้าไข่หมูอ่ะที่มาเนี่ยจะมาที่ตลาดต่อตอนนี้เนี่ยงานเนี่ยเราสิบาบีเจ้าไข่หมูอ่ะที่เราสิได้ไหมเนี่ยเราช่วยนี่เลยอ๋อโอเคท่านเนี่ยตุ้มยันหาบาปพี่ตาเลยมีเรื่องท้าร่าบ้าตัวเราอ่ะติดเชิญตาเลยเขาจะไปสิจีเรื่อยพี่เด้ตัวเราเนี่ยใจมาเว้ยเอาหน่อยที่ใครตาเลยท้ายแม่กูเลยเจ้าไข่หมูอ่ะมาเสียบ้าหูมีเอามาแค่หนึ่งท้าร่ามาส่งเชิงมือบ่ ตาทำไมไม่ชิวล่ะชิบาร์เอ้แต่มีเนื้อรูรบเยอะเลยท้ายแม่เดียวกับเรามีเรื่องน้องกับเอ็ดตัวตลาดบาลารมาติวเดียวเราไม่ชิวเดียวก็เดียวก็เราคุณอาจจะมาไม่ชิวเอ้แต่ล่ะเลยจริงๆมาเนี่ยไม่ชิวเอ้คุณสุดเดียวมาไม่ชิวเอ้จะเนี่ยเป็นสิ่งอันลงยาวิตที่มาเลี้ยงเนี่ยบ่หัวเดียวไปเอาตัวเลยเอ้าบุตรกามาที่จะมาติวจะชาวเวชตัวละตีล้าสิล่ะมาติจาวเอ้ยเดียวก็คุณที่เราเปลี่ยนยาวิที่เกิดสาเหตุตั้งแต่มาติวล่ะ ที่เดทไทม์เนี่ยเนี่ยดูเลยจ้ารอไม่ตลอดเพียงในบาบีมีเรื่องต่อเรื่องหัวใจกับพม่าสิอะไรแล้วยามมีเรื่องเชื่อพม่าบ้าที่พี่เบียร์ดูอาจจะเกิดเราได้ปีสันเจกี้บาร์เอ้คุณรอเลยไม่มีประกันในบาบีเลยเจสุดที่มาเลยจะน่าตัวกันพี่บ้าเนาะโอเคเสียมาโน้สักแค่วิโอข้ามิสก้าก็ยังทายาสิโดนแกลายบาร์เอ้เสียงจีเรม่าก็กูต้องมองทัลลาดีเรนแล้วจะเสียมาข้ามิสก้าจะดูเรื่องก็ชิดตัดท่าว่าสมัวมีอะไรมาดูรู้เนี่ยจริงของเราชาในบาร์เอ้ ใครมีสก้าจะดูจะเจ้ากูเป็นแม่สอนมิวชามีบาร์เอ้เชื่อเพียงที่คุณลองก้าลันทายุนิตโลชิสัยตัวเปลี่ยนเลยสก้าท้าองเลยเพราะว่าไม่จะมาเปลี่ยนมาตายเช่นนี้อาบาร์เอ้นั่นฉันน่าอิทูบาบีใครมีสก้าเราต้องยังไม่เป็นสิทธิ์ไปเชื่อมาชีเรตเรนซาร์มาจ้าอย่างนี้พบยาทายจะปนุกุลิลล่าเสียเพื่อชูจีเนมีบาร์เอ้ชดเรนซาร์จะปนุกุลตุกุไรตุกุเตตินเนจิจิเลลีพีสงสัยชาวพุทธายาดีบ้า ตรีนซาร์เรมาร์โรล้วนยังหอดเจมิลังตายาปงเจ้าเมียเน่ไปชิมพิธุสนิมานเนมามิลังจ้าอยากเจ้าเขมมาไปเจมิเตสงเจ้าเน่สนิมาเป็นแทนสวัสดิ์ยาเจ้าแต่มีเดียวตามมีเป็นมาลุยอัตชินเจ้าเน่เจ้าแต่มีเดียวการอมีเดียมาเลยชามาจุยเปล่าสงในเจ้าหอดเจมิซาหลังตีมาว่าจูเรชอบพี่อามามิลังจ้าสาธิพิตรีนซาร์เรมาเยต้าพบยาจ้าบาร์เอ้แล้วตรีนซาร์จะสั่งมาโรแต่เป็นเมียเยกว่ามาเจย์เดตเจย์แชมเปี้ยนสิมียาเน่อามาแข่งเงียบอาเจย์ต่อแต่
င်းစာရဲ့မှာအကြောင်းအရာတွေကိုအခါခါဖတ်ပြီးလမ်းညဟိုတယ်ကြီးရဲ့ဓာတ်ပုံတွေကိုအထက်ထက်ကြည့်ရှုမိနေပါတယ်။မီးမလောင်ခင်ကရိုက်ထားသောပုံများနဲ့မီးဆွဲလောင်ဆိုင်ရိုက်ထားသောပုံမီးလောင်ပြကြပြီးရိုက်ထားသောပုံများအားခိုင်မင်းဆက်စစ်စစ်သုံးသပ်ကြည့်စေခိုင်မင်းဆက်ကခောက်ခါငင်ကဖုန်းလေးကိုအနည်းဆွဲယူကနံပါတ်ကိုနှိပ်၍ဖုန်းဆက်လိုက်ပါတယ်။ဟယ်လိုမိတ်ရှိပါရှင်။တပတ်မှအေးမြတာယာညင်ပြောင်းနဲ့ဝါစုံမွေးရဲ့စကားတန်လေးများကိုကြားသည်မှာတော့ခိုင်မင်းဆက်ကစိတ်ကိုထိန်ကသတိတစ်ချက်မျိုးချလိုက်ပြီးမောင်မဝါစုံမိုးအိုးမောင်မောင်တန်ချလိုက်ရလို့ဝါစုံမိုးပြောသွားတယ်မောင်ဘာလို့မလာတာလဲမင်းမောင်ကိုစောင့်နေသလားမင်းရဲ့တယ်မောင်ရဲ့တပတ်မှဝါစုံမိုးရဲ့နူးညံ့တဲ့စကားတန်လေးတွေကြောင့်ခိုင်မင်းဆက်ကတမောင်မောင်ကိုချပြီးတော့တွေးတိတ်ဆဆဖြစ်နေရပါတယ်မောင်သူ့တွေးလို့ပြလွင့်စွာခန်းစားရစေဝါစုံမိုးခေါ်တန်ကြတော့မှအချစ်ရဲ့မောင်လဲတိတ်လာချင်တာပေါ့ကွယ်မမတာဝန်တွေကပြိနေတယ်အမှုတွေအတွက်နေရောညရောစုံစမ်းနေရတယ်မနေ့ပြန်ဆိုလဲသွားစရာရှိသေးတယ်အဲ့ဒါပြီးမှအချစ်စီမောင်လာခဲ့မယ်နော်မောင်တာဝန်ကိုဝါစုံမိုးနားလဲပါတယ်မောင်ရဲ့ဝါစုံမိုးကိုမမွေမိဘူးဆိုရင်ပဲဝါစုံမိုးဝမ်းသာနေရပါတယ်ဝါစုံမိုးရှင်မောင်မောင်ကိုချစ်ရလားရင်ဝါစုံမိုးကမေးရမှာပါမောင်ရဲ့မောင်ကိုချစ်လို့တော့ဝါစုံမိုးလေမောင်ကိုဘာဖြစ်လဲနေရောညပါမောင်လာမဲ့ချင်တွေကိုစောင့်မြော်နေရပါရှင်ရဲ့ဝါစုံမိုးစကားတွေသူ့ရင်ခုံလုံးတို့မြက်သွားရပါတယ်တကယ်လားချီရဲ့မိုးစကားတွေကတမျိုးကြီးပဲကွယ်ဘာဖြစ်လို့လဲမသိဘူးလေဝါစုံမိုးပေါ်မောင်မယုံကြည်သလိုနဲ့တန်တရားဖြစ်နေတယ်လို့ပဲမောင်ရဲ့ဝါစုံမိုးကိုယုံကြည်မှုမရှိဘူးဆိုရင်တော့ဆက်ပြီးဒုက္ခမပေးပါနဲ့တော့ရှင်ဝါစုံမိုးနှလုံးသားဝေဒနာကိုမခံစားကြဘူးအေးဆေးဆေးပဲနေချင်တယ်တကယ်တော့ဝါစုံမိုးဘဝဟာလူတွေမြင်မှာပြည့်ပြည့်စုံနေတယ်လို့ထင်ကြမြင်ကြပေမဲ့ဝါစုံမိုးမှာတော့လိုအပ်ချက်တွေအများကြီးရှိနေပါသေးတယ်။မဟုတ်လား။ဝါစုံမိုးပေါ်မှာချစ်သူလို့ဖောက်ခင်လို့ခင်မွန်းလို့မိစေလို့ထောက်ရလက်တွဲပေါင်းသွင်းရမယ့်အဖို့မျိုး။ဝါစုံမိုးအကူထိုက်တဲ့အဖို့မျိုး။မောင်ကမဖြစ်နိုင်ဘူးလား။ဒါကတော့မောင်ကမောင်ပဲသိမယ်လေ။မောင်ရဲ့ချင်မောင်သိမှာပေါ့။ဟုတ်တယ်ဝါစုံမိုးပြောတာမှန်တယ်။မောင်ရဲ့ချင်ကိုမောင်ပဲသိနိုင်ရမယ်။မောင်ကမောင်သိတယ်။ဒီမှာချစ်မင်းကိုမောင်သိချစ်တယ်။ဒါပေမဲ့မောင်မှာတာဝန်ရှိနေသေးတယ်။ဒါတော့မောင်ဘက်ကမင်းနားလည်ပေးနိုင်မလား။သူစကားများကိုသူကအလေးနဲ့မေးပြလိုက်ပါတယ်။ဝါစုံမိုးကအများကြီးနားလဲသဘောပေါက်ပါတယ်။ကောင်းပြီလေ။မောင်ဝမ်းသာရမှာပေါ့။မနေ့ပြန်မောင်တနေအောင်သွားပြီးအချစ်နဲ့လာတွေ့မယ်။မောင်အောင်ဆောင်နေနော်။နေရင်မောင်အောင်ဆောင်နေတယ်။ဟေးဆရာကြီးအလုပ်မသွားဘူးလားရှင်။ရုတ်တရက်နောက်မှပေါ်လာတဲ့ဒေါက်တာကြီးပြစကားတကြောင်ခိုင်မင်းစကားဖုံးစကားပြောခွက်လေးကိုလက်နဲ့ကြပြကြပြပိတ်လိုက်ပြီးတော့"ကဲဆောင်နေနော်မနေ့ပြန်တော့လာခဲ့မယ်"။
สกาวพิจารณาใครมีสกาฟงเล็กก็ชอบยิ่งเลยอาบารอเลยแต่สัตย์แท้มาเลยใครมีสกาเชื่อมาตรงนี้สานเองจะปนเล็กก็กับยาเกียร์ขัดตัดตีสีเลยอาบารเลยแต่พอมาเจอตัวสมุกาตัวบอมีตัวชิมิโกมาติดต่อเลยยาวลายดาวจ้าจีบานเองตัวการอสิ่งนี้จริงจะชอบยิ่งสังกาสกามีอาเปียวส่วนเลยอาบารเลยก็เสียเปียวพงศ์ดาเลยอารมณ์ใจสั่งสนาบ้าท่านเองก็เสียก็เสียตมีอ๋ออารมณ์ใจเดียวมีอารมณ์ตมีอยู่เสียมาอิมาเวอตาดีเลยพอารมณ์ใจมีอ่ะมีอะไรก็เ
ကျွန်တော်ကြောင့်တော့ရင်ပြင်ဆင်လိုက်ရပါတယ်။ထထကြည့်ပြကကျောက်ကြားပိတာစွာချောမတော်ရုပ်တွင်နေရုပ်တော်ရင်အသင်ဖြစ်နေတဲ့အတွင်ကိုကြည့်ပြီးနားလည်လိုက်စွာဖြင့်ကဲကိုဆက်ရုံတော်ရုံမှာဟုတ်လား။ဟုတ်တယ်။ခိုင်မင်းဆက်ဆိုတော့ထထကြည့်ပြကအင်းထဲမှာထွက်ခဲ့ပါတယ်။အင်းတကားကိုခိုင်မင်းဆက်ပေးလိုက်ပါတယ်။ကဲကျွန်တော်ရုံတော်ရုံမှာကိုဆက်ကောင်းမြင်လို့ကိုဆက်လုံးမသွားသေးဘူးလ
ပြောင်းလဲတဲ့ကြာကနမကာလီတို့မောင်းလိုက်လာရင်မှခိုင်မင်းဆက်ရဲ့အစ်ဆက်ဒီနေလုံးနဲ့အတွင်ကြောင့်မြင်းကမလို့ခေါင်ကလောက်ရတယ်မိမိအဖြစ်ရှင်ကမတူပိုက်ကတူရတယ်မိမိအဖြစ်တွေ့တွေ့ကြည့်လေရှက်စိတ်ဝင်တဲ့စိတ်ကလေးများဖြစ်ပေါ်လာရပါတယ် လွန်ရောင်မျိုးရှိပမာရှိတဲ့ရွှေပလဲဟိုတယ်ကြီးရှိရာစီတို့ခိုင်မင်းဆက်ရောက်လာခဲ့ပါတယ်ခိုင်မင်းဆက်ကကားပေါ်မှာဆင်းလာပြီးတခါကဟိုတယ်နေရာကြီးမှာယခုလက်ရှိပြောင်းလဲနေတဲ့လုပ်ငန်းကြီးကိုတွေ့မြင်နေရပါတယ်ရခိုင်ကထိုနေရာမှာလွန်စွာခန်းနာထယ်ထားတဲ့ဟိုတယ်ကြီးရှိခဲ့တော်ညာယခုကတော့ထိုနေရာမှာနှုတ်စားနှောင်းမများနေအကြီးကျယ်ဆုံးလုပ်ငန်းကြီးအားလုပ်ကိုင်နေသည့်အတွက်ကြောင့်
ตัวเล็กๆเลยคันมิ้นเสร็จจีไลไปเลยทุกทีก็เลยคันมิ้นเสร็จก็ตัวเล็กๆไปเอาคันมิ้นเสร็จจันทุยี่ปงจีตะลงเสกกาลันลากันออกไปภาคีสามยาชิลูเลยก็ลูจีไม่ลาวีจันทุคันมิ้นเสร็จป่ะเยียชิบักมั้ยอ๋อเออุปากูอะไรก็แต่ช้ามอบ่าวจันทุที่จันทุชิลูลาไม่ยาวักมั้ยไม่ไม่อุเลติดเล่าตัวเปล่าว่าไหมที่เนี่ยฮะอาซ่าฮอเตชิเนาะ เฮ้ยเด้ช่วยไปเลยเฮ้ยเด้จีสิเนาะตัวมีหลังตัวอะไรเลยอะไรเนาะตัวอู้เบ้เว็บมือมือเลยเดี๋ยวเลยที่เราเจอเรื่องเช้าตัวเราไปยามเนาะท้าบอกก่อนอุ้ยเนี่ยไปรู้เสียตัวยาเลยสังเกตยาเย็นนี่เลยอ๋อท้าสู้ที่ไปเช่นนี้มีท้าสู้จังที่มาบอกที่เราบอกก่อนอุ้ยที่เราจะเนาะเปล่าเปล่าวะล่ะที่เจอเนาะเปล่าไม่เลยก็ไม่ไปอุ้ยเนี่ยไม่ใครมโนมาอ๋อมาทำมิลเลนเนียลชีเลยก่อนตัวมีท้าสู้เลี้ยวบอกก่อน ทำไมเรื่องอะไรตัวตัวล่ะจะยังรู้สึกคุยจะรู้ไม่เอาอู้อะไรคุยเลยโอเคสบายเปล่าตัวเราอย่างฉันทำอะไรก็ให้เธอมีเรื่องไปมาเลยตัวเราจะอยู่ฉันทำที่อะไรกูรอเจ้าไปสั่งทายเราบอกก่อนกูชินเนี่ยฮะประตูเลี้ยวว่าสมมติตัวมีอะไรเสี่ยงมาเป็นเนี่ยไอ้มันนี่สูขอบีเม่เป็นลมมาไม่เอากูจะนี่เลยว่าสมมติสุราจิลังเงี้ยละอู้จีก็เอ็งเงี้ยเอา เอ้ยเอ้ยยังไงมาเลียรอหลังเลี้ยงชามจิ๋วคุณที่ไปยังนี่มาเลยมาติวอันเงี้ยมากะเนี่ยไม่เป็นลูกคนเลยอู้ว่าสูบชูเร่เปล่าหนีเรตบอลาสูบารอกเวอาซาโรตัดสายสงสารมาเร่สงสารลูเลมียาวกูรอเลยมัวไม่เหม็นหนีไปเลยนี่ตัวเลยจ้าวิมหัวละพลังชีบเลยอู้มีเล่านากาโรเซนเล่าชีบีอาซาโรทอกไข่มัวตัวเอ็มมาเวตุตมีเนียนี่ ทอกไข่หม้อไอ้มาเป็นเจ้าเสี่ยงมาเป็นเจ้าเนี่ยสโลมาสามตันเสี่ยงอุปไลเอ็มจังคนไหนเลวยากาน่าไปน่าหูมาเวตุนี่รอเลยว่าสมมติทอกข้าวเลยไม่รู้ว่าสมมติว่าเราตู้เมียวมีตัวจีบาร์เลยทอกไข่หม้อมีเล่าหนอมยันอะไรเปียตัวเลยแล้วจะไปเลยมาแต่นอตุลูแล้วเลยมาเช่าไหนนอเลยกูสู้ทอกไข่หม้อเสี่ยงมาเนี่ยต้องเนี่ยงานเนี่ยเราชีวิตนะเว้ยภาษาชีวิตอ๋อมีตาสุลีอาตนาเสียบากวยตีกวยชิงกวยรีพี่ลู วันนี้จะมาชิงจิกาเสียชีวิตแล้วชีพเปล่าไปเลยใครไม่สักการ์ตินี่จะเรียกตาพ่อพี่ตาเรียกเจ้าอย่างนี้ทุลุจีเปล่าเลยสักการ์ตินี่ไหนก็น่าท้องในบีมาฮักเกอคุณลูกจะโน้เสียชีวิตแล้วชีพเปล่าไปเลยเจสุจะมาเลยกันยังจะโน้คุณบีบ่าวนี่ว่าองค์ลางาจูอู้เอ็คแคมป์ยาสีองค์ละเจสุบ่าวเอวจะโน้ตัวเสียเลยชีวิตเดียวบ่าวน้ำมาเวจะโน้ลากเก็บบ่าวไหมก้ามีก้อย ฉันไม่เชื่อหนูสักแค่ไปใครไม่สักเป็นลากเก็บอะไรนั่นจะชอบมาหรอใครไม่สักก็ยันนู้ยาบาร์เรว่าสมมติมีอะไรว่าสูบผิวเจ้าไปยังนี่เลยหูเรื่องเจ้ายามยาโกติจินยาบาร์เรทว่าดูว่าสูบผิวเจ้าส่งในมือเนี่ยไม่ยัดหน้าอุจจารสรุปตะแคงมุมยาตีเลยเสื้อสมุชินิมลาสุรัตุยกาชินเอกเนี่ยมาสูบปัสสาวะพิจารณีบาร์เรเส้นสายจิมิสุเลยว่าสูบผิวดีว่าสมมติอะไรมาอย่างนี้มาอินเดีย
ထို့သူတွေအားလုံးကပျောက်ဆုံးရတဲ့ခံကြရသည်ဆိုတော့ခိုင်မင်းဆက်ကတမမဟုတ်ချာကမျက်နှာကြော်ကြော်သည်ခံစားမှုတို့ဖြင့်မိုင်ဝင်နေရပါတယ်ချစ်သူရဲ့ရရှိကားလေးကချန်နယ်သို့မောင်းဝင်လာသည်နှင့်ဝါစုံမိုးကလပ်ပစွာတစ်ချက်ပြုံးပြစ်လိုက်ပါတယ်ချစ်သူမောင်ကိုဝါစုံမိုးစောင့်မျှော်နေခြင်းမို့ပါမှန်ပါတယ်ရဲရရှိခိုင်မင်းဆက်ကားလေးကလပ်ပရဲစင်ဝင်အောင်မှထွေးရသွားသည်နှင့်ဝါစုံမိုးကလည
วิ่งไถ่หนีเรื่องอะไรก็ใส่คะแนนจีบีชินเอ็มมาได้เด็กคนตั้มมาโมกูจับบีมากับผมมาจะพีพีจินเซนลากันไปเลยว่าสมมติเราจีก้าหนีตัวตุลังเกอร์ว่าสมมติเลยเราไปยังคงเล่นไปยังยังเล่นตรงกันน้ำเลยเห็นพี่ชิดตัวมังโกจีนี่เลยไปเลยว่าสมมติเนี่ยเชื่อใจมั้ยนี่ก็ส่งยาก้าว่าสมมติกูจีบีตัวเขาไปเลยตัวเขาตั้งก้าคัดตัวเยลูชินี่เลยไปเลยว่าสมมติก้ายุติมาทุบไปตัวก็ได้สักการณ์ลีจางจีนี่บีมา ใช่ไหมตัวตั้มมาโม่ชาบาร์เอว่าสมมติเหรอวิมุตติเลียอิสันนี่เลยแล้วมันตายได้ช้าตัวเขาพ่อปาลิสก็ยามาว่าสมมติข้าจริงๆลิสิตตัวตุลันพันเอสเปกามันเชื่ออะไรบีมาโม่ละเรื่องก็เอชยังกูมาหน้าอยู่จีเน่ตัวส่วนเนี่ยจะดีเด็ดตัววิ่งกันจับบาร์เอเอเกลันตัวยาวใช่ไหมรอว่าสมมติก็ตัวป้าเสียสเต็มยังวันส่งพี่พยองกาจิลาลีบาร์เอ เชี่ยลุงเนี่ยจะตัววาสุโมยจีมาใครไม่สกัดหรือจะทำอยู่ชาลัยบาร์เอทุนเอามาเหรอวาสุโมยก็ลงเลยกูเพื่อคะแนนสวยก็ตัวยังคงไว้จริงจังสวยสุดไปทลายยังก็ไม่ต้องติดใจวาสุโมมองไม่เห็นเป็ดที่เชี่ยเลยสุราไม่ติดใจจีเน่ไม่ต้องติดใจเชี่ยมองไม่เห็นน่าเลี้ยบยาสิฉันเองก็สามูเรนเน่ไม่เชื่อเลยก็ไม่ใช่ไม่เอพี่อันนั้นใส่ดูเน่ตัวน้องมาสกัดหรือสูบยาในบาร์เอมองไปเรื่อยๆเลยกูว่าสมมติเอตายันยิ่งเปลี่ยนสกัดแต่มาตัวตั้มมาโมกูจับยี่บาร์เอเนี่ยเช่นกว่ากันตัววาสมมติก็จะใช้จีบาร์เอซีซีซูซูจีบาร์เอว่าสมมติมีมาอุ่นเชียล่ะมีเด็กเชียล่ะมีชุดเดียวมาปอมามันเด็กเวชเชียล่ะกูตัวสุรว่าสมมติยันนั่นล่ะลีก้าจะใช้มีอาเปียตัวยาบาร์เอตัวยังกูมาเลยว่าสมมติยังชอบไลบีเชียมเปียมาโรอุกามิซะพับเปลี่ยนเชียมเปียโนลูเปลี่ยนเนี่ย สก้าสมาว่าสมุกกาเข้มยิ่งมุดตัวตาจีเรียนลิมยานเอพอร์ตตัวพิจารณาไล่ไปเฮ้เนียวใครมีสก้าเนียมาเปลี่ยนไล่ข้อต่อเลยว่าสมุกกาเล่นไม่จีบ้าใช่เปลี่ยนใช่เชื่อถือสาบีเลิกการเรียนงูพิจารณาว่าสมุกยังเล็กเล็กจะไปกู้ตุสังสวยไล่ตัวไปเลยโอ้ลูกมาลูกผู้นั่งตามมาสวยเล่นยานุยาไปเลยจิตตุเด็กกูเล่าเฮียกูเนี่ยมีตัวมันจะสับเปิดทลายมีไปเลยว่าสมุกกาอยู่มาเลยตัวกำมือลูกป่วยจริงจังเอาตัวไปเลยโอ้ลูกเชื่อจะมาโมเน่เชื
ตัวข้าพี่แม่ตัวเองพี่บอกมาไม่เอาไปตัวข้าพี่มาเลยเสียสกายอะจะมาเชื่อมติงเขาไม่好了ที่เราเช่นนี้จะมาเชื่อมสเปรย์แล้วข้าอยากมาไปแล้วข้าอยากไม่好了好的好的哦แล้วข้าไม่สกายเรื่องนี้ไม่เปรียบเทียบแล้วว่าสมมติเช่นจะมาเอาสกายนายลามลูกนี่บ้านเนี่ยเช่นจะตัวมาตัวตัวเชื่อมมองเนี่ยไม่เอาชิดเดตัดชิดเด เมื่อเช้าเตะเตะเช้าเมื่อก่อนที่จะเนี่ยเลยมาว่าสมมติการเมื่อไหร่ก็เสพยาตลอดข้ามิสก้าเมื่อไหร่จะเอ็งเมียปุกกะก้าสกายก็เช็ดเส้นสุจาร์ไปเลยเจ้าหน้าที่ยังยังสังเกตพี่มาแต่ชิมาร์โอ้ไม่ว่าสมมติเรื่องเล็กๆชดตัดดีด้วยแต่อีกหนึ่งพี่ตายไปเลยตัวต่อตรีชีก็ข้ามิสก้าว่าสมมติก็เลยก็มันน่ามันเจนตัวสิ่งก็เจนเลยวิ่งไล่ไปเลยตัวใจเอ็งก็จะมีอาบมาในอุตสาหกรรมก็เจนปุกกะเลยทวีปก้าแต่เลยเจนเลยจะตายไปเลย ข้ามิสก้าเช่นเดิมจ้าเช่นการพิมพ์มาพิมพ์มาแต่เรื่องจริงจ้ามาแล้วเช่นตัวที่ใครมุ่งมั่นสิ่งข้ามิสก้าก็เคยเปรียบไปเลยมิมิตานาเข้ามาเลยตัวต่อเลยเช่นนี้ข้ามิสก้าจะน่าจะมุ่งก้าเป็นสิ่งหนึ่งไม่มีที่ไหลไปมันน่าจะนั่นเลยว่าสมมติการเรื่องจริงจ้าลายอยู่เขาเนี่ยมามุ่งหน้าต่อยาตัวชีบาร์เลยว่าสมมติการเช่นตัวยิงกุญแจยังวงเล็กจะส่งเมสเซนการชีบีมายังวงเล็กก็ตาพันจีไรจ้าช่วงเวลาแบบนี้เนี่ยจริงๆมันจริงๆเนี่ย
ญาลงเล่ส่งเมย์เมย์ทาไล่ไปเลยมูตัวละเช่ญาลงเล่ไม่กล้าว่าสมมติแต่เลี้ยงเปลี่ยวมาเลยมันโน่เล็ดเช่ใจเอาเนาะเชี่ยจะมาบอกกูจะมีตัวจัดมีเนี่ยเอ้ยติดเชื้อกว่าติดเชื้อญาลงเล่พยักเนี่ยพูดง่ายแต่ยาลีเบียว่าสมมติสุรอกเขาเจ๊ติดเชื้อโอ้ชินเจ็บปวดง่ายจะมีจีบไปพาไปเปลี่ยวกว่าเล็ดทำไมจะมารอบ้ามาเปลี่ยวจีนเอาเช่นตัวเบ้ตัวเบ้สวยเนาะโฮเสีย ว่าสมมติอะไรจะเห็นเลยเดี๋ยวใครมีสกายจีไล่ไปเลยกูรอเลยมีบุษเซนเลยชุดหนึ่งอุกาตายาจีโมเวชินีไปเลย
ว่าสมมติมีตัวชิมแม่ไม่ติดต่อเลยเชียร์ยาสีใครไม่เสร็จก็รอเชียร์มอยามุบังก้าแล้วเราเสร็จมาเปล่าก็เลยตัวตัวคนนั้นที่ช่วยคนนั้นรู้เล็บมือพี่อธิชินยาบาร์เลยยากูน่าอีบ้างยากจริงอ่ะว่าสมมติจะไปตะกุเรอธิจันสลันติกาพี่แม่มาตัวต่อเลยตัวต่อเนี่ยบอมยาสักกูว่าสมมติเพื่อจะเกิดการนี่เป็นชีเกบาร์บีตัวเพื่อยี่ว่าสมมติจะตะกุเรนี่อะไรได้เสร็จอธิจันเนี่ยนี่ก็มาทุจริตว่า อารมณ์ตามมาเนี่ยนี่เฉยมาตาก็ทับีย้ำไปส่วนยังลงจากสิ่งที่อะไรได้จริงเลยมาว่าสมมติกูเรียนตาชีบาร์เลยย้ำไปไปจ้าทาร์เลยเอ็กเกอร์บุญยาชิลินเลยว่าสมมติสอสอตัวบีสอสอเปลี่ยนหน้าจะไปเลยไอ้ยี่จังจริงเหรอไม่ใช่เป็นเลยว่าสมมติเอ็มจินตัวมันทัดจะไปเอ็นเอชเนี่ยด้วยยี่กูเล่าเช่าจริงพี่ว่าตอนนั้นไปสาธุปันทุสเปียร์ลับเป็นอะไรดีกูจะกูเรียนเรื่องนี้จะถูกพี่ไป ทุกหลังยาลูกเชื่อไม่ใช่เลยว่าสมมติจะเชิงกันยิ่งจะตายมุ่งที่ชีเกจาร์เลยมีตาสุดจะปนิโคล้วนเปียจีนีไปเลยแม่มาเลยยังคุยยามาเลยว่าสมมติมีตาสุดจะปนิโคล้วนเปียจีเปียนีไปเลยอพอร์มาชีเรสัจจิกันจุ้ยว่าสมมติมีตาสุดจะทำอะไรจะปงสาวมีอาจะเอาไปเอาเสวนจะสาจันทร์สวัสดีนี้เสมาไปเอาเทศีแต่จีเนียมาโรลุติยาแม่มาเลยลุติยาก็ตัวดูรูปีจะกันยังกูเป็นก้าวว่าสมมติจะจีเดตุยานีไปไป ทุกข์ก็อัตมาชนนิ่งแต่พี่เลขาเดียร์มีสิทธิ์ตัวเจริญจิตเจริญจิตลากเก็บไว้เลขาอย่างมารอทุลูกก็โหดีดีจีบีอ่ะอพอร์ตัวเจริญจิตก็เลขาเดียร์มีนิ่งใจอยู่ตัวมารอเลยเลขาเดียร์มาสินสัตว์ตัวเฉยยี่ทุลูกก็อ่านที่กูสิทธิ์ตัวอุติลังเก็บไว้สัจจิกันเรื่องก็ว่าสมมติกรรมมาโมลิโกชะกามีตาสุดจะปนิเรมาเนี่ยมีอะไรสินิไป ว่าสมมติมีบ้านปัจจุบันเนี่ยเจ้าที่อยากจะเรียกมาหนีมาพิจารณาว่าสูบช่วยจะปนิโกงี้ใช้วิจิณีมีบาร์เลยทุกข์ใครถ้าเขาเป็นตัวเจ้ากูตัวเจ้าเลยอาบาร์เลยเฮ้ชินเอตังเงินพิการถ้าเขาเป็นตัวกูเลยจ่ายว่าสมมติกรรมลิสักเนี่ยทางการน่าเสียเนี่ยมีหลายบาร์เลยแต่ตั้งก็เปล่าตัวบาร์เลยว่าสมมติก็ใช้กูพิบีอ่ะจะบอกมีอาชีพเป็นจิมีเป็นเซว่าสมมติกรรมลิเป็นแม่ตัวยาเป็นเนี่ยแม่มาร์เลยแม่มาร์เลยน่าเรียกมาชีตันพ่อว่
ကျွန်တော်တို့ကလည်းမြတ်ထွက်ကတကူလုံးကဆက်ဆက်တုံနေရှာပါတယ်။ဝါဆုံမိုးကကရုံကရင်စိတ်ပြေတစ်ချက်များညီတက်နေပြီကမှနှကလေးစိတ်ကအတွင်းနှကန်သားလေးရခပ်ဖော်ဖော်ပြီးကပ်ပြီးစိတ်ကိုတင်လိုက်ပါတယ်။စိတ်ကအဖြစ်အတွက်စဉ်းစားတွေ့ချက်လိုက်တယ်လို့မျိုးဝန်းကလည်းအနီးတဝိုက်ဝေဝဲကြည့်လိုက်ပါတယ်။မိဘများလိုင်းစင်တဲ့ကနေတနက်ကဝါဆုံမိုးအိမ်ကန်တဲမှာကောင်းအောင်အတွင်ရှိပါတယ်။တာ
กจิลิโกสกันท่าเสวาสมุกาเชตันพ่อป้าคนท่าเสวนไล่ไปเชตันก้าวาสมุยเองกันเนี่ยตัวเลี้ยชีเรวาสมุอลาเป็นกันเนี่ยเอาไว้เลี้ยงกันเนี่ยมาทบบ่อนี่เลยลูกวาสมุจะเชื่อมีไปเรวาสมุก้านักขันลิโกปีกายก้ากจิลิโกจิจิเลเลสกันอยู่ทายามาพิญญาสาทายาไล่ไปเรวาสมุน่าเสวนจะเชติกามามาวาวาสมุยเอาไว้ปีโอจิมีอาชีเรอักขันเดมาร์อ่ำมองเดมาร์แล้วเนี่ยจะมีเลี้ยงพี่ลูกชายนี่เรื่องเดียวก้าวาสมุยเอาไว้ปีโอจิตกัวอัตตาปิงก้า แต่สิ่งที่ทำให้เอ็นจิมีอาซีและในจำมีเบียดจะโทรจีไล่ไปปีรามาทุลูกาไม่มีเอเทมาจะส่งเดียกูนายไล่ไปแล้วและในจำมีเลี้ยงพี่ว่าสมมติเอ็นจิมีมาเจดีเวสิจะเทจินชาวพิการจีไล่ไปแม่มาเรย์เชื่อสักคำว่าใครมีเสียแต่เป็นพี่ตัวเสียจีก็เลี้ยงเย็บบ้าเลี้ยงก้าอุจจารสัตย์แค่ยังสิงก้าอุจจารสัตย์ลองละเทมายาชิตาเรย์นี่สิ่งที่เรียนปงปาเรย์เชื่อเจดีเลนเจดีอัลลัมยาจัตตาเรย์ว่าสมมติเอ็นจิมีก็จะเทจินใจก้าที่ชาชาวพิจิชูนี้เ
ပြီးတော့ဒီကောင်မရဖြစ်ကနောက်ဆုံးတော့ပြီးတော့တကပိတ်ကကပြကရအောင်ဝင်ပုံနေလိုက်ပါတယ်ထို့စိတ်မှာပဲအခမ်းမီပွင့်ရင်လင်းထိန်သွားတဲ့ကိုပြီးတော့တကဟာလီမှာလင်းလင်းရင်တောင်စားတွေ့မြင်ရပါတယ်ထို့နောက်မှာတော့ကကြီးလေးစုပ်ကိုင်ပြီးပြီးတော့ရှေ့ရက်လာတဲ့ဝါဆုံမိုးရဲ့ဝင်းထိန်နေတဲ့လာကိုလင်းလင်းမြင်တွေ့နေရပါတယ်ဝါဆုံမိုးကခါဟာရှိနေတဲ့ပြီးတော့တကကိုကြည့်ကမျက်မှောင်လာလ
ဝါဆုံမိုးကိုတော့အင်ဂျင်များကြမှာသူ့အထင်သားတွေ့မြင်နေရပါပြီ။ဝါဆုံမိုးကလှူရှားရအောင်ရှိနေတဲ့အင်ဂျင်များကိုမတင်ကားရွေးလက်ကလေးနဲ့ဖက်နဲ့အင်ဂျင်များကိုဆွဲပစ်ကြည့်မှာတော့ဟင်ဝါဆုံမိုးကပြီးတော့ရဲမှလင်းလင်းရဲ့ခြေစကိုတွေ့မြင်လာရပြီ။သူ့ရဲ့အော်ဟေကခန်းထဲမှာပြေးထွက်ခဲ့ရပါတယ်။ဝါဆုံမိုးခင်ဗျာအထိတ်တလန့်ကြီးပြေးထွက်လာခဲ့ဒီမှာစေဝင်အောက်တို့ပြေးရောက်
ြစ်အကူညီမဲ့ကရှာနေစေမှာဟွာဆူမိုအမေဟင်မဘွားကနေနောက်ဖက်မှပေါ်လာတယ်လို့ချစ်သူကိုတွေ့လိုက်ရသည့်တွင်ဝါဆူမိုကအာကိုတကြီးဖြစ်ချစ်သူရင်ခွင်နဲ့ပြေးဝင်မိကြပါတယ်ခမင်းဆက်ကလည်းဝါဆူမိုကိုနားမလဲစွာဖြင့်တွေ့ပတ်ထားစေမှာ
อ่ะจีเอ๋ไม่อยากจะเล่าเรื่องนี้อ่ะเว้ยเรื่องจบไปไม่จะทำอะไรอ่ะซีซั่นบีเวลานั้นเลยที่มาม้าพี่รู้ดีกว่าสาวๆว่าสมมุติจะเล่าเรื่องนี้เลยอะคุณมาเป็นเนี่ยใครไม่สักการ์ตมาจับไปอะแค่ไหนมาทักแกไปเลยว่าสมมุติก็ใครไม่สักการ์มาพี่เลยเล่าทักแกไปเลยซึ่งวันนั้นตัวเราเปลี่ยนเอาละแกไปเลยม้าไปทำอะไรว่าสมมุติมองหน้าเราไม่เอาปุ๊บละเฮ้ยเดี๋ยวนี้ทำไมอะคุณเปลี่ยนตัวไม่กี่สาสีเลยโอ้ไม่เอ้ยไม่ท
ဘာမှမကြည့်မျက်ရည်လျင်များစီကြလေရှိနေပါတယ်။ဖမ်းမှာရေတိစီကိစ္စရှိနေသေးတယ်ကွ။မောင်နားလေပါနော်။ခိုင်မင်းဆက်ကဝါစုံမိုးကိုလုံးလေးအားတွေ့ပတ်ကနန်းရှာနေတက်လိုက်ပါတယ်။ဟာဆရာနဲ့တိုက်ပီးတနေရာမောင်ရင်ထဲမှာချောင်းကြီးနေရဲ့ဆက်ရည်လေးလင်းကမျက်လုံးပြုတ်ကအံဟောတော်ရပါတယ်။ဟာငါဆရာတော်ဒီမိမလာညို့ခွေနဲ့ရောက်နေပါရောလား။ဟာငါဆရာပြီလို့ရမှာရောငါရထားတဲ့ကျဲစင်းနဲ့တူတာ
ကျွန်တော်ကတော့ဒီကိစ္စကိုမင်းမလာလေးဝါစုံမိုးတို့တောင်းနဲ့တူထွေးပြတ်သားကြသည်ကိုကြည်ရင်နဲ့စိတ်မသက်သာစွာဖြင့်တွေ့မိနေစေဝါစုံမိုးကချစ်သူမျက်နှာချောချောစီမျက်ရည်တို့ဖြင့်အခုမှပဖလို့ဝါစုံမိုးစီလာလေအချစ်နဲ့လာတွေ့ရလေဒါဖြင့်အခုဖဖလို့ကိစ္စရှိရဲဆိုပြီးပြန်มาလေအော်ဆော့ဆော့ပါပဲအချစ်အိမ်နဲ့လူဝင်နေဆိုဒီကိစ္စတွေမှာအဆုံးဆုံးရမှာပေါ့မောင်တော်မေ ထွေးပိုင်နန်ရှာကနေတိတ်ဆိုရင်ခိုင်မင်းဆက်ကချနဲခက်လန်လန်မှာရထားတဲ့ကားစီတို့လန်ကမောင်းထွက်သွားပါလေတော့တယ်။ကြရင်ခက်တဲ့မိမသားဖြစ်တဲ့ဝါစုံမိုးတော့မသိပါအလုပ်ရှိရဲ့လို့အကြောင်းပြပြီးအိမ်သူပြန်လာတဲ့ခိုင်မင်းဆက်ကအဲ့ရတဲ့မှာအဲ့ရင်လည်းမရနိုင်ပါမိတို့နားလဲရမယ်မသိဖြစ်တဲ့ချစ်သူဝါစုံမိုးအကြောင်းနဲ့ပတ်သက်ပြီးတွေ့တော့ကသူ့အဲ့ရင်မပြောခြင်းမှာ တကယ်တော့စောစောကသူကချစ်သူဝါစုံမိုးမသိအောင်တိတ်တိတ်စိတ်တွားရောက်ခဲ့ခြင်းမှာသူတိတ်တိတ်စိတ်တွားရခြင်းကြောင့်ကလည်းချစ်သူဝါစုံမိုးကတိတ်တိတ်စိတ်တွားရောက်လေးလာရှာဖွေစုံစမ်းရန်အတွက်ဖြစ်ပါတယ်။ဆိုရတော့ချစ်သူဝါစုံမိုးအပေါ်မှာသူရင်ထဲမှာသူမတန်ဖြစ်မိတီကတော့အမှန်ပါချစ်သူပေါ်မတင်ကဖြစ်မိနေတီကအမှန်ပါအမှုခင်းတွေကဆက်ဆက်နေပါတယ်လက်စုပ်လက်ကင်ကလည်းပြဆက်မရှိတည့်အတွက်
ကျွန်တော်တို့ရဲ့ကတော့ကိရင်အတွေ့လေးကိုတော့သူမြင်အောင်နေမိပါတယ်။သူတမမကိုချက်ပြစ်လိုက်ပါတယ်။အတွေ့တို့ကထွေပြားယူလာပါတယ်။ကောင်းတဲ့နောက်ကြည့်ယူလာပါတယ်။အောင်းနဲ့နေမဲ့ချစ်သူကိုလည်းသူမြင်အောင်နေမိပါတယ်။တနာနေမိပါတယ်။သို့တော့တောင်းဝင်ကတော့ဦးစားပေးတဲ့ရဲရရှိကောင်းတဲ့ဦးပိတရဲ့အတွက်နှလုံးသားရဲအားလေးလိုရှုပ်ပြီးတော့တန်တရားရှိတဲ့ချစ်သူကြောင့်လည်းမူကင်များကြောင့်အဖြစ်နိုင်
ကျွန်တော်တို့ရဲ့ဆုံးမြတ်ကနောက်ဆက်ရွေးဒီနေ့မနက်အိယာမနုမာတော့ခိုင်မင်းဆက်ကကိုရိုစိတ်ပါလက်ဆန်းချင်းမရှိဖြစ်နေရပါတယ်။ကိုစိတ်နဲ့ပါမအိမ်မသားနဲ့လက်ဆန်းချင်းမရှိပါဘဲနဲ့ခိုင်မင်းဆက်ကအိယာမထကတော့တိုင်းမျက်နှာတည်ရေချိုးပြီးရှုံတော့ရဝင်များလဲလဲလိုက်ပါတယ်။သူရဲ့လှရှာမှုတွေကတခုချင်းတုံနေရနေပါတယ်။အဝေးလဲပြီးရနောက်အခန်းထဲမှာထွက်ခဲ့ပြီးသမီးစားခဲ့မှာတော့နန
ပါရပါတယ်။နင်းရချိန်မီကိစ္စများနဲ့သူပြင်ထွက်နေရပြီ။တမီလီယာဆက်မကြီးအိမ်မှာသူအနန္တထားရပါတယ်။တမီလီကိုသူသွားရောက်မကြည့်ဖြစ်ဒီမှာနေ့ရက်တော့ရက်ခန့်ရှိပြီဖြစ်ပါတယ်။ဒီနေ့တော့တမီလီအကြောင်းကိုတစ်ချက်သားကြည့်ပြီးမှရုံးကိုသွားရန်သူဆုံးဖြတ်လိုက်ပါတယ်။အတွင်းနဲ့ပုံမှန်ဝီကင်ထောက်ပတ်တုတ်တစ်ချက်စားပြီးကော်ဖီကိုသူတစ်ကြိုက်တောက်လိုက်ပါတယ်။အကြီးကတော့ကော်ဖီမခွက်စီမ
ဒီမှာဆိုမှုရဲ့ပေါ်ရင်ကလေးကိုမြင်အောင်ပြီးတော့ညာကအိမ်မှာများစီတလဲလဲရောက်ရှိနေသည်မဟုတ်ပါလားသူအတွက်ညာကအိမ်မှာကမကောင်းပါအယူသည်သူမဟုတ်တော့လဲအိမ်မှာဆိုးတဲ့သူရင်နေနေဖြစ်ကအတင်းတင်းရှိနေရပါတယ်ညာကအိမ်မှာထဲမှာသူနဲ့ချစ်သူဝါဆုံမိုးကကွဲကွာသွားရသည်မှာတေးကွဲကွဲရခြင်းဖြစ်ပါတယ်ဝါဆုံမိုးကအိမ်မှာထဲမှာနတ်သမီးလေးအစဉ်ချုပ်ထားတဲ့ဘလူးမလေးတို့ရပါကနေသူမြင
ตู้ยังตะกุลองสีโตจีเองเดี๋ยวมาจีดามยาอากงเซนพิจิตรเจนเขียนอาบาร์เองตัวยายเนี่ยมาดูแลจ้าเซนจิตตัววาสมุยเอาหน่อยจ้าจีมอตันกุเลตุจ้าอาบาร์เองทุกข์ขามาทุกข์เอ็มมาแล้วก็มอให้จินพีก็เซนนับปากาลีเลนทายมันตัวอาบาร์เองเฮ้ยเฉยไม่ได้เก็บเวลาโอ้งาตันเดียวจะเอ็มมาสุริมาจับพี่มาบ้างตัวเดียวมยาอาเขาเนี่ยมาขัดเอาพี่กาคอฟฟี่ก็มอตันพี่มาโรเอ็งเชื่อมาลูกขอเป็นมิลาตันจ้ามีตัวมันมาตีอยู่ทายามาจ้าเกลัยบ
bare. Sia, balong ni ale. Nene soyene ine wen lage bare. Coffee tau ni a, ke la kwa.
ลิลี่ยังยังลงมาสิตัวตัดดิสมาทำอีกไปทำไมสักแค่ไหนตัวตู้สังกัดเสียมาแล้วช่วยแค่ไรไปเลยลิลี่ก็เสียทำไมเอาเจ้าละล่ะจีซิงเงี้ยจีเอ็นเอามาไล่แค่ไปเลยแค่ทายก็ก็ฟิตเอาจะน่าตาแค่บีบีเสียแค่จะพิสูจน์สักสิ่งยาวละเลยกี่สาเสียวจะน่าเปลี่ยนเสียชีลูกวะเปลี่ยนเปลี่ยนเสียชีเอสุอาเธอตรีเป็นเจเนสุยปูบีมาไหมเสียลิลี่เอสก้าจ้าใครไม่เสียมีน่าจวนตัวยาไปเลยปีเดียวมาเปลี่ยนเปล่า ลิลี่จีบีใครไม่เสียสบายเลยจะน้องพี่มาเสียจะพาเสียเนี่ยจะน้องว่าสมมุติไม่มาช่วยใจกูอยากแค่ไหนเฮ้ใครไม่เสียเอาตัวไปเลยชิดตัวเจ้านั่นจะจีเนียพี่เรศกามยากาเลยแม่จังตุ๊ดบ่พอไหลไปเลยใครไม่เสียก็ชิดตัวจะเส้นสายก็ต่อเตรียมยาสีกายลิลี่ก็เลยเสียตัวมาใครไม่เสียเนี่ยจะเจ้าสีเอเกะเข้าจีเนียบีกาเจ้าจีบีกาเลยชิดตัวพ่อปานิกาถ้าไม่เสียก็ว่าสิ่งตัวแรงแรงเก็บไปเลยถ้าไม่เสียก็ว่าตัวอยากแค่มารอเอเทมาใครไม่เสียเ
ကျွန်တော်ကတော့ဒီနေ့ကိုကျွန်တော်ရဲ့ဆရာနဲ့တူမွင့်တော့ပဲသမီးစားကန်ဝါအကွယ်လေးမှာကျန်နေရတဲ့စကားတွေကိုနားထောင်လိုက်ပါတယ်ဟုတ်ပါတယ်ဆရာဆရာရောက်လာလို့ကျွန်တော်ထွက်ပြေးခဲ့ရတာပြီးတော့ဆရာနဲ့ဝါဆုံမှုဆိုရယ်မိမလာလေးရဲ့အခြေအနေကိုလည်းကျွန်တော်တွေ့မြင်ခဲ့ရတယ်ဆရာဝါဆုံမှုအခြေအနေမဟုတ်လားညအခြေအနေကိုကြည့်ကြပြီးကျွန်တော်သိပါတယ်ဆရာ ခင်မင်းစကားခွန်တော့မစိုးတမမောကတာချလိုက်ပါတယ်ဆရာတမမောကိုကြည့်ပြီးလင်းလင်းကစကားဆက်ပါတယ်ဆရာဟာအချစ်နဲ့ပတ်သက်ရင်အင်မတန်မှပြုစင်သိမ့်မှုရယ်ဆိုတော့ကျွန်တော်သိပါတယ်ဆရာဝါဆုံမိုးဟာအင်မတန်မှချုံမောလာပါတဲ့နတ်သမီးလေးတစ်ပါးပါပဲသူ့ကိုဆရာမျက်နှာဆွဲလန်းသွားမယ်ဆိုလဲဆွဲလန်းဆရာပါဆရာသူ့ကိုလူတိုင်းကလည်းမျက်နှာဆွဲလန်းကြတာမှန်ပါပဲဒါကြောင့်ဆရာကိုကျွန်တော်ဝ
ตัวเองก็ไม่ได้ยินเสียงนับเปล่าตัวเราไปตัวฉันตัวอะไรฮะเลยยูมาอยู่เอล่าเราจะนอนตั้งแต่พี่นี่มีเสียงฉันเอาคุณลูกมาเสียฉันเอาเสียงตั้งแต่ที่ลูกดีกี่สันเนี่ยเป็นตาบีลาเปล่าเราบ้าฉันเอายงตัวเราไม่คุณอยู่ห้องเสียใครมีเสียงจะก้ามเปล่าไปเนี่ยฉันเนี่ยมาจริงจังไม่เวทนาการตัวฉันเนี่ยบาร์เลยลิลิงก็เสียแต่มาโกจิกาเสียงไม่ก้าวสั่นเนี่ยตาเปล่าอยู่ทั้งตัวเลยบาร์เลย ลิลิทัดตัวที่นี่ใครมีสักการณ์ยามาไม่รู้มือเชียงง่ายๆจะทายนี่จะเป็นสิบบาร์เลยถ้ามีสักการณ์จะพามาเราสิลิลิทัดตัวที่นี่ชาวนาทำมีตัวลูกชีเลยทัดตัวจีบยากาใครมีสักนิดตัวแรงๆเกินมากูเสะใครมีสักแรงตัวบาร์เลยเพราะแค่ไหนจีมาจีบยากูมีเราตัวป่วยเสียชีวิตตัวยาเปล่าตัวชายยามาทักกาจะพูดแค่ตัวทารีกาแฟก็เนี่ยมุกเป็นกันเองก็ต้องเห็นผิวไหลบาร์เลยจีบยากาจะพูดนี่มาเชียงมาใครมีสักอยากจะปิดตาซะชาวโมกันยาเรตินสิลันจีกูเสะเบี้
ကိုစောကိုစောစီပြောသွားတဲ့စကားတွေကြည်ပြအားလုံးကြားတယ်။ခိုင်မင်းဆက်ရဲ့နောက်ကျတော့အထူးကကြည်ပြခငင်းငယ်ကြီးကကြည်ပြဆိုတော့ခိုင်မင်းဆက်ကတမမကိုကြိတ်ချရင်ကြည်ပြစကားများတော့မသိမသားနေပြလိုက်ပါတယ်။မကွက်စီပြီးလက်ထနေတဲ့ခိုင်မင်းဆက်နေတော့ကြည်ပြရလာပါတယ်။ကိုဆက်ပြောပါ။ကိုဆက်နဲ့ဝါစုံမှုတကယ်ပဲဖြစ်နေကြပြီလား။ဘာဖြစ်ကြလဲ။ကိုဆက်နဲ့ဝါစုံမှုတို့တကယ်ချစ်သူတွေဖြ
ကျွန်တော်စုံစမ်းတာပဲစုံစမ်းနေဆိုတာကျွန်တော်လုပ်ပဲမဟုတ်လားဘလို့နေနဲ့ပဲစုံစမ်းစုံစမ်းစုံစမ်းရမှာပေါ့ပဲအတိကကကျွန်တော်တို့အလုပ်စဉ်ပြင်ပြရပဲလေဟုတ်ပြီလေကြည်ပြလည်းကိုဆက်စုံစမ်းတာကိုမပြောလို့ပါဘူးဒါပေမဲ့သတိတော်ပေးခြင်းနဲ့ကိုလေးနဲ့သတိပေးတယ်လို့ကြည်ပြလည်းထပ်သတိပေးလိုက်ပါမယ်ကိုဆက်ရဲ့ကြည်ပြဆိုတော့ခိုင်မင်းဆက်ကြည်ပြပဲကြည်လာပါတယ်ကြည်ပြက
ไอ้เมย์มาเนี่ยพัตตาบีจีบยาคันซากยาบาร์เอกุสะปัจจุบันเลยสุดรอที่เมย์มาหาเมย์เอ๋สุดเลยจีบยาอามาเอชเดือนเนี่ยพิเกเรที่เมย์มาจะเอาจีบยาเอามาเอชยาบีอยู่แบบมาตุกตุกเปลี่ยนตัดติดตัวเลยว่าสมมติว่าอยู่ลาตลาตุยกุบันจาบีอยากจารีอยู่ต้องใช้เนี่ยน้ำยาเลยชีสามยาเลยอยากจารีอยู่ต้องใช้ยังกาเลยไปตุกโกมาเลยตุมิจูบุอยากจารีอยู่ตุกเอาเทนจีจารีกูเกจารีเอ๋เทนจีมาบอกเลย ตัวนั้นต้องมีช่องอะไรล่ะเลยพี่สิเลพี่ส่งเนี่ยมาล่ะพี่รอจีบยาติดต่อจะเอาเมสโซนตัวนี้พี่เคยเรียกคุ้มเมสโซอูโซเมนต์จอดตัวรูรีฮะไปหาคุ้มมาหนามติวโซเมนต์สุราการอจีบยาไม่ชิดด้วยที่ไม่มาอูยูมูชิดใจตัวเราเว้ยน่าสงสารลูรีฮะตีล่าชินาหนามติวพี่กงจารีที่ไม่มาเราไม่ชิดจารอแม่ไม่กุศลเอร่าจังกุศลเลยตีท้าวจีบยาเปียวพี่สิ ก็เสียเยียร์สิเดียวสุดตัวเล็กๆเป็นมือมาต้องชาลูกองตัวกาเล็กก็เสียกูตัวล้านเนี่ยเป็นสาธารณะบาลีโอ้ยามาเข้าใจจันนรู้ว่าที่ที่เล่มเข้าตัวว่าจันนรู้สงสารเนี่ยเส้นเบี้ยชีวิตเลยถ้าจะที่เบี้ยจันนรู้จะสุดจะมาเลยเกยยงใจนี่บีจันนรู้ยงตัวเราไหมใครไม่ทราบส่วนยังที่ไม่ทราบกันมาทั่วโลกจะมาเลย
จีบยาเล่ไล่ถอยเข้าไปเลยโทรมาแล้วใครไม่สักก้าอินทการีไปก้าอินชิมาตุกาลีก็มองถอดตัวไปเลยก็มองถอดตัวเขาใครไม่สักทีเลยชินเดกุลสูบเพื่อนเพื่อนมาถอดตัวมีอะไรชิตัวยามีพิจารณาหน้ามารอใจยิ่งเครียดตัดจีบยากาเลยสองช่วงมีพยายามล่าสุดอดีตยารุพีใครไม่สักก้านำมือสุดงี้จีใจยิ่งเข้าไปเลยนี่ฉันไอ้ทัวร์บ้าบีเชียร์ยาชีใครไม่สักมองอะไรกาลีก้าว่าสมมติถ่ายเนี่ยจะเป็นยังไงก็ตัวอุติมองในนี้ไป มาลาโรอุลุสิกาเป็นพี่ตาโตเลยใครไม่สักก็ไม่มีสักคนไม่มีมานายพี่เนียบาร์เลยมาเชื่อสักผู้ยันเนี่ยสวยอ่อนเชียร์เลยชิดตัวโมใครไม่สักก็ชิมาคันซามุมยาทุเรศเนียชาบาร์เลยชิดตัวก็ไม่ได้เว้นเนี่ยดีก็ตัววิ่งเข้าหาเรามาเมชิดตัวก็ไม่ยันจ้วยยันเทม่าตัวมีอภิไลจินโตเลยสิกาตาชินีบาร์เลยแล้วที่การอ่ะเช่นนี้ก็ตัวส่งเสียงมาแค่ไหนมาจะเป็นพี่ตัวเล่นเนี่ยตาตาจีบารุสกามยาจ้วยชิดตัวว่าสมูปมาตันเดียร์ปุยจีทัวร์ลาย
ကျွန်တော်ကတော့ဖြစ်ခိုင်မင်းဆက်မောင်းလာတဲ့ကာလီကချစ်သူနေထိုင်ရာစီသူရောက်လာပါပြီ။ဆင်ဝင်အောင်မှာကားကိုရက်လိုက်တဲ့နေကားပေါ်မှာဆင်ကားသူတကားခေါက်လိုက်ပါတယ်။မရှိမနာမှာပဲတကားကပွင့်လာပါတယ်။ညောင်ညောင်ဝမ်းများနဲ့ရွှေနဲ့သမီးလေးကဲ့သို့လပ်ပါလုံးနဲ့ချစ်သူရောက်လာလေကတကားကမပေါ်လင်းလာပါတယ်။မောင်းဝါစုံမုံမြောင်းနေရ။ သူနှခမ်းကိုစီလိုက်ပါတယ်အကြီးကမလဲဖေမှာမမလာတော့ဦးတော်ထင်နေရဝါစုံမိုးစကားတွေဆိုနေပြီမဲ့သူကနှုတ်ဆက်မြဲရှိနေလေပါတယ်ဝါစုံမိုးရဲ့ပြောရောင်တန်တဲ့နှခမ်းနဲ့မြောင်းဝင်းလေးဆောင်ကတပြည့်ပြည့်ပြုံးလို့လွင့်ပြေရကသူ့ကိုနားမလဲစွာကြည့်လာရင်ကအထဲဝင်လေမောင်မောင်ဘာဖြစ်နေရလဲဟိုးဘုရားသခင်ဝါစုံမိုးစကားဆုံးဘာမပြောပါမစုံနဲ့ခိုင်မင်းစကားဝါစုံမိုးရဲ့ပန်းလုံလို့တဲ့ဒီက
ဒေါက်တာကြီးပြမြဝန်နဲ့လေးရီစီမှာမျက်ရည်များဝေလာပါတယ်။အော်ဟင်းကိုချပစ်လိုက်ခြင်းသောစိတ်ကိုထိကျုပ်ပြီးတော့လက်ချောင်းလေးတွေနဲ့သူမပစက်ကိုပိတ်ထားပါတယ်။ကုဆက်ညာတယ်။စိတ်ထဲမှာဒေါက်တာကြီးပြဆိုပြပါတယ်။ပြင်းထန်တဲ့ခြေကွက်မှုဖြင့်ဒေါက်တာကြီးပြကချစ်သူနဲ့ဦးတန်းကြည့်နေစေခိုင်မင်းဆက်ကဘာဆိုမိုးရဲ့တကောလုံးကိုပွေ့စီတင်ကြုံကတိုက်ကြီးတဲ့သူဝေရောက်သွားပါတော့တယ
ထိုအခါဒေါက်တာကြည်ပြအတွက်နှခမ်းလေးကိုပြီးကြိုက်ကဆောင်းရှုံးရှင်းလေးကိုတွေ့မြင်ရပါတော့တယ်။ဆက်မကြည့်လို့တော့ပါထိုများဆိုရင်နားလေပါပြီ။ဆက်ရွေးကြည့်ရင်လည်းပောက်ကွဲမှုဖြစ်ပေါ်လာတော့ပါမှာ။တည့်ရက်အတွက်ဒေါက်တာကြည်ပြကဒီကြိုက်ကြေကွဲဆောင်းရှုံးမှုနာကြည့်မှုတွေရှင်းဝယ်ပိုက်ပြီးတော့ချန်နီရဲမှာပြေးထွက်သွားလိုက်ပါတော့တယ်။ဟွာဆိုမိုးရဲ့တိုက်ကြည့်ထဲမှာတော့လူလေးင
ตัวยังกันเนี่ยมาว่าสมมุติว่าไม่ยอมตายอยู่มันจะหนีไปวะสมมุติไม่อะมาโอเชล่ะไม่จะด้วยอะสิไม่เอล่ะโอ้มาบาร์เรียบอยู่เนี่ยเลยหรือมันรู้ผู้ไม่เบี้ยวซะไม่จะด้วยอะอ้าปมาสิไม่เอล่ะสุระมาบลูปิดตาเลยกูไม่เบี้ยวมาตาเบี้ยวซะมากกว่าโอ้สุภาพบ่มาว่าสมมุติกูเลยสวยกับพี่กับทุ่มเวลาอยู่ว่าสมมุติว่าเขาเนี่ยมาไม่กันเนี่ยพี่ตายอะไรไม่ใช่อะสิไม่เอล่ะไม่เอาชงอะมาล่ะ โอ้มองเองมองที่สกายกูที่ไม่ได้ลงเวลาเกย์ไม่ยังไม่ยังไม่ไม่ใช่กูหายช่วงนั้นมาละมองเองว่าสมมุติเป็นลูกพี่อะไรมาเลยมองเที่ยวต่อว่าสมมุติเองเอเชียมีเงินทุกตัวแล้วในตู้สุราเลยเส้นสายบางล่ะสิมองว่าสมมุติเด้ว่าสมมุติว่ามองเที่ยวกูไปเช็คเก็บเลยมองในที่มาเว้ว่าสมมุติกูน่าเลยเกย์ละมองว่าสมมุติเด้ว่าสมมุติมองไปที่เด้สุราเลยมองที่ยังตานี่เกย์ฮึเอาเด้ไม่เอาที่เด้สุราไม่ใช่อุลุลุละ โอ้มาเอาเบามาเอาเบาอะไรไม่เอาชิดามเนี่ยตู้รู้ล่ะมาเอาผู้มาเอาบ้านนี่บีที่มาว่าสมมุติไม่เอาชิดเดสระสมเป็นตานุรู้ล่ะจะมาเอาอุจจารุรู้ล่ะว่าสมมุติคนนี้อ่ะปากกูมือบีสวยกับพี่ก้าติดชาติมีอามีมีอ่ะเดี๋ยวเช่นพี่ก้าตุสระเช่นทัดตัวมาทัดตัวบุลาร์มาบุกว่าไม่เนี่ยสิ่งสิ่งอ่ะลาร์อ๋อที่รู้ล่ะที่มาอุกไข่ไม่เสร็จเช่นจะมาเอาบ้านสิ่งหนึ่งเช่นจะเนี่ยเบี้ยวจะมาเบี้ยวไหมเบี้ยวไหม อาการสาหัสอยู่ไม่ยอมเบี้ยวไม่กว่าเสียงเสียงตัวเนี่ยจะมาอะไรไม่ใช่เนี่ยที่บุหรี่ไม่จู้จานเนี่ยว่าสมมุติเรามองในภาพมาส่วนใหญ่การงานขมิ้นจะปรากฏสาสุกัยว่าสมมุติการขมิ้นจะยึดจริงจริงเนี่ยพิมพ์จ้าน่าจะมุ่งเนี่ยจดตาลีพิทายายจังเลยจะจับพี่ขมิ้นจะเข้ามาตั้งในกุฏิมีการพิจารณาเสร็จทุกชิ้นทั้งหลายไปเลยฮึขมิ้นจะยี่ไปเลยเสียงจะมาเอามาตีอยู่ไปเลยจะมาไม่ปิดหูเที่ยวละ
ไม่ใช่มาอุบยาขมยาจะน่าร้องว่าที่มันตีเหรอเชี่ยสกามุเรียติดยาลงลาบิอุคายมิสะติดยาลงไหนเหรอล่ะเก๋ท้าวารอบยาท้าสู้ขมยาเปลี่ยนสมองสมัยแต่มิ้นส์เอาเมียตัวอุจิอโซขมยาเชื่อตัวเองเหรอล่ะที่เป็นเลี้ยงเหมือนเหรอล่ะว่าสมัยขมยาเชื่อตัวเองเหรอล่ะที่เป็นเลี้ยงเหมือนเหรอล่ะว่าสมัยขมยาเชื่อตัวเองเหรอล่ะที่เป็นเลี้ยงเหมือนเหรอล่ะว่าสมัยขมยาเชื่อตัวเองเหรอล่ะที่เป็นเลี้ยงเหมือนเหรอล่ะว่าสมัยขมยาเ
ทายแม่กุมเนี่ยตัวจะมาเนี่ยบ้ามันมันปัดตะปูอากูกุมเนี่ยตัวสุราประมาณเลยจะมาไม่ติดอูตัวเบี้ยวบูราเราชี้เลยตัวยังคงตัวไม่ได้กูจะเอาสุราเราจะมาด้วยติดต่อเรื่องคิมมงคลเพื่อใส่มาอยู่ทำไม่ถูกเลยทายแม่ตัวอัดขันตัวยาเราเช่นที่บ้านเลยเช่นเบี้ยวเราจะชาลูเรียกจะมาไม่ติดอูกุมเนี่ยตัวสุราตัวจะมาหลุมมาเกล้าประตูนั่นเลยจะมาเนี่ยมาเนี่ยจะมาเนี่ยมาไม่เสียบังเดนี่ปอดละจะมาเราเอ็นดิ้งบ่หมอก ไม่เลยนะไม่ตัวเรียวตั้งหลายดาวมาละไม่ยิ้มเอาวะไม่ตัดดาวมาละจ้าเส้นติดตาลุนี่บีจะมาประตูมาประตูจะมาเอาสกาลุนี่เสียงไว้จะมาตั้มีเลยไหมเสียงกูทัดตาบาร์อ่ะฮึไม่เอาตัดเส้นตั้งหลายเส้นมาว่าสมูไม่จำไม่หาตีจีเน่ไม่หาตีหาจีเน่เด็กเก็บปีบาปีบาปีหลายเส้นมาส่วนยังไงใครไม่สักก็เอ็นจีเจดีมาเพื่อไปสังสรรค์ปีหลายปาร์เจดีเรียบเปิดตัวก้าตัวยังไม่ก้าเฮลินเปิดตัวตาวาร์ปีลีปีหลายเส้นมา ว่าสมองก้ามยังรู้ว่ากันจะลากาเสียดานุมัตรสิ่งนักขันเลียพิการชาตัวเลยเสียดานุก้าเป็นชาลายาบาร์เลยปีลีว่าสมองไม่ปีไรเสมาอาเมียงติดเชื้อไปทายแม่อาเมียงไม่ชอบเสียมยองน่าจะมาติเอเสียจะมาตั้งแต่พี่เนี่ยเลยจะมาติเอทายแม่จะมาเลยเสียงมาชิมีจ้าจะมาบอกเสียงลอยต้องบีบีจะมาในลงดาวเสียงไปส่งนายแกบีสระเสียงเบี้ยวอาชีบีบอกพี่อาบาร์เลยเกี่ยวกับมีชีบเอาจะมาเสียงโจ้ทำมีไรไปไหม จะมาประตูออกมาไม่ได้ปุ๊บตอนแรกไม่ได้เยี่ยวจะมาลุ้นได้ยังตัดดิมีชีบเอาเสียงจะมาเชื่อมไปเลยเสียงตัวบาร์เสียงจะมากู้เชียร์สาวไม่เป็นไรไปสกายสังมาว่าสมัวใครไม่ใช่เชียร์มาตอนนี้ก็เป็นชาลีบีแต่พอตัวเล็กจะตัวบาร์เลยใครไม่ใช่ก้าสกายมาสัวตอนนี้ก็กลายเป็นไรไปทุนเอาจะขันทารีว่าสมัวแทนจะเจ้ามาจีบเนี่ยว่าสมัวยังเดินมาเล่นจะตัวบาร์เลย ว่าสมัวก็เนี่ยไม่ติดค่ะว่าสมัวก็นักขันก็พิการค่ะใช้แต่หนูก็ทิ้งจุดท่าไรไปเลยใส่เนื้อก็ก้าบุรุษขวานของพี่เนี่ยไปเลยมันก็ใส่เสื้อกันเลื่อนเปียสีเนี่ยบีลล์ไม่มีก็ไม่มีติดท่าไรไปเลยชิ้นเนี่ยมาเลยวันนี้มึงก็สามเดือนพี่ทุนเนี่ยไปเลยอาจารย์ไม่ติดวันนี้จีโน่เอ๋ทัวร์ที่พี่ไม่อยู่วันนี้นักขันก็เสียบีอ๋อเสียกูตาจีก้าก้าก็มองในนี้จีพี่ไปเลยแม่มาเลยตอนที่พี่ก้าก้ามองยิ่ง มีอย่างพี่เอเชียมามิมิเนงก็มีเนียบีพี่ไปเลยเพราะว่ามาจะพัฒนาจิตใจเลยมิมิก็มิมิอยู่จมอย่างแข็งใจไปเลยที่เกิดสู้มิมิอยู่มิมิแล้วเนี่ยมิมิเป็นอย่างกูยิ่งเชื่อเลยแล้วจะเดี๋ยวแล้วจะจะจีบีอยู่ไหนมาเลยตัวต่ออยู่แล้วเนี่ยเป็นอย่างกูรู้สิ่งต่อเนี่ยเลยมิมิจะเชื่อกันก็ไม่อยากเชื่อไปเลยมิมิก็เชื่อตัวกูมิมิก็ไม่เชื่อมิมิก็เชื่อตัวกันเลยมิมิก็ไม่เชื่อแต่พัฒนาเชื่อมิมิเนี่ยเลยแต่พัฒนาเชื่อป่
mi pare. Todo lebe, kuro mimi ti babi. Mimi dre song shong shin tiyako, pa sayami ipiko, kamun sabe, mimi ti shi layabi pipare. Tata ji biaka, me yuru si jani ima, nakani pika itala mi pare. Alo lia, ishito yalare, tipi, kali gale yeto abare. Kamu mama simpi tipe, etika, tapatai pulisi tu yotaya bare. Yaya shi kaimisa ni ima. Kaimisa ya inga, mama mame shi ni bare. Lumushi de reboma. Kaimisa biamia la de rebong lakanaeva. Tata ji biaka, mama mame shi ni re kaimisa imbezi tu. Saka li tata ji ni biba, kabo ma sen lai bare. Salimba tema, indo go naika, indo gago pui mi buse. Tata, ame. Ha, sorry, tata. Napama da udiare, yodia topolare cotanjao, tata ji biaka. Latema indicato li luja doyaga, lay doya ji bare. Cotan shingule, pecanele ji pito, yetanama ye yashi kaimisa ye de bepitu, say ye lili yeba. Tata ji biaka, a tete lampi, shimu ye ji gane, sing gole li ye, atung a kanging ye ji nize, say ye gole linga, tata ji biago, domesa gasuga, luja doare do, call ye ji biale te tepi bare. Gole li ye, lendorabe. Tena doma mare tata, a go gole li lara pagisale. มุกเยซิซิเจ่มะตันฤดูซิอาจิยาละตองไคลุบาตอตามะนะเลจโนซอจีทามะซอกุญญะกะริยาเวจโนละตองนาวาอะริมะตันฤดูกุซอจีบาเปทาบิบิเปอ๋อหุล่ะทาซุจโนเปลี่ยนไลบาวเมเนยงฤดูโกลินลินเยเอี้ยงมาโรเอเนเวมาโอจีบาบามาอะมิคันติวเกลา
จีบยาส่วนใหญ่เองเด็กก็ต้องกบพันไปเยอะก็เล่นเล่นเองเด็กไปก็ไล่ไปเสียจีก็เล่นเล่นกันเลยแต่ถ้าจีบยากูจะไปแต่เสียเงินสั้นนิดเดียวเพื่อเช็คคุณยายจีบยาตัวนี้ก็เลยทุจริตตัวเยอะๆนิดเดียวแต่ถ้าจีบยาไปก็จะยาเองเด็กตัวเล่นเล่นเหมือนกันไปเองเด็กอยากที่เรื่องจีบยามีเรื่องกูไปไล่ไปแต่กูเลยจะสั่งลงมาเล่นเท่าไหร่ไปก็เล่นเล่นเท่าหนอจีบยาเท่าไหร่ไม่โอเคอยากไปเท่าไหร่ แกเนี่ยเรื่องก็เล่นเล่นกูทายสิเก็บไปเอาไว้เล่าบทเรื่องจีบยาแค่ไหนดูเหมือนกันไปมาจ่ายไปจีบยาเป็นเจ้าลักเก็บไปเอ็งแกเนี่ยก็เล่นเล่นเสียมีอาหมาโรจีบยาเอ๋ก็เล่นเล่นเหตุสิมามเจจีบยากูงี้จีบีมาอันนั้นสาจีก็เล่นเล่นยาไปเอ็งไปจังสุดอ่ะจึงนั่งคุมมาบ้าไว้จีบยาเวทาร์เวสงก้าอาศัยก็สีดายพอเล่นเล่นก็เล่นเล่นเจอตัวคนนั้นเปียบยานี่อาจีมาก็เล่นเล่นที่มาสิกระก็เล่นเล่นเสียมาสิกระเนี่ยมีเจ็บบุหรี่จีบยาล
Tata Jibya Gabe, Musa Nidala, Jibya Laga, Golinida, Yumu Pisitigaro, and Mama. Turo Jijin Sonsini Jase, telephone me that down, Meta Gozi Kaga, Jibya Ga, Golin Shima, Makwajin Kwajin, telephone Shiasito, Lanke Bari. Hello, Meshiwashi. Telephone Lukami Jibya than Bulai Bari. Hello, Tata La. Oh, Gosa, Jibya, Pakisale. นักคลีกะกะมะคันจินเซ็บพี่คับบ่อเปียวมิวจีบะซุไลปาเรจะพะมะไคเมเซ็บสกาตันกะเลอะลีเนมะชีเอซะเซ็บยะบะซอรี่บะมะเนกเรอะตอกตาสกาเปียวซะชีเยลุซุบีฟงซะบีจะนออคอทาราจะนอมิเนอะกุเลจะนอมาเตยูบะยะบะเรกิซะมะชีบะจีบะติบะเรจะนอรออิงจิงกะเนียบะเลนอมะเวอีซีซีสกาเปียวจาราบะโดยะบะเรอะกุจีบะอิงโกจีบะเนสกาเปียวบอกุลินลินยางเนเลอออเอเอ จะพ่อมาบ่าวอันเพียดโลอิสระเดสกาตันเจ้าจีบยาแค่ข้าสาบีพงโกชาไลปาเรฟงลิ้งก็ชาบีกุลิ้งลิ้งเสียสิโตจีบยาแล้วลากเกบาเรกุลิ้งลิ้งก็สิกระกุตาวยิงเขยันเรจีบยาแล้วกุเนจีเนมีบาเรกุลิ้งลิ้งเสียกุไขมิเสสียเลยเสียบ่าวเปลี่ยวเลยดาวดาบ้าบ่าวเปลี่ยวบ่าวตุมอาบุเรตุมอาเรจังจีบยาตีบาเรเสียเด็กเกมอาดาบ้ากุเวเสียเนจโนแล้วเคยบีดาวดาสิจโนลากเกราคุลิ้งลิ้งเสียกุบ่มาเลยบ้าลงเนเลยแล้วเสียเสียกุเย่ต่อเ
ကလေးအောင်ဆရာမစီမှာအထာပြီးနေရောညမှာအမှုတွေဆရာလိုက်ဆောင်စံနေရအမှုချင်နေရဘလို့လဲဆိုရင်လည်းကိုလေးလေးနေမှာကြည့်ပြောင်းဝင်ထိုင်လိုက်ပါတယ်ကိုလေးလေးရဲ့အသေးထဲမှာတော့အေးကနေဖြစ်သွားရပါတယ်အဲ့ဒီကိစ္စတွေကျွန်တော်တိကျတော့မသိဘူးဩဩဆိုကားကြည့်ပြကားလေးနေပါတယ်ကိုလေးလေးကတက်ရှူတော့မနေရပါတယ်ခဒုံကင်းရင်ပြေးကိုလေးလေးကလက်မနိုင်တစ်ချက်ကြည့်ပြပါတယ်ညကိုနိုင်ထိုးပါပြီ ကျွန်တော်တော့လိုက်အောင်မယ်ဒေါက်တာကျွန်တော်ကိစ္စတစ်ခုအတွက်သွားကြလိမ့်ရှိနေတယ်လို့ပါဆိုရင်လည်းကိုလေးလေးကထားမယ်ပြင်တော့ထောက်ထားကြည့်ပြကကိုလေးလေးလက်တစ်ဖက်ကိုဆွဲထားလိုက်ရင်ကကိုလေးလေးကလည်းနေပါအောင်ကြည်ပြကတော့ဘာမှအဲဝင်မပြုသေးဘူးပြီးတော့ကြည်ပြနဲ့လည်းဖော်နေပေးပါအောင်လေထောက်ထားကြည်ပြကကိုလေးလေးကိုကြည့်နေလိုက်ပါတယ်ပြီးတော့ကြည်ပြဆွဲထားတဲ့သူ့လက်ကိုလည်းကိုလေးလေးကိုက
ထောက်ထားလို့မခေါ်နဲ့လေထားဆိုချစ်လို့ခေါ်မယ်ကြည်ပြားရဲ့ခန္ဓာကိုယ်ကကိုလင်းလင်းရင်ခွင်မှာရှိ냐ကြည်ပြားရဲ့စိတ်အစဉ်ကဝေယုံစွာလေးပြောင်းရင်နေပါတယ်ကြည်ပြားမျက်ဝင်ထဲမှာတော့ခိုင်မင်းစက်နဲ့ဝါစုံမိုးတို့ကိုမြင်ရပါတယ်မျက်ရည်တို့ဝေရပါတယ်တွားရီကိုတော့ကြည်ပြားစီထားမိပါတယ်တစ်ဖက်သက်ချရတဲ့ချစ်သူပေါ်မှာမကျေနပ်ဘူးပေါက်ကွဲမှုတွေဖြစ်ရွှဲတီလာစိတ်လို
ပါတယ်တိတ်ဆိတ်ခြင်းများအတန်ကြာတဲ့နောက်တွင်မှာတော့ဒေါက်တာကြည်ပြာကလင်းလင်းရင်ခွင်ထဲမှာညင်သားစွာလွလွခွာလာရေးကကဲကြည်ပြာကိုတွေ့ကော်ဖီနဲ့စားစရာတစ်ခုခုသွားစီစဉ်လာမယ်နော်မထင်မဲ့မမျှော်လင့်ရဲတော့ဘွားကိုရောက်ရှိသွားရေးလင်းလင်းကကြည်နူးချက်မြေကကောင်းကြီးပြလိုက်ပါတယ်အခန်းထဲမှာမိဖို့ဆောင်ပတ်တော့ကြည်ပြာထွက်သွားလိုက်ပါတယ်ကြည်ပြာရဲ့အခန်းထဲမှာလင်းလင်းကရှေ့ရဲ့အ
ကျွန်တော်တို့ရဲ့အခန်းထဲမှာထွက်မီပြုဟင်အင်ဂျီဂျီတန်တစ်ခုမှာဂျိတ်ဖြစ်ချိန်ထားတဲ့အနံ့ရောင်တကလက်လမ်းကုတ်ကြီးတစ်ထည်ကိုမြင်တွေ့လိုက်ရပါတယ်။လင်းလင်းကအောင်းအောင်းမင်တကမျက်လုံးများပြုကျဲဝိုင်းဆက်သွားပါတယ်။နားမလည်နိုင်တဲ့အောင်းအောင်းစိတ်နဲ့ပဲလင်းလင်းချိန်လက်များကအင်ဂျီတန်မှာချိန်ထားတဲ့လမ်းကုတ်ကြီးတန်လန်းသွားနေဖြစ်ပါတယ်။အနည်းရောက်တဲ့အခါမှာတော့လင်းလင်းကတကလ
ဒီကနေ့ဒီကိုလင်းလင်းတွေ့လိုက်ရပါတယ်။လင်းလင်းကအသက်ရှူရောမြန်လာရင်မှမိမိရှယ်အင်ဂျီတဲ့ပါလာတဲ့ရွှေကျဲသီးလေးကိုထုတ်ယူကလောင်ကုတ်မှရွှေကျဲသီးတွေနဲ့တိုက်ကြည့်မိပါတယ်။နင်းစီပုံသဏ္ဍာန်ပါတဲ့ရွှေကျဲသီးလေးကလောင်ကုတ်အင်ဂျီမှကျဲသီးများနဲ့ပုံစံတူရွယ်တူပါ။
ฮะนั่งมาบีฮะกันเองจ้ากาลิลิงก์ลุงสาวมาจงลูกเจ้าจ้าตายไปเลยถ้าเกิดลิลิงก์เนี่ยทุ่งยามาว่าสมุทรนั้นตัวบีเจดีชายสิสิเนบ้ากูรอเขาอยากจะชาชายอัดเลยพี่เนี่ยบ้าบีเสียวมาเลยจะอุ้ยพี่บลูมาไม่ใช่เอ็ดตัวตุกาอารมณ์ก็ทิ้งจีลิซาตัวตุกามิมิคนนั้นเนี่ยชอบยานุมิตุกากูรออีอามาลุดเด็ดเดียกันจีพี่เนี่ยบ้าเหรอฮะพี่อาพี่อารมณ์นี่เลยก็มีง่ะอู้มาพี่ปูง่ะเสียสิเนี่ยตัวยามิเอ็ดจังจ้ามิ ลุงสาวเอาลูกชายนี่ใส่ส่งเพื่อจะจบพี่ก็เลยลิงก์กับคะแนนมาถอยกูโก้เลยเฮ้อ๋อแล้วลุงตาที่ตอนนี้อาชีพไหนตาใส่ตาวะเลยนิมยูกะก็เลยลิงก์กับเนียมาไปเจ้าตาจีบยาโก้จีเลยเลยจ้าตาลายาบาร์เลยแม่มาเลยเจ้าตาจีบยากะแล้วไปเลยลิลิงก์โอ้ยสิสิเมงโอจีนี่บาร์เลยเจ้าตาขมยาฮักเดชินชาเนียจะมาเว้ยจะมาเองจีอาเจ้าที่เดิมมาชีรอกันเลยอะเจ้าสิมาชีนี่วิสาจะมาที่ไหนเด ทุกทีฉันเล่นเทมาฉันไม่สร้างจะมาตีอะไรเด้ประจำเลยสร้างหัวเนี่ยฉันเสียเนี่ยเปลี่ยนเนื้อสกัดเรื่อยมาฉันว่าสมมติเองตัวเองจะเนี่ยอุจจาระเสียงมาตะแคร์เรนิกาฉันจะเอาเทน่าสมมาสินาเราจะมาตีทำอีกเลยที่เจ้าที่ฮัลเลอุจจาระตัดเรนิกาไปสวยเลยเนี่ยเปลี่ยนเครื่องสวยเลยจะมาตีทำไม่ใช่หนูเอ็มยาวว่าสมมติมาเป็นฉันเนี่ยสร้างจะมาแค่อีกไปคุณรอฉันจะมาไปเนี่ยเธอเอาลูกเลี้ยงเวลาละจะมาตัวเราคุยอยู่ต้องช้ามาไป เจ้าตัวจีบยาส่งยีลิลิและเทมาช่วยเจดีอยู่ไรบ้างเลยคำนี้เลยเจ้าอุเบลยินสายมาเว้ยเฮ้ยเสียวไม่มาเจ้าสัวชินตรียาบ้าปีรอเชี่ยหลังจะมาประมาณเพียงเพียงไม่สูเรนี่เลนิมยาจีบาลีเชี่ยหลังเจริญยังจุเลนัยมังคับปูเก๋จะมาสั่งเสียกิสาชิตีจะมาเดือดคุยว่าสมบูรณ์สูเรกามาจะมาชิมทาวจีนี่เวตุนิมานาโกเลยตัวขันเลยดมีเจ้าตัวจีบยาสกามยาจ้าเสียลิลิงกาวิตนารู้จะมาทัศน์เอาอย่าบ้าเลย เจ้าตัวจีบยาจีเซ่ลิลิมาอยู่ที่ปอลาร์เอจันต์กูพี่ก้าวงไงจะไปไล่ไปเฮ้เจ้าตัวเชมบีน้าเจ้าเลยที่หน้าเว็บจะเชมบีไหมตัวส่งทับไปตอนเล่ามูไม่ยอมตัวตัวเซบีเจ้าตัวจีบยาก็ส่งไปเจ็บไปเอาไว้เลยไล่ไปเลยทุนเอาเจ้าตัวจีบยาก็ก้าวมาวิเองก็ตัวไล่ไปเลยแม่มาเลยเจ้าตัวจีบยาเอกาลิกาตบีมีเยอะกว่าตัวอุติวิมานินิเซ่น้าดึงใจเด็กเจ้าตัวจีบยาเองดึงก้าเจ้าตัวจีบยาเชื่อมาเตียนส่งไล่เด็กกูลิลิงก้า เอ้ยเขาอยู่มาชีเอ๋จะไปบุรีบ่มาเดลิฟอนซิโต้จะไปบีชวยเลียลาวาเร่ที่เชียงแล้วสูเสียใครไม่สักก้าเยสักก้ายังกันเนี่ยมาชีนี่มีก็ตุ้ดตีดีโมเยสักก้ามาฟงเนี่ยมาโก้ตุ้ดตะคุเจนในไล่บาร์เร่จะพามาฟงกันเดี๋ยวสาวยิ่งใจยามาตุ้ดก็จะใส่ใจอยู่ในบาร์เร่น่าจะมุ่งเวทนาเย่ทุ่ยทีพีไม่น่ามาช่วยสิโรกาเลยช่วยในบาร์เร่ฮัลโหลแล้วเนี่ยเยสักก้าบ้าจะพามาเสียพี่ตุ้ดใครไม่สักก้าตั้งหัวใจอะไรเรื่องลิลิง
Jangan malay jangan esya. Jepara esya tu selalu sanya meniara keluarga esya. Sekarang mah jepa mafung cakap jibabi, kami sesiapa lagi pare. Siapa lili esya tengah bintan yang wujudnya dekune mohon ni canti laya pare. Kami sesiapa cincin meniara pa. Jauhnya mah jangan jalumnya ne sesiapa si tidur kos sesiapa menyusun me. Jasa kama kadang sika mantra dalai pare. Tapi meniara kau masih eh wasung boleh taji dari mah. วาสุโมกาเนี่ยยังวิ่งกันในนั้นปุ๊บปุ๊บเลยตายมีบุษสามานุ่นีบาร์เอขี้มีเอมีบุษสามจิโมตายมีบุษสามจิเนี่ยมาดูเว้ตั้งเช่นตายลาปาโลมาร์เอใส่ใจผู้ชิงเลียดีเว้วาสุโมกามีบุษมามีกุตาลายบาร์เอทุนเอาปังกันเจ้ามานั้นปุ๊บปุ๊บเลยก็ลังเทลายบาร์เอนั้นปังกันกูปังกันเบลีบอดเต็มมีบุษสามีกุเนี่ยก้าวาสุโมกาบอดเต็มตัวลังเทลายบาร์เอบอดเต็มตัวเอียววาสุโมกามีมีเอกันลิสิตุลัยอยู่เวลายบาร์เอเฮ้ใช่ มิมิเอ็งกันจะมาแล้วเนี่ยพักกูน่าเบียก้าข้าจะเจอปงในยันนี่เลยท่าทางจีบยากูจะลายไปเลยว่าสมมุติก็ลุงสาวเอ็งเอาตัวยาไปเลยท่าทางจีบยากูว่าสมมุติยังไงเอ็งเอาไว้นอนมิดใจช่วยสิเนี่ยไปเลยลูกช่วยลูกมึงสั่นนี่เลยอารมณ์ยากูอันนู้นใส่ใจนี่ก็ตู้จีดูเลยเดี๋ยวมาลุงสาวมาลุงจะมาช่วยชาวมึงที่สิเลยยึดตัวมาพงในมาเกินนั้นสิเนี่ยไปเลยว่าสมมุติก็ท่าทางจีบยาเนี่ยลุงนี่ก็น่าเลยตัวลูกสิเลยยึดทั้งสิ่งต้องลงตัวยาไ
နေပါတယ်အကြည့်တွေကလည်းတစ်ခါတစ်ခါဆူရှာရီလာတရားမှာလူရောပေါ့ရှင်ကျမအိမ်ထဲတွေမကကျမအိမ်ကန်တီအောင်ရှင်ရောက်နေတာဘလို့သဘောလဲဒါဘလို့မှမယူတော့ဘူးဝါစုံမိုးကဆိုလိုက်ပါတယ်ဝါစုံမိုးတန်လေးကရင်ထဲထိတ်လန့်နေသူကိုမြှိတ်ထားရတဲ့အတန်လေးဖြစ်ပါတယ်အကဲခက်တက်တာပဲဒါဆိုဟိုတစ်ခါကျမအိမ်ထဲဝင်လာတာရောရှင်မဲလားနေဟုံကတခါတစ်မကလာဘူးလေ။ဒါပေမဲ့နေအိမ်ထဲဝင်လာကတော့တပြတ်မအောင်ဆုံးပဲ။နေဟုံစင်းရှင်းစာရှိလို့ရှင်နဲ့ကျမကဘာစင်းတွေများရှင်းစာရှိလို့လဲ။တိတ်ရှိတာပေါ့။နေတော့ကမာညီမဟာငါနဲ့ငါမကိုတော့မကဘူး။
တခြားမျိုးသမီးတော်တော်များများကြီးချင်းကို꿰စီခဲ့တဲ့ဟာမာတွေပေါ့။အိုးရှင်ပါတွေပြောနေရလေ။နေငါ့ကိုမူရမာယာနဲ့ဘာမှပြန်မမီနဲ့။ကျမနားမလည်တာတော့မေးရမှာပဲ။နောက်တော့ဖက်ခွက်လေးကိုလက်တွင်ခိုက်ထားရစေဝါဆုံမိုးမေးပါရယ်။အော်ကောင်းမ။အေးဒါဆိုလဲပြောရသေးတာပေါ့။အေးညညမကြောက်လေ။ငါ့အမကရွာပြန်ပြီးအရှက်တကွဲကျိုးနေပြီးတေးခဲ့ရတာ။ငါ့အမနဲ့ချစ်ကြပြီးယူတော့မယ်ဆက်ဆဲ။ညညမကနင်းလိုအလှနဲ့မြူးဆွဲဖျက်ခုတ်ပြီးဖျက်လို့ရဖျက်ဆီးသွားလေ။အိုးဒါရီကျမဘာမှမသိဘူး။နင်းညမကတခြားမျိုးသမီးတွေနဲ့ရီးစားတွေလည်းဖျက်လို့ရဖျက်ဆီးလုပ်ခဲ့တယ်။ရှင်ပြောနေရတယ်ကျမတခုမှမသိဘူး။ဘာနေမသိဘူးလဲ။နင်းလည်းပဲနင်းညမလိုနင်းလာနဲ့ယောက်ျားတကောင်မြူးဆွဲနေတာငါသိတယ်။ရှင်မတရားမဆွဆွဲပါနဲ့။ကျမမိသားစုရှိတဲ့အချိန်ကအိမ်ထဲကအိမ်ပြန်အောင်ထွက်တဲ့သူမဟုတ်ဘူး။ကျမရဲ့မိသားစုတွေမရှိတော့မှလူမှုရေးအရာကျမအပြင်ထွက်ပြီးသွားလာရတာ။ကျမညီမနဲ့တိတ်ကြွရင်းနေသူတွေကကျမကိုလူမာတယ်။ကျမအေးစစ်စစ်ရှင်းပြပါရယ်။ဟေးနင်ဘလိုပဲပြောပြောနင်းနဲ့အကောင့်တွေတွဲနေအောင်ငါလဲမြင်မယ်ဟုတ်တယ်လေသူတို့ကျမကိုလူမလို့တွဲတာကျမတပုတ်နေနေတရားရှင်းများတော့သူတို့လက်ခံနေကျမညီမကလည်းကျမတို့ဟိုတယ်မီးလောင်ခြင်းကစပြီးပျောက်သွားတာခုထိဘာတရေမအောင်မရဘူးရှင်းပြောပုံတိုင်းဆိုရင်ရှင်းမရည်စံနဲ့လိုက်ပြီးသွားလာဝါစုံမိုးရဲ့ရိုးစင်းတဲ့စကားလေးတွေကိုကြားတော့ဒေါက်တာကြည်ပြာကသဘောကျစွာရှိပါတယ်ဝါစုံမိုးကနားမလည်စွာကြည်နေမိပါတယ်ဒေါက်တာကြည်ပြာကဝါစုံမိုးရဲ့လှပတဲ့တကူလုံးကိုအညိုကြည့်စွာကြည်နေရင်မှအေးဟုတ်တယ်ငါ့အမရီစာနဲ့နင်းညမကိုအတူတူနေအောင်ငါပဲလုပ်ပေးလိုက်တာဟင်ဘာစုံမိုးနားမလည်လိုက်ပါဒေါက်တာကြည်ပြကိုငေးကြည့်နေစေဒေါက်တာကြည်ပြကနောက်တွင်ထားတဲ့လက်နှစ်ဖက်ကိုထုတ်လာသည့်တွင်ဒေါက်တာကြည်ပြရဲ့လက်ထဲမှာဘာစုံမိုးရဲ့ကောင်းအောင်မှထားတဲ့တနက်ကိုတွေ့လိုက်ရပါတယ်ဘာစုံမိုးမျက်ဝန်းလေးပြုကတုံ့လောက်သွားရပါတယ်နင်းတို့ညီမဟာတိတ်လာကြပါတယ်အဲ့ဒီလာကြောင့်လဲယောက်ျားတွေကနင်းတို့ညီမကိုဆွဲလန်းကြတယ်အထင်ကြီးကြတယ်မိန်းကလေးတော်တော်များများရင်တွေကွဲခဲ့ကြတယ်နင်းညီမကြောင့်ငါညီမရင်ကွဲပြီးအရှက်တကွဲနဲ့တေပွဲဝင်ခဲ့ရတယ်အဲ့ဒီတော့ငါကလည်းတစ္ဆာမရှိတဲ့ငါအမရီစာလာနဲ့မြူစော်တက်တဲ့နင်းညမကိုငါမတော်ရဲ့လက်ဝဲငါပို့လိုက်တယ်။နင်းတို့ဟိုတယ်မီးလောင်နဲ့ညာပဲစိုးမင်းသက်ဆိုတဲ့ကောင်နဲ့နင်းညမကဆူတောင်းပြည့်စီတီတောင်ထိပ်ပေါ်မှာသွားချိန်တာငါသိတယ်။အဲ့အကြောင်းအဲ့ဒီတောင်ပေါ်ကနေတွန်းချပြီးနှစ်အောင်လုံးသက်ခဲ့တာ။အိုးဖျားကြီးရှင်ဟာရက်ဆက်လာကြီးလား။ငါအညံ့ခံတတဲ့လူစားမဟုတ်ဘူး။နင်းညမကြောင့်ငါမအသေးကွက်အသက်ဆုံးခဲ့ရတယ်လို့နင်းကြောင့်ငါလည်းအသေးကွက်နေရပြီ။နင်းသိလား။ကျမမသိဘူး။အေးနင်မသိရင်ငါပြောပြမယ်ပြောပြီးနင်းကိုလည်းနင်းညီမနောက်ပို့လိုက်မယ်ဝင်းပလေကဲ့သို့ဆင်းလဲတဲ့ပုံရိပ်တို့ပေါ်လာတဲ့ဒေါက်တာကြည်ပြောက်ကြည်ပြီးဝါစုံမိုးကတုံလုံးစာတတွေးတစ်ချက်မျိုးချလိုက်ပါတယ်ဒီမှာငါချစ်တဲ့ကိုဆက်ကိုနင်ကနင်အလားနဲ့မျိုးဆွဲတယ်မဟုတ်လားအခုကိုဆက်နဲ့နေနဲ့ချစ်ကြရင်မဟုတ်လားဘယ်ကကိုဆက်လဲမသိဘူးနင်မညာနဲ့ကိုဆက်ဆိုတာရဲရရှိခိုင်မင်းဆက်ကိုပြောတာနင်တို့ချစ်နေကြရင်မဟုတ်လားမဟုတ်ဘူးနင်မညာနဲ့ဒေါက်တာကြည်ပြောက်အဟိလိုက်ရင်ဝါစုံမိုးရှိသူချစ်နေလန်းတူလာပါတယ်ဝါစုံမိုးကလည်းဒေါသစိတ်ကလေးများဖြစ်ပေါ်လာ၍လုတ်ဖက်ခွက်ကန်ထားတဲ့လက်ကလေးများကတင်းကနေတစ်ချက်ဖြစ်သွားရပြီးတော့ဝါစုံမိုးကတတိယကလက်ထဲမှလုတ်ဖက်ခွက်နဲ့ဒေါတာကြည်ပြာပတ်ထက်လိုက်ပြီးအခန်းထဲမှပြေးထွက်လာခဲ့ပါတယ်။နှုတ်ကမပူ၍ဒေါတာကြည်ပြာမှတိတ်မဖြုံပါ။ဝါစုံမိုးနောက်သို့ဒေါတာတွေနဲ့ပြေးထွက်လိုက်ခဲ့ပါတယ်။အာအမေနေကားထိပ်တွင်ဝါစုံမိုးမိလာပြီးဝါစုံမိုးရဲ့အဆွမ်းနဲ့များကိုဆောင်ဆွဲလိုက်လေ၍ဝါစုံမိုးကနာကျင်စွာအော်ဟစ်လိုက်ပါတယ်။ဒေါတာကြည်ပြာကဝါစုံမိုးရဲ့စပင်တို့မှဆောင်ဆွဲကမျက်နှာချင်းဆိုင်လိုက်ပြီးတဆက်တည်းမှာပဲတနက်ကန်ထားတဲ့လက်ဖြစ်ဝါစုံမိုးရဲ့မျက်နှာလေးစီဖြည့်ရိုက်ချလိုက်လေ၍ဝါစုံမိုးကမျက်လုံးများတဲ့ပြာဝေကလေကားပေါ်မှာအောက်ထက်သို့တလိပ်ခောက်ကိုလဲကျသွားရပါတော့တယ်။လေကားအောက်သို့ရောက်သည့်တွင်ဝါစုံမိုးကနှက်ခမ်းမှလားနှက်ခေါင်းမှလားမသိအောင်သွေးတို့ထွက်ရင်သတိလင်းနေရှာပါတယ်။ဒေါက်တာကြည်ပြာကစိတ်ကြိုက်ဖြစ်သွားပြီးဝါစုံမိုးရဲ့ချစ်လက်လေးတွေကိုလေကားရင်တိုင်မှာကျိုးနဲ့မလုတော့အောင်ချီနှောင်ထားလိုက်ပါတယ်။ဝါစုံမိုးကသတိမရရှာပါ။ဒေါက်တာကြည်ပြာပြစ်သမျှတွင်နုနေအားရှာပါတယ်။ဒေါက်တာကြည်ပြာကသွေးဆွန့်မှုတွေလက်မို့သွေးအေး၍နေပါပြီ။အကဲနဲ့မှမိတလုံးကိုဖွင့်လိုက်ပါတယ်ပြီးတော့မိဘဆောင်ဘက်သို့ဝင်ခဲ့ပြီးအသောမြတဲ့ဓာတ်တလက်ကိုယူလာခဲ့ပါတယ်ဓာတ်တချောင်းကိုယူလာပြီးအကဲစီသို့ပြန်လာကိုက်အကဲနဲ့မှဖုံးမိတဲ့ကြောင့်ဒေါက်တာကြည်ပြာကတစ်ချက်တွေ့ဝေဆိုင်ငံသွားရပြီးဖုန်းလေးကိုတောက်ရောက်နှာထောင်လိုက်ပါတယ်ဟယ်လိုဒေါက်တာကြည်ပြာတန်ပြုတ်လိုက်တော့လေတစ်ဖက်မှာတန်တိတ်နေ၍ဟယ်လိုအခုဆက်တာဘယ်သူလဲဒေါက်တာကြည်ပြာထပ်မိလိုက်ပါတယ်တစ်ဖက်မှာဖုန်းကချသွားကြည့်ပါပြီတစ်ဖက်မှာဖုန်းချသွား၍ဒေါက်တာကြည်ပြာကမိသူမိဘရဲ့မမန်းဆနိုင်ပါဖုန်းကိုကိုင်ကတွေ့ဝေငင်းမောနေစေချိန်မှာတော့ခိုင်မင်းဆက်တကောလုံးမှာစူးစိတ်ဖြစ်ချွေးစိတ်တွေပြန်လာကကတုံကရင်ရှိနေရပါတယ်။ဖုံးမှုကပြကရချပြီးတော့ဒီတွင်လှုပ်ဖို့ကံမတွေကိုသူမော့ကြည့်လိုက်ပါတယ်။ကိုဆက်ဘာဖြစ်လဲ။ဝါစုံမိုးအိမ်ကိုကြည်ပြရောက်နေတယ်။ချက်ချင်းသွားမှဖြစ်မယ်။သူဆိုရင်လည်းနေရာမရွေလျာကရဲရရှိတုပ်လက်ထဲမှာတသက်ကန်အင်ဂျင်နဲ့ဓာတ်ကိုတစ်ချက်ကြည့်ပါတယ်။ပြီးတော့စေယုံကားတွေကိုတက်လန်းနေတဲ့ဆရာလင်းလင်းကြီးခြေလန်းချက်ကြီးနဲ့တွားရောက်ကြည့်ပါတယ်။လင်းလင်းဆရာမိကန်ကောင်းပါလေကွာ။ဟုတ်ပါတယ်ဆရာကျွန်တော်ကန်ကောင်းကြီးဟာဒေါက်တာကြည်ပြရဲ့အမောင်ဆက်ကြီးပြီးဆုံးမှုဖြစ်လာတာပါ။ဒီလိုပေါ့ကွာအယိုးတော်တွတ်တက်သေးရပဲဘယ်တော့မှရာဇဝတ်ပေးပြေးမလို့ပါဘူးဟုတ်ပါတယ်ဆရာကဲပြောနေကြတယ်မင်းသွားတော့
ကိုလည်းမြန်ဆုံးဟိုအိမ်ကိုသွားရမယ်သူဟိုမှာရောက်နေပြီမြန်မြန်သွားပါစီဟာကဲတငယ်ချင်းတို့ရေလှုပ်ရှားရှိရမြန်မြန်လှုပ်ကြပြောပြဆိုဆိုနဲ့ခိုင်မင်းဆက်ကလင်းလင်းကိုစေးုံကားဝတ်တင်စီကကားမောင်းထွက်သွားစီပြီးတဲ့နောက်ကြံသောလူစုနဲ့ဝါဆုံမှုရှိရာတပည့်များရဲကွက်တို့ကားများထွက်လာခဲ့ကြပါတယ်တခါတည်းရန်ဖြစ်ပျက်တို့ကမြုံနိုင်စရာဖြစ်ပေါ်လာတဲ့ဒီကိုတွေ့ရင်နဲ့ခိုင်မင်းဆက်ကချစ်သူဝါဆုံမှုရဲ့အခြေအနေကိုမန်းစားကြည့်ပါတယ်ဒေါက်တာကြည်ပြတဲ့ဥကျဆုံးဘာလို့တက်ရတီကိုလည်းခိုင်မင်းဆက်စဉ်းစားရမလားလမ်းတစ်လျှောက်မှာလေနားမလည်နိုင်တဲ့အတွေ့တွေနဲ့ရဲစခန်းမှာကားများကဝါဆုံမှုပန်းချီကြီးတွေတို့ရောက်ရှိလာခဲ့ပါတယ်ခြံကားပိတ်ထားသည်မို့ခိုင်မင်းဆက်နဲ့အားလုံးကားပေါ်မှာဆင်းလိုက်ကြပါတယ်ကဲခြံကိုဒီလိုပဲကြုံရမယ်ဟုတ်ကဲ့ဆရာခေါင်းဆောင်ရဲ့မိတ်တန်ဆုံးမှာပဲအားလုံးတအုပ်နဲ့တူအခုညီဖြစ်ခြံတို့ဝေရောက်ပြီးသားဖြစ်ပါတယ်ခြံရောက်သည့်တွင်တိုက်ကြီးစီတို့အမောင်ကိုကပါယူကာကတ်သွားကြပါတယ်တနည်းအားရောလူတစ်ချက်ဆုလိုက်ပြီးခိုင်မင်းဆက်ကကဲဆရာတို့တယောက်ကခေါင်းရင်းဘက်ကိုပတ်ပြီးစောင့်ကြည့်ဆရာတို့လေးယောက်ကလည်းမြင်သားတဲ့နေရာကနေနေရာအတိအကျယူထားလိုက်ကြပါကျွန်တော်အိမ်ရှိဘက်ကနေပဲချင်းနေကြည့်ပြီးဝင်မယ်ဆရာဘယ်လိုဝင်မလဲတယောက်ကမေးလိုက်၍ရပါတယ်ထုံမြတ်သာသူဆိုပါတယ်သူတွင်ချန်တော့တဲ့အိမ်တော်များရှိတောင်းကိုမသိစေချင်ရဖြစ်ပါတယ်သူစကားများဆုံးသည့်တွင်အားလုံးနေရာယူလိုက်ကြပါတယ်ခိုင်မင်းဆက်ကတိုက်ကြီးရဲ့အကန့်ရှိပြတင်းတစ်ခုနားသို့တိုးကပ်သွားလိုက်ပါတယ်ပြတင်းမအကန့်နဲ့သို့ခြောက်ကြည့်လိုက်မှာတော့ခိုင်မင်းဆက်ကအသေးဆိုင်များဆက်ဆက်ကောင်းနာကြည့်သွားရပါတော့တယ်မှန်ပါတယ်အပေကြောင့်ဆိုတော့ဧကရဲ့မှာကျုံနဲ့ချီနှောင်ထားတဲ့ချစ်သူဝါဆုံမိုးရဲ့မျက်နှာလေးကသွေးလို့နဲ့ရေကရှိနေသည်မဟုတ်ပါလား။ဒေါက်တာကြည်ပြကသတိလင့်နေတဲ့ဝါဆုံမိုးကိုပားရိုက်ကသတိရစေလိုက်ပါတယ်။ဝါဆုံမိုးကမူးမူးမမှန်ဖြစ်သတိရလာပါတယ်။ဒီမှာရှင်ကျမကိုတက်ချင်တက်လိုက်ပါ။မပူပါနဲ့တက်မှာပါပဲ။ရှင်ဟာအဓိပ္ပာယ်မရှိတာတွေလုပ်တယ်။ငါလုပ်တာတွေအကုန်လုံးအဓိပ္ပာယ်ရှိတယ်။ကျမကတော့ရှင်ကိုဘလို့မှနားမလဲဘူး။ရှင်ကျမကဘာဖြစ်လို့ခုလိုရန်သူကြီးတောက်လို့ညှိုးနေရတာလဲ။နေနဲ့ငါနဲ့ကမှတကယ်အကြီးမားဆုံးရတူပေါ့ငါမှနင်းညမကြောက်တဲကွရတယ်ငါလည်းနင်းကြောက်တဲကွရတယ်ငါချစ်သူကိုနင်းလို့ယူတယ်ကျမမယူဘူးကျမနဲ့သူနဲ့လည်းဘာမှမဆိုင်တော့ဘူးဒီမညာနဲ့ငါကကိုယ်တိုင်တွေ့စားပြီးသားဒေါသနဲ့ဝါဆုံမိုးပါလေးကိုဖျက်ရိုက်လိုက်၍ဝါဆုံမိုးကအတန်လေးပင်မထွက်နိုင်အောင်မျက်နှာလေးချထွက်သွားပါတယ်ရှင်ကျမကိုရန်သူကြီးလိုဆက်ဆက်နေတာပားရနေပြီမမှားဘူးဒေါသကြီးပြအော်ဟစ်လိုက်ပါတယ်ပြီးမှစကားကိုဆက်ပါတယ်နေမရှိမှငါဘွားဟာตายရမှာဒီလက်ထောင်ယောက်ျားတကောင်ဆွမ်းမက်စီအောင်လှတဲ့နေအလောက်ဒီသားနဲ့ငါမို့ပင်မယ်ပြီးမှနေငါတက်မယ်ပြီးရင်နေအလောက်ကိုငါတောင်ပေါ်ကနေပြစ်ချဖျောက်ဖျက်လိုက်အောင်မယ်အဲ့ဒီစုတောင်ပြည်စီတောင်အောင်ရဲ့ခြောက်ထဲမှာနေညမလည်းရှိတယ်ငါမောက်စော်ကားပြီးမြူတဲ့ကောင်ရဲ့အလောင်းလည်းရှိတယ်နေလဲသူတို့နဲ့ပဲနေရမယ်ဒါဖြစ်ဥကျော်စောင်းရဲ့ရေနာကိုတက်ပြစ်တာရှင်းမဲလားတိတ်ဟုတ်တာပေါ့ဘာကြောင့်တက်တယ်ဆိုတော့နေသိကျင်သေးလားမဆမ်းပါဘူးသူတို့ကငါတက်တာနေကိုဒုက္ခပြောင်းလောက်တာပဲသူတို့ကနေနဲ့ပတ်သက်တဲ့သူတွေပဲမဟုတ်လားဒီတော့ညဘက်နစ်စီကပြက်လာတဲ့ရတနာကိုလမ်းမှာငါတက်လိုက်တယ်။သူ့မပြန့်ခင်နေရှင်မှာရထားတဲ့ကားဘင်းကိုငါခွဲထားလိုက်တယ်။နင်းနဲ့တနေကုန်တွဲထားတာကိုလူတွေမြင်ပြီးမှဥကျော်စောကိုသူ့ဆက်ရုံပေါ်ထဲမှာပဲငါတက်ခဲ့ပြီ။အခုနောက်ဆုံးကတော့နေအလဲပဲ။နေကငါတက်ပြီးငါတွေ့စိတ်နှောက်ရက်တွေကင်းပြီ။အဲ့လိုပဲရှင်းတင်သလား။ငါစိတ်ကိုခံပြင်းလာနေစကားတစ်ခုမှမပြောရင်ကောင်းမယ်။ဒီမှာတွေ့လား။ငါလက်ထဲမှာတောင်းနေအလားတွေငါတစ်ခုချင်းဖြတ်စီမယ်။ဒေါက်တာရှင်းမမယ်။ရှင်းပြောသလိုရှင်းချစ်သူနဲ့ကျွန်မဘာမှမပတ်သက်တော့တာအမှန်ပဲအစကတော့ကျမတို့ကိုအထင်ကြီးပြီးချစ်ခဲ့မိတာအမှန်ပါပဲလက်ထပ်ဖို့လည်းဆုံးဖြတ်ခဲ့ပါတယ်။ဩော်နင်ကကိုဆက်ကိုလက်ထပ်ဖို့အောင်ဆုံးဖြတ်ထားသလားကိုဆက်မှာတမိတယောက်ရှိရဲဆိုတော့နင်သိလားကိုဆက်ကမပြောပြအောင်လားဟဲ့အင်းမသိဘူးကိုဆက်ကကျမကိုမပြောပြဘူးသူ့ကြောင့်ကျမဘာမှမသိဘူးခုကလည်းဘာမှသိစရာမလိုတော့ပါဘူးလေဒီအချက်ကိုကြည့်ရင်သူကျမကိုမချစ်ဘူးဆိုတာရှင်းနေရပဲလူသက်မှုတွေဖော်ထုတ်ဖို့အတွက်သူဟန်ဆောင်ချစ်တာသူတကယ်ချစ်တာရှင်းရောပါရှင်နဲ့သူချစ်နေတယ်ဆိုတော့လည်းကျမမသိပါဘူးတည်လေကျမချစ်မှာမဟုတ်ပါဘူးအခုလဲကျမလူတတ်မှုတွေနဲ့တန်တရားရှိနေတဲ့လူတယောက်ပါကျမပြောတာရှင်းအောင်ပါတော်တိတ်ဆန်းနင်ဘာမှသိရသေးတဲ့နဲ့စကားတွေပြောမိနဲ့ငါကတော့နင်လောက်ဖြည့်စီပြီးနင့်ကိုဒီညအပြည့်ရှင်းရမှာပဲကြားနေရတဲ့စကားတွေကခိုင်မင်းဆက်ရင်ကအသွားထက်တဲ့ဓာရီနဲ့မွနစ်ကြီးခံရတယ်လို့ပါခိုင်မင်းဆက်ပါလာအင်းတို့ကိုပြင်းပြဆောင်ဖွင့်လိုက်ပြီးအင်းတဲတို့တလန်းချင်းဝင်ခဲ့ပါတယ်အကန်းတို့အဝင်ထွက်လေးမှာပဲလေကိုင်းစီတို့သူချောင်းကြည့်ပါတယ်တိတ်လာတဲ့နင့်လက်မောင်လေးကိုဦးဆုံးကစမ်းသက်ကြည့်မယ်အာရှက်ကနေလမောင်းတာအတန်းနဲ့လေးပြလိုက်ရေဝါဆုံမုတ်ကအသေးခံအောင်လာခြင်းကအွန်လိုင်းရှာပါရယ်ခိုင်မင်းစက်ကနှခန်းကိုကတ်တာမိပါရယ်ရှင်ရှင်ဆရာဝန်မဖြစ်ပြီဒီလောက်တောင်ပဲရက်ဆက်လာရှင်အေးရက်ဆက်တယ်ငါရက်ဆက်ရတာငါနှလုံးသားကြောင့်ငါနှလုံးသားကြီးထက်ငါဘောင်းမှကြီးမဆိုင်ဘူးနင်းနဲ့ငါဟာနှလုံးသားကြီးနဲ့ပတ်သက်အဓိကအကြဆုံးရန်သူပဲနင်ဟာငါ့ရဲ့အကြီးမားဆုံးရန်သူပဲဒါကတော့ရှင်ရဲ့တစ်ဖက်သက်ပါလေတော်နင်းညမကြောင့်ပဲငါမှခံစားခဲ့ရပြီခုလည်းနင်းကြောင့်ငါခံစားနေရတယ်နင့်ကိုငါတတ်မယ်နင့်ကိုငါတတ်မယ်ရှိသူတော်သူတယောက်လို့ဒေါက်တာကြီးပြကလက်ထဲမှာဓာတ်ကိုမြောက်ကဝါဆုံမိုးမျက်နှာလေးစီလှည့်ဖြတ်မိပူစေဟေးဟင်အတန်ကြာစီတော့ဒေါက်တာကြီးပြဖက်ခနဲ့ကြည့်လိုက်ပါတယ်အကန်းဝင်ဝမှာမမကြီးရက်နေတဲ့ခိုင်မင်းဆက်ကိုတွေ့လိုက်ရသည့်တွင်ဒေါက်တာကြီးပြကရုတ်တရက်မြင့်တက်သွားပြီးမှအော်ကိုဆက်လိုက်လာတယ်လားဘသူတွေ့လိုက်လာတာလဲကိုဆက်က
ခိုင်မင်းဆက်ကဒေါက်တာကြည်ပြားရဲ့မျက်နှာကိုစူးစမ်း၍ကြည့်နေလိုက်ပါတယ်။ကြည်ပြားထက်မီတော့ခိုင်မင်းဆက်ကဝါစုံမိုးထံအကြည့်လုံးဝမရောက်မိစေရန်တားပြီးသရွေးတစ်ချက်ကိုထိခါရပြင်းပြောဆက်လိုက်ရကဒေါက်တာနာကိုကျွန်တော်လိုက်လာတာပါ။ဒေါက်တာပြောရစကားတွေလည်းကျွန်တော်အားလုံးကြားပါတယ်။ခိုင်မင်းဆက်ကစကားကိုတခုချင်းစုံရင်အကဲနဲ့မှအဆိုပါများစီလန်းတော်လိုက်ပါတယ်။ဝါစုံမိုးကတော့လုံးဝလုံးမြ
ခမင်းစက်ကတောက်တာကြီးပြားလေးနဲ့တက်မြဝန်းညိုရနေဆိုင်ကြီးနေပါတယ်မိဖို့ကြောင့်နေမှာရေးရရှိနေကအင်းနေတို့ဝင်ရောက်လာကြည့်ပြီးကိုခမင်းစက်တွေ့လိုက်ရပါတယ်ဒီမှာတောက်တာပြောရစကားတွေအမှန်တွေပဲလားတောက်တာကျွန်တော်အမှန်တကယ်ပဲချစ်ခဲ့တာလားခမင်းစက်ကစကားပြတောက်တာကြီးပြားအချင်းဆွဲထားလိုက်ချိန်မှာကိုဆက်မသိချင်အောင်ဆောင်နေကြည်ပြားကုလို့ဖြစ်တာတွေရောကိုဆက်ကြောင့်ကြည့်ပဲဟင်ဒါကတော့ပြားခ
Tima Tata, Luraya, Cochita Lube, Colochina, Tamarabia. Cosetta was a boom hola. How day, the Tamatia, the Bahama Tiaway. Take a mat, tame, eh? A utilo oi, the Natapa, Tata Papi, Cantare Tata Gibiaga, was a mobato, Dodaro Subonga, was a mulega, Dodamalia, the Domi Pimabe. Tumanapama, ye as in your god. Then at the Shijenga, letting at the sunny we go to Layali, and omit that toya barri. A dejoya, Pelamushi, ye as she got, Dada Gibiago, let take a like baby. Look, look, go, look, who come on, what told me, the bush she did a hit. Come on, new what they owe me, new what they am at dinner me. Look at you, my name is she won't have to call me. Near long, I've just seen me, new my money, new what the pianta me. Who come on, new what the poor pianoma. Dada Gibia, you to Tavila, we miss on Inova. Oh, she modelo, daughter in a sushar in the Lono Pi, was a motel, let you guys so worry. Here you got on a car, Dada Gibia, cotto tavare. Yea, as she let him out, was a mogale, city catchy. Tachana Gino Pi, the really catchy nevare. Mamare, she's a paripitigoro, was a woman diva. Mimicurale, papi, pimambi, Matido Ama, was a moga, the really toya shababi. Lanya, you be to see on Gitama. A year walk at the camera, was a moga, nichami moniama. Was a moga at the Kalifa Machuniga, Miaoli Sunga, Mimi Tadiga, and Mampi Bari. Was a moya a dream, Miaoli Maro, Manina got Mionaza, Pipiago, Pialega, Miaoni Mibari. Tata Gibia, Mimi, I yendu the Upitas, our daughter Rupi, Yea Tata Giropi, Mimi, our Oglisa, Jingwa Piosu, Gaze, Kataniga, Piale Giani Mibari. Miao Dibi Gibi, was a moga to Colon Chetimia, Pipia Tatabari. Was a moya Miaoli Sungo, Mopis attend Chakas are doing it, the Kureshi is a chima. Also, my dream in Petaka, can I go lamb with Larry Chit and Papa Gujala Yabari? Eh? So, so, Tajani RSP, Bama three metapipa, Yakurobi, LGP, Tipian and Legoba, was a moose Shujala Yabari. A boy bona sell Shimi Pite, if you on Bazi GP, Chisia Colonel Kalimali Jabba, Bazilan Ali, ah, Jinguin Paika, was a moo, ah, E. Pamon Chisia Colonel Pilin Ginibari. Eh? Kali, Kali Abadulegue, ah, Union as a carobi was a muga kalia and hanging a kango macabio like the pea, Najimumia, Ponsuka, Kansala Yatimaro, need to aim the lonely make a nintas or piani like barre. Wima was a muga, the lonely princey barre. Andy was a mono. Hopare, clear, and ego delay. Hoga, divare, Andy, but do mea pio baligue, Terry Lee. Terry Utayan like her was a muga to chess and sai, a duty hoop of toya barre, Bima was a muga, a champion while a pass of pion like pea. And you, the Mila Gia, Jesu de Marigue, Teddy Lepa Barre, Eddie, a Pima Lugin as a carpio niluba. And the Balerigo, and the Kaina Matamita Meno, was a muga, Chisia Colonel Kali, a Pumurine, a Pioline da Gine Libare, Pupuga, Pansilia, was a Mumian and Lalaline, the Dene Jato, Kongli Tamatita Pilibare, was a muga, Pionunu Ninzi Yimu, Bamunas in Ejini Bima. The Mina Mapalu Colle, Pupua, Andy, Hoke. Tamina Melia, Tamina de la Dabe, Tamilia Popo Eline, the girl chisel conabe. And the alley, young la babe, and the Gibata down yati lie. Popo Tama, Dada Gibami Gojari was a mocha delima be pianeta tabare. To give your ah, and the other larabe, the beef to come of a mi budeu. Jesu de Maria, the mea, Tana the mea mi baria paturi valley. Payamo was a mono maso mi legema. The mea mi barilla. Eh. The Mima, Pepe Romi Miro, Machiro Bow, Andy, Terry Vesiore. Hello, quay. The Mia Pepea, Terry Cocoli, the Mia Mimina Pepeo, Ati Dababi, Andy. The me. Popo Zagaris was a Camisa Caneway on Labby called that job, Opo Neto was a mobile and GP barry. Ho, Terry Labby.
Tamiro Daddy Babio Tale, Tamima Pepe Mimiro Mashido Usura, Beroma Mapjoya Bulu, Daddy Matare Mola. Me Daluwa Daddy, Nama Biorobao, Tamisurequa, Daddy's Ga Nam Tao. Kamisaka was a moya pickle mumashi di Babe Nebi, Katibi was a moni greater Mawin Tanga, Bobugo Yungun at the Chetri Pay Sulai Bare, was a muga, Nia Kayu, Jali Jinibi Bare, Kamisaka was a moa at the Shemabi Majiba. Tami, she and Daddy. If your mother is ready, Papa Ula Manga, the muse on the meatall I know. Okay, Daddy, and eat the meatall I omen, no? Bubu no sodo was a moon on a pig calling Nipa Bare. A canema bubu to Tatini, Kamisa Yajirika was a mutan Zayala Bare. Kamisa Yajirika, a new messenger was a mumyanama, Diamyan et la mama to Tarita and the chassis. Jinise was a muga, Nikala happy. She and you bala lo dali. Tamia Mesaka Mobu. By so many other Masakajija was a muga, Dota Toya Kaka and Nikata Bare. Wasumu, Jamashin is a common Piochim. Mimi Piochim of your neighbor, Mount Bura Nata. Chiamatri Davy, and Richin and Yamuta Dolly Net was a mutu goji like Barry. Tinibe, a good way, Minima let have Lugino Nebbia Martin Lotabibi. Oh, she only tremble with Biole. Minima let her in a jabby mola. She is here for my Barry Bioniale. The Shinshin Biomi is a manegua, Senyla, the Kugulo Milime. Kamisa Zagata was a mummy only was a gashi toya Barry. She no, Jamata Goloma, Tayan Tajedrin and Hajinia. Say Java, me who Mala Chanel Matiba Ulebia. Tasso Shintaro. Totau Lara Mobu, Lugia Cobby, Minna Letter Bulara. Oh, Yame, Secha, Shino. Menali Yaka was a mungo memelinesuro, Kamisaka, Chomosa Yimobare. A chee, Mau Sesuni on Lagua. Was a mono Sevinibare, Piovao, Mauabi, a chitua Kansalayara. Shin Kansaresua Bale, Jamata, the Apine, Kansamumpola. Shibiamini Robau, Shibiani, La Bala Lime. Timate, Mium Chiarechia, Mambo, Pramazo Pune at their Beme. Mutan the Apipi Mapibi Chidawe. She antitore, eh, as she was so. Mamma want to come out alone, meum a biobala. Luri Piotara, really? Piogua, Luria or Piotile, Biomabo. Hm. Kuro, she let her moon, she and some Samuria, Koya de Chasha to Luribala. Timachi, Daria Pitta de Yava. A yetiaka, Mumma Bobune, a chimmy and the letter young near to you getting a bobe. Tickets are Yosura, a chinemam hobu. Yamanang a yetapo winnie, a drizzle near Pitta Daribabe. Shantuaro, Tulumia, you do a mumu jeru less anima belly. Tabi me, Yasuwe Biro Midi, Pillow, your tongues and she is so as a carbondi, Tata Gibia, Nasong, Tupi to Cantare Mola. A good tuber male, say Jemma is seal. Oh, to shun she did chica, Sambiava Velashi. Tasam Yamakova, the Pata Chitamaria to cover. Pio, to a gulu, you are me at Lane, me a bomb. Manalo say Jimara really pare. Every say nay, your trip of gulu to Udora. Gay, Tari Mila Baroka. So, in a was a mula cleansy to Papa Galaro. La Piana Matiba also was to call on Nani Abe. Say Sava qua, Mountibare, Gapios and Mount Chela, say Sunilla. To Miro was a moon, say in Ibare. Purely, Tata Gibio, Chipio is a curry, Mount Conjari. Am Holula, Elo, Mamma was a moo pitorally. Pitora Mopa, send ye be Baloa Mamdio Tatora. And I'm meal chillin' on Mummy Pitorari, Dilla. Gapios and Mount say Nanilla. Ma a chotto wily. Papiore, ma a chotore, lu. Ha, mono macho di bala. Hote, hote, shin jamao chosaram lu, jamao quillo bida, jee bida. Nay, liri wega, was a musuro, kamisa, miena chachoga, was a mumiana little mui la bare. Was a muga, miawuli songo, maybe la bare. Nyamunda maro, nay, liga, lay si jani bare. A day, a chee, mao, malu kobao. Oh, was a mum matina no, to go long nani, eh. Mutalisu was a mum when is a suare. Mamatiba, ya, deo de chitty. Sakane do was a moo at Menali in it. Kamisa in a camp of Panangaja lavare. Was a mummy only puy lavare. Mamu letter put in Pinibi. Tusuro was a mummy and aliga. Bumulin and Yelali think the barre. Mount chitteno. Tutami barre. Was a mummy and aliga. Pinchiga to go to labiabi. Not a cheap any thing that shabare. Nay is a lirine. Was a mummy and aliga. Bumyam yali shini barre. Kamisa kale. Jinna jinti pi. Chomu sa bumpy barre. အပြုံးလေးများနဲ့အတူသူ့နံပွင့်လေးတွေကချစ်တော်ပါဆုံးမမျက်နှာနူးနူးလေးထမ။ညီညီဖောက်ဖောက်တပွင့်ချင်းတပွင့်ချင်းရဲ့ကျွေးလေးရှိနေပါတော့တယ်။ပိတ်တဲ့ကြီးများရှင်ဇလန်လေးကတော့ဒီမှာပဲဆက်သိမ်းသွားပါပြီရှင်။ဇလန်လေးကိုအဆုံးထိနားဆင်အားပေးခဲ့တဲ့ပိတ်တဲ့ကိုလည်းကျေးဇူးတင်ရှိပါတယ်နော်။နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့ဇလန်လေးကိုတင်ဆက်ပေးသွားအောင်ပါမို့ဆက်လက်ဆောင်ရ